ားလုံးမင်္ဂလာပါရှင်ဘာမီကူစတိုရီယာနေပြီးတော့ကြိုဆိုပါရစေဒီနေ့မီရူချန်နယ်ကနေတက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းမြတ်သူရာရေးသားထားတဲ့နှစ်သမီးနဲ့ရွှေခေါင်လောင်းဆိုတဲ့ဇာတ်လမ်းလေးကိုတက်ဆက်ပေးမှာဖြစ်ပါတယ်ဒီနေ့ကပလီကြုံစုအတွင်းရှိလူသူမရှိတဲ့ကျုံးငယ်လေးရဲ့မြင်မားတဲ့ကြောက်ဆောင်ပေါ်မှာအသက်73နှစ်အရွယ်ရှိတဲ့ကလေးမလေးတစ်ယောက်ကပင်လယ်ပြင်တယောက်ထဲငေးမောကြည့်နေရဲ့လောကမှာငါမသိတဲ့လူဝယ်မှုတွေအများကြီးရှိပါသေးတယ်။မာယာများတဲ့ပင်လယ်ပြင်အကြောင်းတော့မှငါကောင်းကောင်းမသိသေးဘူး။ပင်လယ်ပြင်မှာမုန်တိုင်းတွေထန်နေ။လိုက်တဲ့ဘိုးတွေမှာကြည်ရယ်တင်းမောယူရေပြင်အောက်ကိုရအောင်ဆွဲပို့လိုက်တာ။လူအသက်တွေလည်းအများကြီးဝါမျိုးတယ်။ဒါမဲ့အခုလိုကြည့်ရလဲရာသီဥတုကကောင်းမွန်ပြီးတော့ပြာလက်လက်ကောင်းကင်ယူကြည်မောင်ဖြစ်ရတယ်။ပင်လယ်လိုင်းတဲ့ဘိုးလေးတွေကလည်းညင်သာလိုက်တာ။စိုးဝါးရက်စက်တဲ့ပင်လယ်ပြင်တို့ဘသူကထင်ပါလဲ။ခေါရီတာလာပါတဲ့ကျွန်မလဲမာယာရအများကြီးရှိရပဲမာယာများတဲ့လောကမှာလူတွေကကြောက်စရာအကောင်းဆုံးပဲလူဆိုတဲ့တတော်ဟာအသိဉာဏ်ကြီးသလားရက်ဆက်ဆုံးအကောက်တစ်ဆုံးလောဘကြီးဆုံးအယုမဆုံးတဲ့လူတွေကဒီလောက်ပဲဆိုးသလားဘာဖြစ်လို့ရက်ဆက်ရလဲဘာဖြစ်လို့ကောက်ကြည့်ရလဲဘာဖြစ်လို့လောဘကြီးရလဲခလေးမလေးကကြောက်ဆောင်ရေးပေါ်မှာတယောက်ထဲရောက်တဲ့ရာတွေ့ရင်ခါမှလွယ်ထားရေးဘွားရှိ ਉ တငုံတောက်လိုက်လေရေတရေအိတ်ထရာအုံတိစိတ်လေးကိုလည်းဝါစားလိုက်လေပြီးတော့မပြီးဆုံးတဲ့အတွေ့ကိုဆက်လေရေခလေးမလေးကမြင်မာတဲ့ကြောက်ဆောင်ရာတွေ့ကပ်ပြီးတော့အောက်ကိုတဖြည်းဖြည်းဆင်လာရေကြောက်ဆောင်အောက်ရောက်တဲ့အခါမှာတဲတောင်မြေမောင်ကြော်ဖြတ်ပြီးတော့ကျုံရဲ့အတွင်မှာဝင်ခဲ့လေရေသူမမိုးရိပ်စက်တွေကြာလေကွယ်အရက်မှာတိဆောက်ထားတဲ့တလုံးအင်ရှီယာကိုပြန်လာတယ်။တလုံးအင်တကားဝရောက်တဲ့အခါမှာအထက်ကတက်90ဝင်ချင်းအမျိုးသမီးထွက်ပေါ်လာပြီ။ဟဲ့ပူတီ။ဖိုင်းတာမလေးဘယ်ရီရှောက်ပြီးအလီလိုက်နေရလဲ။ငါတော့ပင်လေးရုပ်ကြာပြီးတော့ငါကြီးပဲစားသွားသလား။ကြောက်ဆောင်နေပဲရိုက်မိလား။စိုးရိမ်နေတာဟဲ့။အတော်ရဲ့ပူတီကတဘာဝရဲ့လူသားတယောက်ပါ။တဘာဝနဲ့တသားနဲ့ဖြစ်အောင်နေတဲ့သူကပြောမှအန်ဒီရနဲ့မကြုံဘူးဆိုငကလေးတွေမုံနှောက်ပုန်းခုံကိုပြန်လာတယ်လို့ပိုးတီလည်းအိမ်ကိုပြန်လာပြီလေသမင်းတဲ့အိုးတော်ငါတဲထားပြီဒါငါတို့နှစ်ယောက်အတွက်နောက်ဆုံးစမယ်ညစာပဲမနှက်ပြန်ဆိုရင်အခုလိုကောင်းကောင်းမချက်စားပါမဖြစ်နိုင်ဘူးမုံနှိုင်းက3ရက်လောက်ကြာမယ်လို့ထင်တယ်မုံနှိုင်းကြတဲ့အချိန်မှာပင်လယ်ပြကြောက်စရာအကောင်းဆုံးပဲလူအသက်တွေကိုစတေးပြစ်လိမ့်မယ်ပိုးတီကသမင်းစားဖို့စပွဲကုန်ပေါ်မှာခင်းကျင်းပြီးချိန်မှာမိုးရီပြင်းထန်စွာရွာသွန်းနေလေ။ပူတီကိုတစ်လုံးအိမ်လျာလဲကြောက်ဆောင်ရီကာပြီးလေကိုရမှာတိဆောက်ထားတာကြောင့်ကောင်းကောင်းခံနိုင်တယ်။ခဏကြာတော့လေကပူပြင်းလာပြီးတော့အိမ်ခေါင်းမိုးပေါ်မှာအကအရင်ဖြစ်တင်လာတဲ့တစ်လုံးနှစ်ပေါ်ကိုသူကိုင်းတွေကျူးကြလေရယ်။ဒီလေချင်းမုံနှိုင်းကတော်တော်ပြင်းထန်တာပဲလို့အတော်အားရေရွတ်လေရယ်။သူမရဲ့အတော်မှာမုံနှိုင်းထန်တဲ့အချိန်မှာတလုံးအရင်အတွင်းကံဝင်ပြီးတော့ယောဂလေးကျင့်ကံတွေကိုပြုလုပ်နေလေတယ်။အတော်ကယောဂလေးကျင့်စံတွေနဲ့ဇန်ဝင်လေးကျင့်ကံမျိုးစုံအချိန်အားတဲ့အခါတိုင်းပြုလုပ်လို့ရှိရယ်။အဲဒါကြောင့်သူမရဲ့အတော်ကအရွယ်နဲ့မလိုက်အောင်စမ်းမချမ်းသာနေရဖြစ်တယ်။တတိယမြောင်းနေ့မနက်မှာမိုးဆဲသွားပြီးတော့ကောင်းကင်တစ်ခုလုံးအလင်းရောင်တွေပြန်ရလာတယ်။ပူတီညီကဒါမျိုးစုံအတော်ချိန်တွက်နေရပါလေ။ယောဂကျင့်ရမယ်ဆိုရင်တော့စိတ်မပါပဲနဲ့ပြီးဆိုလာကျင့်တော့တာပဲ။အဲ့ဒါကြောင့်ညီယောဂကျင့်တိုင်းခီးမပေါက်တာ။ကဲညီတယောက်တည်းလှုပ်ပေးလို့တော့မဖြစ်ဘူး။ငါလည်းလိုက်မှဖြစ်မယ်။ဒီအချိန်ကျုံးပေါ်မှာမွေဆုံးတွေပေါ်တယ်။သူကကျိုးပြတ်သွားတဲ့တက္ကန်တရွတ်တွေကြာမှာတော်လာနေတတ်တာ။ပိုးတီကိုခေါ်ပြီးတော့အတော်ကရှေ့ရဥဆောင်သွားနေတယ်။ကျုံးတစ်ခုလုံးတစ်ပင်တွေကျူးကြနေတယ်။ပိုးတီကအတော်ကတက္ကန်တို့ရှင်းလင်းနေစင်မှာအကိုင်းတစ်ခုပေါ်ကိုပြေးတက်လေရာတက္ကန်ပေါ်ကမွေဟောက်တကောင်နဲ့တန်းတိုးလေတော့တယ်။အမလေးလိုအွန်လိုက်စရင်အတော်ကသူမလက်ကဓာတ်တူလေးနဲ့လှမ်းပစ်လိုက်လေရာအပြင်းတတဲ့ကိုဆက်ဝင်သွားလေရယ်ပူတီညို့ငါမပြောဘူးလားတီထားပြီးသွားပါလို့အခုတော့မပြောမစို့တကိုင်းပေါ်ခုံတက်တယ်ငါလက်မြန်လို့မွေးပေါက်မခံရတာအတော်ကမွေးဟောက်ရနာကိုတိုးကပ်ပြီးတော့တရှိနဲ့မွေးကောင်းကိုဖြတ်ပြီးတော့တွင်းတူပြီးတော့မွေးကောင်းကိုမြှုပ်လေရယ်မွေးရဲ့ကိုခန္ဓာကိုတော့ကြောက်တော့မှမတင်ပြီးအိမ်ကိုယူဆောင်မှုထားခဲ့လေရယ်တောင်ပြင်တနေရာရောက်တဲ့အခါမှာတက်တာတလုံးမြင်တာကြောင့်ပိုးတီဝမ်းမြောက်ဝမ်းသာနဲ့ဖွင့်ကြည့်ဖို့နိုင်ငံသားအရက်ပလင်တွေဖြစ်တာကြောင့်မျက်နှာရှုပ်မဲ့သွားလေတယ်။ကျုံအရှုပ်ဆက်လျှောက်သွားလေရာအ
ตาบุนวานุปเลเนงาติดตาเรปามูเจ้าดูยาราจาปูติเปียวชวนตัวเลยเดจงเยตองป้ายหลุนเนคามาเจ้าส่องจอกดันฤทุทัศสาชินียาจาเต็มหมอเป็ดฤยาม้อปาลาเดปิสิฤมิชิตะลาวเพตะเนียยอกดอเจ้าส่องตะคูนามาม้อปาเนยติดตาตะลองเยปงตะดันโอตุยลายาเดအတော်အားရေပြုံဆင်းပြီးတော့ကြောက်ဆောင်ရင်တော့ကုခတ်ပါလေရဲ့ပြီးတော့တစ်တာယူဆွဲပြီးတော့ကျုံးစီကိုပြန်လာတယ်။တစ်တာကိုတေချာကြည့်လိုက်လေရာတော့မှတစ်တမျိုးနဲ့ပြုတ်လုထားပြီးတော့အယောင်မှာတဘာဝအတိုင်းအနက်ယောင်ဖြစ်နေလေရဲ့တစ်တာရဲ့အလဲဘဝမှာအနည်းယောင်တစ်စိတ်ကြီးတစ်ခုပါရှိလေရဲ့တစ်တာအဖုံဖွင့်ပြီးတော့အထက်ပစ္စည်းကိုကြည့်လိုက်တဲ့အခါမှာရေရီဆူရွှဲနေတဲ့ရှေးဟောင်းနာကြီးတစ်လုံးနဲ့တရေအိတ်ကြီးတစ်လုံးလှပတဲ့တန်တစ်တောင်ငယ်တစ်လုံးတို့တွေ့လာရတယ်ဟင်နာရီကအကောင်းကြီးရှိတယ်ရယ်ပင်လယ်မှာမုန်တိုင်းမိပြီးတော့မပြတ်သေးဘူးနော်ပိုးတရားဝမ်တာအာရနဲ့ပြောလိုက်တယ်အထော်ကတစ်တာရယ်ကရှင်းအောင်တစ်တာလေးကိုထုတ်ပြီးတော့အဖုံးမှရှိတဲ့ဘူတီလေးကိုလက်နဲ့ဖိလိုက်လေရတစ်တာရဲ့အဖုံးကစက်ခနဲ့ပွင့်ထွက်သွားတယ်တစ်တာရယ်မှာဖန်ရောင်တောက်နေတဲ့ဘော်လုံးပုတ်တဲ့အလုံးကြီးတစ်လုံးကိုတွေ့လိုက်ရတယ်ဖန်လုံးရဲ့အောက်မှာကလပ်လိုပစ္စည်းတစ်ခုရှိပြီးတော့ထိုပစ္စည်းပေါ်မှာဖန်လုံးကိုတင်ထားလိုက်တယ်ပိုးတရားစိတ်ဝင်စားစွာနဲ့ပိုင်လက်တော့ကံပြပညာရှင်အသုံးပြုတဲ့ဖန်လုံးဟဲ့ဖန်လုံးကိုကြည့်ပြီးတော့ရှေးပြင်းနောက်ဖြစ်သူကိုပြောလို့ရတယ်ဟင်ဒါဆိုရင်အတော်ကဖန်လုံးကိုကြည့်တတ်မှာပေါ့ငါငငယ်တုန်းကတော့တော်တော်လေးလေးလာခဲ့ပူပါတယ်အခုတော့ဖန်လုံးနဲ့ဝေးနေတာကြာပြီဒီတက်တာရပစ္စည်းတွေကတုံတုံတန်ုံနေမဟုတ်ဘူးကံပြပညာရှင်တယောက်နဲ့ပတ်သက်နေပုံရတယ်အဲ့နောက်ဆက်လက်ပြီးတော့တရေအိတ်ကြီးကိုဖွင့်ကြည့်လိုက်လေရာအဲ့အထဲမှာအညိုရောင်တရေဖုံးစာအုပ်ထူကိုတွေ့လိုက်ရတယ်။ငါတင်တဲ့အတိုင်းပဲလောကပညာနဲ့ဆက်ဆက်နေပါလား။အတော်ကကျုံးပေါ်ရောက်လာတဲ့ရေမျောကန့်တစ်ပစ္စည်းကိုစိတ်ဝင်စားပဲနဲ့အညိုရောင်ကျန်းစာအုပ်ကြီးနဲ့ဖန်လုံးကိုဂယုတစိုက်သေဆောင်လာလေတယ်။အတော်ကနေ့စဉ်ကျန်းစာအုပ်ကြီးကိုစိတ်ဝင်တစားဖတ်ရှုနေရကြပိုးတီတရားလွတ်လည်ရသလိုရှိနေလေ။အရင်ဆိုရင်အတော်လေးကျင်ကနဲ့ယောဂလေးကျင်ကတွေကိုပင်ပန်းကြီးစွာလေးကျင်ရတယ်။အတော်ကမိမသားတံမဲ့လူသူကဲမဲ့တဲ့ကျောင်းမှာလာရောက်နေထိုင်နေ။တာမန်မိမရင်လည်းမတူပဲနဲ့အတတ်ပညာမျိုးစုံတက်ကြွနေ။အမဲလိုက်ချင်းငါဖန်စင်စပြွေးလုပ်ချင်းတို့တမကဘေးရင်အတက်စေးအတက်တိုင်းအတက်တို့နဲ့စုံလင်စွာတက်မြောင်လေရဲ့။ကျုံးမှာစွန့်စွာနေထိုင်ရုံမကပင်လယ်ကမ်းရိုးထဲမှာလှိမ့်လေကျဆာလေးရှိရဲ့။ပင်လယ်ဓားမြတွေကလည်းသူ့မဟုတ်ယူသေးကြတယ်။ကျုံးမှာနေစဉ်လိုအပ်တဲ့ရိတ်ခါတွေရောပင်လယ်ဓားမြတင်မော်တွေက3လတစ်ချိန်လာပို့ပေးလေရဲ့အတော်ရဲ့နောက်ကျောင်းရဆိုရင်မင်းမြင်လို့မရပါပဲသူမှပင်လယ်ဓားမြတွေနဲ့ပတ်သက်နေမယ်လို့ယူဆနိုင်တယ်ပိုးတီလူမန်းတိတ်တဆအရွယ်ကလေးကကျုံးပေါ်မှာပဲကြည်ပြင်းခဲ့တာအတော်ကပဲကြွေးမှုပြုစုခဲ့လို့သူမှအမေလို့ပဲမှတ်ယူထားတယ်သို့တော်အတော်ကငါဟာနင့်အမေမဟုတ်ဘူးလို့မကြခဏပြောဆိုတတ်တယ်မိတို့ဝင်ဖြစ်စေပိုးတီကအတော်အမေလို့မှတ်တင်ပြီးတော့ချစ်ခင်လေတော့တယ်ပိုးတီငါတိတ်တာဘူးကိုဖွင့်ပြီးတော့စားတော့နေစင်ပါမယ်။သူမရဲ့ဘဝအကြောင်းတွေးတော့နေရဖြစ်လေရဲ့။ထို့အချိန်မှာသူမအတော်ရောက်လာပြီးတော့ပိုးတီညီရလေးချင်းကနေမလုံရလို့ပျော်နေပြီပေါ့။နောက်တစ်ပတ်လောက်ဆိုရင်ငါကျန်းစာအုပ်ကြီးကိုဖတ်ပြီးရောမယ်။စိတ်ဝင်စားဖို့ကောင်းလို့လို့နေမအားညမှာဖတ်နေရဟဲ့။ကျန်းစာအုပ်ကြီးကိုဘယ်သူရေးရလဲ။ရေးတဲ့သူကအင်္ဂလိပ်လူမျိုးတင်မော့မာလိန်မူကြီးဟဲ့။သူ့နာမည်ကကပတိန်စမစ်လို့ခေါ်တယ်။ကပတိန်စမစ်ကတင်မော့ကပတိန်ဆိုပေမဲ့လောကီပညာမှာတော့အတော်ခေးရောက်နေပုံကိုကြီးသူ့လိုစွန့်စားတော့လာဘဝဒနာပါတဲ့လူကလောကီပညာကိုကျွမ်းကျင်ခြင်းတက်မြောက်နေရတတော်အံ့ဩဖို့ကောင်းတယ်။သူကအင်္ဂလိပ်လိုစနေကြိုကြီးဆိုတဲ့ရှစ်ကနန်းရှင်တယောက်ပဲ။ရှစ်ကနန်းရှင်တွေကလောကီပညာမှာအတော်ပေါင်းမြောက်တတ်တယ်လို့အစွန်းနဲ့အင်မတန်ရောက်တယ်။သူကဘလောက်ထိအစွန်းရောက်တယ်လဲဆိုရင်ဖန်လုံးပညာနဲ့အနာဂတ်ကိုကြည့်ပြီးတော့ပင်လယ်မြေမှာမုန်တိုင်းမိပြီးတော့သူတည်မဲဆိုတာသိတယ်။ဒါပေမဲ့သူရဲ့လောကီပညာရှာဖွေမှုရာအဆုံးမတတည်ရဲ့အတွက်ပင်လယ်ပြင်မှာအသေးခံသွားခဲ့တာဒီကျန်းစာအုပ်ကြီးရာအကြောင်းအရာတွေကသူမသိမီ3နှစ်လောက်ကသူ့ဘဝအတွေ့အကြုံနဲ့အားလုံးပြန်ရေးထားခဲ့တာထူးဆန်းတဲ့အဖြစ်အပျက်တွေပါတယ်သူကလောကီပညာရှင် CI ကာရိုနဲ့အတော်ရင်နှီးပြီးတော့ပညာရဲ့လှုပ်ဝှက်ချက်တွေရောမကြာခဏဆွေးနွေးပူတယ်လို့သိရတယ်ဒီကျန်းစာအုပ်ကြီးကိုခေတ်ပညာနဲ့တရားဖတ်မြင်တော့အယူတယောက်ရေးထားတဲ့စာတွေလို့ထင်ရင်ထင်လိုက်မယ်ဒါပေမဲ့ငါတော့ကျန်းစာအုပ်ထဲကလောကီပညာကိုယုံကြည်ရဲ့အတော်ကအတွေ့အခေါ်ဘဝတုဒ္ဒအကြအမြင်နဲ့ပြည့်စုံလို့ဖြစ်လေရာ
ပိုးဒီကိုလောကနဲ့ပတ်သက်ပြီးတော့ပြိမဲ့ဖွယ်ရာကိုတင်ပြပေးလေးရှိရယ်။ပိုးဒီကျုံးပေါ်မှာကြာခဏလာရောက်လေးရှိရယ်။ပင်လယ်ဓားမြတွေစီကအတက်အမျိုးမျိုးလည်းတင်ယူလေးရှိရယ်။ဘိုးစိန်ဆိုတဲ့ပင်လယ်ဓားမြတတယောက်ကကျုံးပေါ်မှာရှိရယ်ရှီရောက်တဲ့ပင်မှာနှစ်ရုပ်တယောက်ကိုတင်ပြီးတော့ကိုးကွယ်ထားပြီးဓားမြအဖွဲလာတဲ့နေမှာထုံနကောမှာအမွေးတိုင်းဖျောင်းနိုင်တဲ့တောင်းငါမျိုးစုံပူတော်ပတ်တာပြီးတော့ပင်လယ်ပြင်မှာဖေးအန္တရာယ်ကင်းရှိစေဖို့ရှင်သူတွေအနိုင်ရစေဖို့ဥစ္စာဌာနပေါ်ကျွားတဲ့သင်္ဘောတွေတွေ့ဖို့ဆူတောင်းကြလေတယ်။ပိုးတရာဘိုးစိန်နဲ့ပင်လယ်ဓားမြအဖွဲရဲ့ဆူတောင်းပုံနှစ်သက်ထားကြ။ပင်လယ်ဓားမြအဖွဲပြန်သွားတဲ့အခါမှာအမွေးရံနဲ့ဖျောင်းတိုင်တွေယူဆောင်ပြီးတော့တောင်းငါအချို့နကောမှာတင်ပြီးသူမဖြစ်ချင်တဲ့ဆန္ဒတွေကိုဆူတောင်းလေတယ်။သူမဆူတောင်းတဲ့မှာပင်လယ်ပြင်မှာမုန်တိုင်းမိတဲ့အခါတိုင်းကျုံးပေါ်အဖိုးတဲ့ပစ္စည်းတွေရောက်ရှိစေဖို့အဓိကထားပြီးတော့ဆူတောင်းလေတယ်။အဲ့ဒီအချိန်မှာသူမရဲ့နာကိုအတော်ရောက်လာပြီးတော့ပိုးတီအတုမြင်အတက်တင်းဆိုစကားအတော်မှန်ပါလားနှစ်ကုန်းရှိမှာကိုဖြစ်စင်တာကြီးဆူတောင်းပါလားကိုရဲ့စန္ဒာတွေကအကောင့်ထဲပေါ်လာပါလားမသိဘူးလေအတော်ပင်လယ်ဓားမြတွေကတော့အဲ့လိုပဲဆူတောင်းတာပဲလေလောကမှာလူတွေဟာနှင်းလို့လူစားတဲ့အများကြီးပဲအစဉ်အလာတွေဖြစ်ယုံဖြစ်စင်တွေကိုသူများလုပ်တာမြင်မျက်လုံးမှိတ်ပြီးတော့လှုပ်လှုပ်ကြတာပဲလူတင်လားမလို့တင်ဦးလားအတိတ်ပဲရှိလားမရှိဘူးဆိုတာမစင်းစားကြအောင်လူတွေရဲ့ကိုယ်ကိုယ်ယုံကြည်မှုတွေမှာအစိုးတကစိုးစုံမှာတော့ဗုဒ္ဓကိုထာဝရတကူရှင်တတ္တဝါတွေကိုစုလက်ချင်းမြင်နိုင်သူဆိုပြီးတော့သတ်မှတ်လိုက်ခြင်းပဲတကယ်တော့ဗုဒ္ဓကထာဝရတကူရှင်မဟုတ်ဘူးဆိုတာဗုဒ္ဓဘာသာဝင်စစ်စစ်တွေတည်နာလေကြပါတယ်ဗုဒ္ဓကိုယ်တိုင်ကလည်းသူဟာလောကကိုလဲညွန့်သူဆရာတစုဖြစ်ကြလူသားတွေကိုစုလက်မပေးနိုင်သလိုပြစ်ဒဏ်လည်းမစီရင်နိုင်ကြလူသားတိုင်းကိုယ့်ကိုယ်ကိုသာအကူအထားပြုဖို့ဟောပြောခဲ့တာ။ဒါရုတည့်ရတဲ့အချို့သောလောဘတာတွေကဖယားရှိမှာဖင်ပူအောင်ထိုင်ပြီးအမျိုးမျိုးဆူတောင်းနေရဖယားအောင်နားပူအောင်လုပ်နေရတတ်တတ်ပဲ။ဒါကြောင့်ဖယားအောင်တနားရီလောက်ရှိခိုးပြီးတော့ဆူတောင်းအမျိုးမျိုးတနောင်းစားလို့တောင်းတဲ့သူမျိုးမဖြစ်စေနဲ့။ပိုးဒီထုံးနေစားပြီးတော့နှကုန်းရှိမှာပူစောရဲ့အလေးအထားကိုစွန့်လွတ်လိုက်လေရဲ့။ဒီနေ့မနက်မှာအတော်ကစာအုပ်ချုပ်ဖတ်ပြီးတော့အချိန်ကုန်နေစင်ပါပိုးတီကခြေသက်မကြောက်အောင်လို့တလုံးအိမ်ညာနေထွက်လာတယ်။သူမကျုံးတနေရရှိတလုံးမှာတွယ်ကပေါက်လေးရှိတဲ့မှုရူလုံစွာနှစ်တက်လေးတယ်။ပိုးတီကထိုးစက်တဲ့တလုံးကမှုရူအစွဲဆွဲပြီးတော့မစားရမနေနိုင်တဲ့အတော့အတော်လစ်တာနဲ့တလုံးမှုရူတွားခုပြီးတော့တခြားမှုရူနဲ့ရောနှော်ထားလေးတယ်။အတော့ကတော့အစိမ့်မရှိတဲ့မှုရူကိုကျွေးမွေးပြီးတော့သူမတော့အစိမ့်မှုရူကိုစားတောက်လေးတယ်။ထိုးစက်တဲ့အစိမ့်မှုရူကအတော်အစိတ်တက်ပြီးတော့သူမဘလို့မှဒုက္ခမပေးချာအံ့ဩပွေတွေးလိုက်ရတယ်။ထူးဆန်းတဲ့မူရီကသူမဘေးဥပတ်မပေးရောမခါတနေ့တက်တဲ့ပိုမူစားတောက်ချင်လာမိရဲ့။ပိုးဒီတောင်းတဲ့ညံရောက်တဲ့အခါမှာမြေပေါ်မှာတထွားကမိုးမောက်တက်နေတဲ့မြေသားတွေကိုကြည့်ပြီးတော့မျက်နှာတင်းမာသွားတယ်။အော်ဒီကောင်နေဒီနောက်ရောက်နေပြန်ပြီ။ဒင်းတို့အိမ်ဖွဲခွင့်မပေးနိုင်ဘူး။ဖျက်ပြစ်ရမယ်။မိုးမောက်နေတဲ့မြေသားတွေကိုသူမချောင်းနဲ့လွှဲကန်လိုက်တယ်။မြေကြီးရဲ့လက်တက်ခဲရှိကဲအနီအောင်ပျော်စိတ်တွေလင်းဆွင်ထွက်လာတယ်။ပျော်စိတ်နှစ်ကောင်သုံးကောင်ကသူမချေောက်ပေါ်ကိုကြာလာတယ်။သူမခုံဆော့ခုံဆော့ပြုတ်ပြီးတော့ပျော်စိတ်တွေလှုပ်ခါပြီးတော့ခြေနဲ့နင်းလိုက်လေ။ပိုးတီကလွန်စွာအသားစားကျူးရဲ့ပျော်စိတ်တွေကိုမုန်းတရာချတောထဲမှာတွေ့ရင်သူရဲ့အိမ်တွေကိုဖျက်ဆီးလေးရှိရယ်။ပိုးတီပျော်စိတ်တွေတိုက်ခတ်ပြီးရင်တော့ထူးဆန်းတဲ့တလုံးမှုတွေရှိအောင်ရောက်လာလေ။တလုံးမှုတွေတွေ့ကက်ပေါက်ရောက်နေတဲ့အပင်ရောင်မှထူးခြားဆန်းကျဲလာတယ်။အတော်တော်မှာအပင်ကြီးကိုအမြင်မဖော်နိုင်ခဲ့ထို့အပင်ကြီးကကျုံးမမှာအမြင်မအားဆုံးဖြစ်လေရဲ့ခိုင်းနဲ့အရွက်တွေရတာတခြားသောသစ်ပင်တွေနဲ့ခြားနာလာတယ်ပိုးတီတရာတလုံးမို့ချို့ခုဆုတ်ပြီးတော့လက်လေးနဲ့ထည့်ပြီးတော့တလုံးအင်ကိုပြန်လာခဲ့လေရဲ့အတော်မသိအောင်မှုရခိုးချက်ရမယ်လို့တွေးပြီးတော့ပျော်ရွှင်သွားလေရဲ့ပိုးတီတော်လန့်ခီကိုပြန်လာပြီးရင်တော့တောင်ကုန်းကြီးပေါ်ကစင်ကြီးချောတိုင်းဆင်းလာစင်ပါပဲတဝဝီမီတန်ကိုကြားလိုက်ရတော့လှည့်ကြည့်လိုက်တယ်။ထို့အချိန်မှာတောင်ကုန်းကြီးပေါ်မှာအမဲရောင်အလုံးကြီးတစ်လုံးလိမ့်ဆင်းလာတယ်။တဝဝီမီရဲ့အတန်တွေကထို့အလုံးရံနေထွက်ပေါ်နေတယ်။အမဲရောင်အလုံးကြီးကသူမရှိအောင်ယူရှာလာပြီးတော့အချိန်နဲ့လိမ့်ဆင်းသွားတာကြောင့်အနားကိုရောက်လို့သေချာကြည့်လိုက်တဲ့အခါမှာအမဲရောင်အလုံးထဲမှာရာပေါင်းများစွာသောမွေတွေကိုတွေးလိုက်ရတယ်။မွေလုံးရွေးရှာလက်တစ်ချောင်းမှာမွေအပိုင်းအပြက်တွေအချွေအမွေတွေကိုတွေးရတယ်။
မွေလုံးရဲ့တိုးဝင်တဲ့မွေငယ်တွေကခွန်အားတက်မာတဲ့မွေကြီးတွေဖိညစ်မှုကြောင့်အပိုင်းပိုင်းအပြက်ပြက်ဖြစ်ပေါ်နေတာဖြစ်လေတယ်။ပိုးဒီလန်းတလျှောက်တော့မွေအပိုင်းအပြက်တွေနဲ့ပြည့်နှက်နေရကြရှူရှာစိမ့်နဲ့ပြိုတက်လာပြီးတော့အန်ချလိုက်တယ်။ထို့နောက်ပိုးဒီလည်းတလုံးအင်ရှီယာကိုပြေးထွက်လာတယ်။တလုံးအရောက်တဲ့အခါမှာထူးဆန်းတဲ့မွေလုံးရဲ့အကြောင်းအထောက်အပြုပြလေရာအတော်ကဒေါသတကြီးနဲ့ညီအတော်ချီချီရဲ့ကောင်မလေးပဲအဲ့ဒါပါအောင်မိလေ။မွေမိတ်လိုက်တာဟဲ့။မွေတကောင်တကောင်စမိတ်လိုက်ရင်လည်းတောထဲမှာရှိမွေအားလုံးအတန်ကြာရောက်မိတ်လိုက်ဖို့တိုးဝင်လာတာအဲ့ဒီမွေလုံးတွေကိုအစိတ်ရှိရဲ့မွေရောမရှိရဲ့မွေပါဝင်ပြီးတော့မိတ်လိုက်လို့ရှိတာမွေမိတ်လိုက်တဲ့လမ်းကြောင်းတွေရောက်သွားတဲ့သူကအန်ဒီရဲ့တိတ်ကြည့်တာအဲ့ဒီလမ်းတစ်လျှောက်တော့မွေအပိုင်းပြက်အကျေမော့တွေဖြစ်ပြီးတော့ကျန်ရစ်ခဲ့တာဒီလမ်းကြောင်းနဲ့ရောက်သွားတဲ့လူကတော့မွေစိုးအမျိုးမျိုးကိုက်ခင်မခံရမှာပဲနေပါဦးညီရပါဖြစ်လို့တောထဲသွားတယ်ရှင်လေးတစ်ကောင်တွေ့လို့နောက်ကလိုက်ကြည့်တာပါအတော်ရဲ့တော်တယ်ဘလို့ရောက်တော်မယ်တော့မသိပါဘူးငါဒီကျန်းစာအုပ်ချင်းနဲ့အလုပ်ရှုပ်နေရောညီကလွတ်လပ်ရေးရပြီးရောလှုပ်ချင်တာလှုပ်နေရပေါ့လေပြောစကားနားမထောင်ရင်အန်ဒီရဲ့များရဲ့ကြုံရင်မှာတရေတစိဘွားရောက်သွားမယ်ဘာအောင်မိလဲမနေ့တော့ငါအလစ်မှာတော်ရဲ့ငါပြောသည်သွားခူးစားတယ်ငါပြောသည်ခူးရင်မြောက်အုံနဲ့တွေ့လို့ဒုက္ခရောက်သေးရမလားကံကောင်းလို့မသိတာမမှတ်သေးဘူးလားတနေ့ပိုးတီကပင်လဲပြောမှန်ဘလူးတစ်လက်နဲ့ကြည့်ရင်ကျုံအနည်းကိုကတ်လာတဲ့သင်းမောတစ်စင်ကိုကြည့်ပြီးတော့ပျော်ရွှင်စွာအော်ဟစ်လိုက်လေ။ဦးကျောင်းညူလာပြီ။အတော်ကတလုံးအင်းညာထွက်လာပြီးတော့ပင်လဲပြောငေးမောကြည့်လေ။ဦးကျောင်းနေတော့ရဲ့ပင်လဲတမျှသင်းမောပဲဖြစ်လေ။လေပေါ်မှာဦးကျောင်းနေနဲ့တပိ၃ယောက်ပါလာတယ်။ဦးကျောင်းနေကအဝတ်အထည်အသုံးအဆောင်နဲ့အသားဘူးတွေတကြားလုံးတွေယူပြီးတော့လေပေါ်ကနေဆင်းလာလေ။ဦးကျောင်းနေသမီးအတွက်ပါပါလဲ ဟောဒီမှာပိုးတီအတွက်ခေါင်းဝင်တွေအင်ဂျီတွေပါတယ်တကြားလုံးတွေချိုးချင်တွေလည်းပါတယ်ပြီးတော့အလှပြင်တဲ့မိတ်ကပ်တို့ပါတို့လည်းပါတယ်ဟမ်ခေါင်းဝင်လေးကလှလိုက်တာဟိုအင်ဂျီလေးကလည်းလှတယ်ဦးကျောင်းနေဘူးကိုဖွင့်ပေးပါဦးကျောင်းနေကအလှပြင်တဲ့ဘူးကိုဖွင့်ပေးလေတယ်ဦးကျောင်းနေကလည်းရှင်ပြော့ပြော့တွေစေးထိုးတာကြားနေရမယ်ဒါကနိုင်ငံခြားဘူမတွေလည်းနဲ့တနခါကွယ်ညနေပေါ်နည်းနည်းလေးတင်ပြီးပုတ်တက်ကြည့်ပိုးတီလာလာတွေ့ရလိမ့်မယ်ပိုးတီလည်းသူ့မအတွေ့ရရဲ့လက်ဆောင်တွေယူပြီးတော့တလုံးအိမ်ထဲဝင်သွားလေရဲ့ပိုးတီတောင်မြေမှာစကားပြောဆိုနေတဲ့အတော်နဲ့ဦးကျောင်းမျိုးနာကိုတွားလေရဲ့အတော်ကသူ့မကိုကြည့်ပြီးတော့ပိုးတီညင်းရုပ်တာတဲချောနေပါလားအသက်ကြီးလာရင်တော့အန်ဒီရိုဖိတ်ခေါ်နေမှာတိတ်ချတယ်မဖြစ်ဘူးမဖြစ်ဘူးညင်းကိုတီးထက်ကြမ်းတမ်းအောင်လေ့ကျင့်ပေးရမယ်ကျောင်းနေနင်ပင်တယ်များအလုပ်ကိုမစွန့်လွတ်နိုင်သေးဘူးလားဒီအလုပ်ကိုစွန့်လွတ်ဖို့ပြောတာကြာပြီနော်တတလုံးလောက်လာတာဆိုတော့စွန့်လွတ်ချင်တာကြာပါပြီအမရဲစူးစမ်းနေပါတယ်မကောင်းမှုလုပ်တဲ့လူကမကောင်းတဲ့လမ်းပဲသွားလို့ရှိရနော်နင်တို့ရဲဆက်ဆက်အလုပ်တွေလုပ်သေးသလားမလုပ်ပါဘူးအမရဲတနန်တယ်များလူအသက်ကိုမတတ်ပါဘူးပစ္စည်းရရင်ချမ်းသာပေးလိုက်တာပါပဲပိုးတီးကအထော်နဲ့ဦးကျောင်းနေစကားကိုနားထောင်လိုက်ပင်လဲပြုံစွန့်လွတ်စွာခိထွက်ခြင်းနဲ့သင်္ဘောတစ်စိမ့်နဲ့တစ်စိမ့်စုံမိပြီးအမြောက်နဲ့ပြစ်ပြီးတစ်ဖက်သင်္ဘောပေါ်ကျိုးရည်နဲ့ခုန်ကူပြီးတော့ဓမြတိုက်တဲ့အလုပ်ကိုကြည့်ကျင်လာတယ်။အဲ့လိုနဲ့ပိုးတီကလူသူမရှိတဲ့ကျုံးရည်ပေါ်မှာအတော်ရဲ့ထိမ့်သိမ့်မှုနဲ့ကြီးပြင်းလာရတယ်။အတော်ကသူမအရွယ်ရောက်တာနဲ့ပိုးပြီးကြမ်းတမ်းခတ်တံတဲ့လေ့ကျင့်ခန်းတွေကိုပြုလုပ်စေတယ်။တနေ့ကပင်မဆင်းရတဲ့လေ့ကျင့်ခန်းတွေပြုလုပ်ပြီးတော့ညနေဆောင်တဲ့အခါမှာပန်တိုပန်ရှင်တန်းပညာအတက်ကိုတင်ကြရတယ်။ပိုးတီကပြင်းထန်တဲ့လေ့ကျင့်ခန်းတွေကိုပင်မလွန်းလို့ညှိညူတဲ့အခါမှာတော့အပင်မခံရမယ်ပိုးတီ။နေ့ကငါယောက်ျားလေးတယောက်လိုမာကျောလာလေ့ကျင့်ပေးနေရ။ယောက်ျားနဲ့မိမကွာချချက်ကအရှင်းဆုံးပြောရရင်တော့ခွန်အားပဲ။အတော်ကကျမကိုယောက်ျားတယောက်လိုမျိုးတန်မာထွားကြပြီးတော့ကျန်းတဲ့ခက်တောင်လေ့ကျင့်ပေးရင်ပိုးတီကမိမကျန်းရုပ်ကြီးပေါက်သွားမှာပေါ့။ကြော်သားတွေတန်မာပြီးတော့ခနာကူမရှိတဲ့အစီပမာနာနဲ့အောင်လေ့ကျင့်မယ်ဆိုရင်ဖော်ပြောင်းလို့ပျော်ပြောင်းတဲ့မိမတာဘဝကနေကျစ်လက်တက်မှပြီးတော့ယောက်ျားဆန်နဲ့မိမတယောက်အတင်တဲ့ကိုပြောင်းသွားနိုင်တယ်ဒါမဲ့နူးညံ့ပျော်ပြောင်းတဲ့မိမထက်စာရင်ကျစ်လက်တက်မှရဲ့မိမလည်းတမျိုးတစ်ပါးလာဆွေးဆောင်နိုင်ပါတယ်ဘာပဲဖြစ်ဖြစ်ညှိရုပ်ရည်ကတော့ကြမ်းတက်လာမှသိကြတယ်ဒီမှာပို့တည်ချောမော့လာပရဲ့မိမရဲ့ဘဝလူလောကရဲ့မှာစွန့်စံလှူရှားသွားလိုက်ခါမှာအန်ဒီရများလွန်ပါတယ်။ဒါကြောင့်ကြံ့ခံကြိုးစားပြီးလေ့ကျင့်ဆံမှာတစ်ချိန်ကျရင်လူလောကရဲ့မှာစွန့်စားခန့်နေဖွင့်ရမယ်။ဘ
ာဖြစ်လို့များစွန့်စားရမှာလဲအတော်ရဲ့တမီကျုံးမှာပဲမနေရဘူးလားညို့အချိန်တိုင်းငါပြောမှာပါအခုတော့ပြောဖို့နည်းနည်းလေးစောတယ်အဲ့အချိန်ကြရင်ညီမကြခဏမေးလေးရှိရဲ့ညီအမေဘယ်သူလဲအဖေကဘာမှလဲဆိုတော့အတိတ်ကစကြောင်းကိုပြန်ပြီးပြောပြမယ်ဒီအကြောင်းကိုငါမကြခဏမပြောချင်ဘူးပြောရမှာရှင်းလာလို့အဲ့လိုနဲ့ပိုးတရားအပြုအွေရောက်လာပြီမဲ့မိမသားတို့တက်တင်တက်အပ်တဲ့အချက်အပြုတ်စာထိုးပန်းထိုးရဲ့ပညာတွေမသိရပဲစံတန်းခတ်တန်းနဲ့လေ့ကျင့်ခန်းတွေကိုပဲသင်ကြားရလေတယ်အတော်ကယောဂပညာကိုလည်းလေးနက်စွာသင်ပြပေးတယ်ယောဂပညာကအိန္ဒိယမှာအထွန်းကားဆုံးပဲလူရဲ့ကိုယ်စိတ်ကျန်းမာရေးအတွက်ယောဂကျင့်စဉ်တွေကျင့်ပေးရမယ်ယောဂကိုယ်ကျန်းမာရေးမကအောင်စိတ်ကျန်းမာရေးအတွက်အများကြီးအထောက်အကူရတယ်အမျိုးသမီးတွေအရွယ်တွေနှုတ်ပြခြင်းရင်ယောဂကျင့်စဉ်ကိုလေ့ကျင့်ပေးရတယ်တနေ့ပိုးတီတောင်မြင့်မှာအပြေးလေးကျင်နေစင်ပါတင်မောတစ်စင်ကိုမြင်တာကြောင့်အတော့ခေါ်ပြီးတော့ပြလိုက်လေရဲ့ကျောင်းလူတို့တင်မောမဟုတ်ဘူးငါမိတ်ဆွေတွေကတယောက်ယောက်ပဲထို့အချိန်မှာတင်မောဘွားလူတွေကအသက်ကလေးနဲ့ကျုံးစုကူးတန်းလာတယ်လေရဲ့အရှိဆုံးမှာထိုင်လာသူကတော့မျက်စိတစ်ဖက်လက်နေပြီးမျက်လုံးတစ်ဖက်ကိုတရေပြားလေးနဲ့ပိတ်ထားလေရဲ့သူ့ရဲ့ရွှေရောင်စပင်တွေမှာတလူလူလွင့်နေရဲ့ရွှေစင်ရော်ပဲသူကပေါ်တူဂီလူမျိုးကွယ်ทำไมพี่မျိုးมาပဲကြည်ပြင်းခဲ့လို့မြန်မာစကားကောင်းကောင်းပြောတတ်တယ်လွန်ခဲ့နှစ်20လောက်ကရွှေစင်ရောပင်းနေပြင်းมาတော့နာမည်ကြီးတည်းများပေါ့ဒီကောင်းတဲ့အပေါင်းအဖော်ကိုတတိထားရမယ်ခဏကြာတော့လျှာကန်းကိုကတ်လာပြီးတော့ပေါ်တူဂီပင်းနေတည်းများရာရေစက်ကိုခုံချပြီးကျုံးစီကိုရှောက်လာတယ်သူကတောင်မြင့်ပေါ်မှာခါထောက်ရက်နေရဲ့အထောက်ကိုကြည်ပြီးတော့မင်းကအခုချိန်ကြီးလှတော့မလားဒီအသက်ရွယ်ထိအပြိုစင်လေးလို့ဆွဲဆောင်အောင်ကောင်းတော့ပါလားကွာမယုံနိုင်အောင်ပါပဲဟာခလေးမလေးကလည်းတကယ်ကိုအပြိုကြီးဖြစ်နေပါလားဒီကျုံးကိုနဲ့တမီးကျုံးလို့တာကိုနာမည်ပေးဖို့ကောင်းနေပြီရှင်ဒီအချင်းဒီမိုက်နေရောမလားကျုပ်တသက်လုံးစွန်စားနေရတာဝါသနာပါတယ်မစွန်စားရကျုပ်တေးသွားနေမယ်ပင်လယ်တမယအလုပ်ကိုရက်စဲလိုက်တဲ့နေရကျုပ်တေးဆုံးမဲ့နေပဲသူတပိုင်းရဲ့ပစ္စည်းကိုမတရားလုယက်ပြီးတော့တိုက်ခိုက်တက်ဖြတ်တဲ့အလုပ်ကစွန်စားတဲ့အလုပ်မဟုတ်ဘူးမတရားမှုပဲမင်းကသူတော်ကောင်းမကြီးဖြစ်နေပြီရောမင်းလည်းအရင်တော့ဒီအလုပ်တွေနဲ့မကင်းပါဘူးခုမှသူတော်ကောင်းလုပ်မနေနဲ့ကျုပ်တို့ရောက်တော့ရောက်ခါပြောပြောပါစကားပြောရအောင်ဒီကောင်၃ကောင်ကကျုပ်သိမ့်မဘွားကောင်နေပဲသူနဲ့အဖော်လိုက်လာတဲ့ပင်လယ်တည်းများ၃ကောင်လက်ညှိုးညွန်ပြလေရဲ့အသက်20ဝန်းကျင်ရှိတဲ့လူငယ်တွေဖြစ်ပြီးတော့ပိုးတီထတ်တော့နည်းနည်းအသက်ကြီးပုံရတယ်သူတို့ကပိုးတီရဲ့ခန္ဓာကိုယ်မျိုးလုံးကျွတ်မတက်ကြည့်နေကြပိုးတီကမျက်နှာကိုရှုပ်မဲ့လိုက်တယ်အတော်ကပင်လယ်တည်းများ၄ယောက်ကိုကြည့်ပြီးတော့ဒါဆိုရင်တော့ဒီနေ့ညစာကိုကျမတို့ပဲအိတ်ခန့်ကျူးမွေးပြရစီ။ကောင်းတာပေါ့။ဒါမဲ့ကျုံးပေါ်မှာအစားတောက်ရှာပါတယ်။ကျုပ်တို့လေးပေါ်မှာဝက်ပောင်ကြောင့်ခေါဆွဲအရက်နဲ့အသားကြောင့်အမျိုးမျိုးတော့ပါပါတယ်။အဲ့ဒါတွေယူပြီးတော့ညစာချက်ပေါ့။အဲ့နောက်ပင်လယ်ဓမြတို့တောင်ပြင်မှာထားခဲ့ပြီးရင်တော့တလုံးအိမ်ထဲဝင်ပြီးတော့ညစာအတွက်ချက်ပြုတ်လေးတယ်။ပိုးတရားငရုတ်တီထောင်းရင်အထောဘက်ကိုလှည့်ပြီးတော့ပိုတူဂီပင်လယ်ဓမြရင်နဲ့တော်တော်ရင်းနေလား။ရှင်နီလာမင်းနီလာတော့မသိပါဘူးအေးဒီကောင်ကငငယ်တော့ဟာဆိုရင်အတေးရအရှင်ရပိုးပန့်ခဲ့ဘူးတယ်သူ့ကိုငါမကြိုက်လို့တော်တော်ညှင်းဆန်ခဲ့ရတာသူ့ကိုရင်မကပါဘူးငါအခြားတော့မိတ်မပြိုရီလို့စန့်ကျင်ပဲယောက်ျားရောလူချင်းတောင်းတစိတ်မဖြစ်ဘူးအဲ့ဒါကြောင့်ဒီနေ့ဒီအပြိုကြီးလုံနေခဲ့တာပဲလောကမှာအပြိုကြီးဖြစ်တဲ့မိမ60ရာခိုင်နှုန်းကတော့လင်းလူချင်းရဲ့အချင်းနဲ့အကြောင်းမျိုးမျိုးကြောင့်မယူဖြစ်ပဲနဲ့အပြိုကြီးဖြစ်ခဲ့ကြတာငါတော့အလွန်ထူးခြားစွာပဲအပြိုကြီးလုချင်းလို့လုခဲ့တာငါလိုလူမျိုးကတိတ်ထူးခြားလို့လူတသိမ်းမှာတယောက်ရှိပါမလားတော့မသိဘူးသမင်းတွေချက်ပြုတ်ပြီးအခါမှာအတော်ကတလုံးအိမ်နဲ့ရှိဇပွဲပေါ်မှာပြင်ဆင်ပြီးတော့မှန်းအိမ်ကိုထုံညိလိုက်လေရထို့အခါတလုံးအိမ်တအိမ်လုံးမိွေထိန်လင်းသွားတာကြောင့်ပိုတူဘီတမရကြီးကမင်းရဲ့အိမ်ကလည်းမိွေထိန်ထိန်ကြီးနေပါလားလွန်ခဲ့လာတော့မုံနိုင်ကြောင့်ပင်လဲရမှန်းအိမ်တွေတော်တော်များများကိုရလိုက်တယ်စီပေပါကြီးကိုလည်းရလိုက်တယ်ထာကြောင့်ကျမတို့ဖောဖောတည်တည်မိထွန်နိုင်တာထို့နောက်ညစာကိုမြင်းရွှဲစွာစားတော့ကြလေတယ်သူတော်ဝိုင်းအရတူတောက်ပြီးတော့စူးညံစွာစကားပြောလေတယ်ပိုးတရားပင်လယ်တမရထမင်းစားနေစိမ့်ပါညနေကလမ်းတိုင်းငါးချောက်တူတတိရလိုက်တယ်အဲ့တဲ့တွေအတွက်ထမင်းဟင်းတွေချက်ပြုတ်နေရကြငါးချောက်တူမသိမ့်ဖြစ်ခဲ့ပြီငါးချောက်တူအချိန်မီမသိမ့်ရင်တော်ရရှိမြောက်တခိုးရဲ့အန်ဒီရဲ့ကိုကြောက်ရွံ့ရတယ်
ပိုးတရာအတော်ငချောက်တွေတိမ့်မယ်လို့ပြောပြီးတော့တောင်ပြုံထွက်လာတယ်။ငချောက်တွေအားလုံးတောင်ထဲကိုလိုက်တင်ပြီးတော့ပြင်ဖို့ပြင်လိုက်စင်ပါတောင်ပြုံရောက်လာတဲ့ပင်လယ်ဓားမြတ်တောင်ရောက်ကိုမြင်လိုက်ရတယ်။မင်းကျုံးပေါ်မှာတယောက်ထဲနေရတာမပြင်းဘူးလား။ငါတို့နဲ့လိုက်ခဲ့ပါလား။ပြောဖို့တိတ်ကောင်းတယ်။မင်းတို့လိုလေသေးမရှိအောင်ပြုစုပေးမယ်။ကျေးဇူးတင်ပါတယ်။ကျွန်မကျုံးမှာပဲပြောပါတယ်။ပင်လယ်ဓားမြတ်တယောက်ကသူ့မရဲ့လက်ကိုကာစီလိုက်ပြီးတော့နေပါအောင်ကွာအိမ်ထဲမှာမင်းအတော်နဲ့ငါတို့ခေါင်းဆောင်အေးစိစကားပြောပါစေမင်းလည်းငါတို့နဲ့ရွေးတူချင်းစကားပြောရတာပေါ့မင်းယောက်ျားတို့စိတ်ဝင်စားအောင်လားရှင်တို့ပါဇက်ပိတ်ပြီးတော့လမ်းဖက်ပေးရင်ကောင်းမယ်နော်မင်းဟန်ဆောင်မနေပါနဲ့ကွာငါတို့ကနေရာအနှက်လျှောက်သွားပြီးတော့မိမပေါင်းစုံနဲ့တွေ့ဘူးတယ်အတွေ့အကြုံလည်းအများကြီးရှိတယ်မင်းလိုကျုံးမတယောက်တည်းအထီးကျန်နေတဲ့မိမရဲ့အလိုချင်ဆုံးဆန္ဒဖားလဲချိန်တွေကုန်ပါတယ်ကွာပိုးဒီရဲ့လက်ကိုဆွဲပြီးတော့ပွေးဖက်ဖို့ကြင်စီလိုက်တယ်။ပိုးဒီဒေါသထောင်းကနေထွက်သွားပြီးတော့ရှင်ဘလူးလည်းမယိုင်းလိုက်လား။အဲ့တည်းမျိုးတီးခတ်နေရနော်။ကျမကဘလူးကောင်းမမျိုးမှတ်လို့လဲ။ဒါမဲ့ဓမြကတော့ဒုတိယအကြိမ်ဖတ်ဖို့ကြိုးစားတယ်။ပိုးဒီတီးမခံနိုင်တော့ဘဲနဲ့ရှင်သူရဲ့မေးကိုလက်သီးနဲ့ထိုးလိုက်လေ။ထိုးသူလဲကြပြီးတော့မိမျောသွားလေ။ကြံလူနှစ်ယောက်လည်းပိုးဒီရဲ့တုတ်ပြန်မှုကြောင့်မျက်လုံးပြူးသွားပြီ။ဒီကောင်းမအလာကြီးပါလား။သေဖို့တာပြင်ပြီးတော့ပိုးတီရဲ့မျက်နှာကိုလက်ပြန်ရိုက်လိုက်လေရယ်ပိုးတီကထိုသူရဲ့လက်ကိုချုပ်ကပ်ပြီးတော့ရှေ့ကိုဆွဲချပြီးပေါင်ကြောက်ဒူးနဲ့တိုက်လိုက်လေရာထိုသူအော်ပြီးတော့လဲကြပါလေရယ်ပိုးတီရဲ့သူတွေရောဒေါသစိတ်နဲ့အမေမျောတော့တိုက်ခတ်ပြီးမှတစုံတရာကိုတွေးပြီးတော့ပျော်ရွှင်သွားလေရယ်သူမတသက်တာမှာမိသီးဆန့်ကျင်ပဲရန်သူမှလဲကြမေမျောမတိုက်ခတ်ဘူးတာကြောင့်ပျော်ရွှင်ရတယ်ပိုးတီအိမ်ကိုဟန်မပြက်ပြန်လာတယ်သူလုံးအိမ်တကာဖွင့်လိုက်တဲ့အခါမှာအတော်နဲ့ပေါ်တူဂီဓမြကြီးစကားပြောနေလေရယ်ပင်လယ်ဓားမြကြီးကပိုးတီကိုလှည့်ကြည့်ပြီးကျိုးရသပိပင်လယ်ဓားမြတွေတောင်ပြင်မှာတွေ့ခဲ့လားသူတို့တောင်ပြင်မှာအိပ်ပျော်နေကြပါတယ်ထိုးကပင်လယ်ဓားမြကြီးကခေါင်းတဆက်ဆက်ညှိမိဒီကောင်တွေကရောက်လေရနေရာမှာအပြင်းထူပြီးတော့အိပ်ပျော်တဲ့အကျဉ်းရှိရဲ့လို့ပြောလေရောတယ်နောက်တနေ့ရောက်တဲ့အခါမှာပင်လယ်ဓားမြတွေကပိုးတီကိုမဝင်မရေကြည့်ပြီးတော့ဘာမှမပြောရင်ပင်လယ်ဓားမြတွေပြန်သွားတဲ့အခါမှာအတော်ကဒီမှာပိုးတီညအတောင်ပြင်မှာညှို့ကောင်တွေကိုဘာလုပ်လဲ။အမျိုးထီကပန်းကြီးကဘာလုပ်ပြီးတော့ဆွဲလာလွှဲလာလို့လို့လေမိစေပေးလိုက်တာ။ဒါဆိုရင်ဒီကောင်တွေညီကောင်းကောင်းတတ်ခတ်နိုင်တယ်ပေါ့။ဟုတ်တယ်အတော်သမီးဒီကောင်တွေလွယ်လွယ်လေးအနိုင်ယူခဲ့တာ။ဒီပုံစံတော့အဲ့ဆိုရင်ယောက်ျားတို့သမီးကြောက်စရာမလိုတော့ဘူး။ဒါဆိုရင်ညီရဲ့ဘဝရှိရေးအတွက်စွန့်လို့စွန့်စားမယ့်အချိန်တွေကတဖြည်းဖြည်းနှီးဆက်လာပြီပေါ့။ဒီတစ်ခေါက်ကြောင်တွေကိုဖွင့်လာရင်ကျောင်းနေဖွဲတိုက်ကားဆွဲကောင်းနေညို့စမ်းတက်ခိုင်းမယ်ဒီကောင်းယူရှင်နိုင်တော့ညီဆောင်မပွဲအောင်သွားပြီရှေ့ဆက်ပြီးတော့စွန်စားကန်တွေဖွင့်ရတော့မယ်အတော်ကတုံးလာကြတဲ့အခါမှာဦးကျောင်းနေတို့ဖွဲကိုကြိုးဆိုပြီးသူမရဲ့စန္ဒာကိုပြုတ်ပြလိုက်တယ်ဦးကျောင်းနေကအတော်ရဲ့စကားကြောင့်မျက်လုံးပြူးသွားပြီဖြစ်နိုင်မှာမလားအမရဲ့ပိုးတီလေးကိုကျုပ်တို့ခလေးလိုပဲမြင်နေရဲ့နော်တိုက်ကားကြီးနဲ့ဘယ်လိုလှုပ်ရှင်လို့ရမှာလဲပြီးတော့တိုက်ကားကြီးကနှစ်ပန်းပညာရှင်ကြီးဒီကောင်ကြီးကတွေးပူပြီးဆိုရင်ဘသူစကားမှနားထောင်တာမဟုတ်ဘူးလက်လုံချိလုံနဲ့ဖြစ်ကုန်မှာစိုးတယ်ဒီတော့မပူပါနဲ့ကြောက်နေရဲ့ပိုးတီငငယ်ကလေးကယောက်ျားတယောက်လိုကြမ်းတမ်းပြီးတော့တခါကြီးကျွန့်ကျင်အောင်လို့ငါကိုယ်တိုင်လေးကျင့်ပြီးခဲ့တာရှင်းနိုင်မှာပါဦးကြောက်နေရအထော့မလွန်ဆန်ရဲတာကြောင့်သူ့ရဲ့တပိတိုက်ကားကြီးကိုအကျိုးချောင်းပြောပြီးတော့ခေါ်လာတယ်တိုက်ကားကြီးကလူကျန်းစိတ်ကြံဖြစ်ပြီးတော့လယုံယူအာကိုသူဖြစ်လေရဲ့ဆရာဒီမိမရဲ့ယူနေရလားကျုပ်ကိုယောက်ျားရင်မာရီတော့မရှင်နိုင်တာလက်တော့လောက်ရှိကောက်မလေးဆိုဘယ်လိုလုပ်ရှင်ပြန်နိုင်မှာလဲဘာမဟုတ်တဲ့ကလေးမတယောက်နေတော့မပြန်နိုင်ပါဘူးဟိတ်ကောက်တိုက်ကအမအကြောင်ငါသိရယ်သူကအတိတ်ပဲမရှိတဲ့လူကိုဘယ်တော့မှလုံမှာမဟုတ်ဘူးမင်းနဲ့ကောက်မလေးရှင်ပြန်ခိုင်းတာအကြောင်းတစ်ခုတော့ရှိရမယ်အဲအကြောင်ကောက်မလေးနဲ့ရှင်ပြန်ဖို့ငါအမိပ်ပြီးတယ်ဆရာရဲ့ကျုပ်အဖြစ်ကိုလည်းကိုကျင်းစာကြည့်ပါကလေးမလေးတယောက်နဲ့ရှင်ပြန်တိုက်ခိုက်ရရင်ဘယ်လိုလုပ်ပြီးယောက်ျားပီတာတော့မလဲထုံနာပိုးတီရဲ့အတော်နဲ့တွေ့တဲ့အခါမှာတိုက်ကငွေရွယ်သူမိမပြုံနဲ့မတိုက်ခိုက်လို့ကြောင့်ပြောလေတယ်။အတော်ကဒီမှာတိုက်ကနင်းဆူလို့တဲ့သဘောငါရှိမိတယ်။တကယ်တော့ပိုးတီကနင်းထင်တယ်လို့နူးညံ့ပြောင်ပြောင်နဲ့မင်းမလှမဟုတ်ဘူး။အင်မတန်ကြောက်ဖို့ကောင်းတဲ့တိုက်ခိုက်ရည်ပညာရှင်ပဲ။ဘာပဲဖြစ်ဖြစ်ပိုးတီနဲ့တိုက်ချင်စေပြောင်ငါစီစဉ်ရမှာပေါ့။ပိုးတီကိုနိုင်အောင်တိုက်ရင်နင်းအတွက်ရှူရင်းက90ရမယ်။ရှုံးရင်တော့25ပြရမယ်။ဘလို့လဲသဘောတူလား။ခမရတကယ်ပြီးမှာနော်ဦးကြောင့်နေရဟိတ်ကောင်ပါဇက်ပိတ်တာဗန်ငါအမပြောပြရစကားဘယ်တော့မှပြန်ပြေးလိမ့်မရှိဘူး
ကောင်းပြီလေရွှေရင်းကအပြား90တာရလို့ရတော့ဒီကောင်မလေးနဲ့နေမကောင်းမွေးကင်းစားခလိနေအောင်မှချမယ်ဗျာအဲ့လိုနဲ့မနေ့ပြန်ညနေတောင်းပြန်မှာကျင်းပမှာဖြစ်ကြောက်ပြောလိတယ်နောက်တနေ့ညနေရောက်တဲ့အခါမှာအတော်ကဒီကောင်ရဲ့ကိုခဏအောင်ကြည့်ပြီးတော့ထိတ်လန့်နေနေနော်တိုက်ခိုက်ပညာမှာလူကြီးကအဓိကမဟုတ်ဘူးကျွမ်းကျင်မှုကအဓိကပဲပိုးတရားအတော်ရဲ့မှကြားချက်တွေကိုနားထောင်ပြီးတော့တိုက်ခိုက်ကိုလူဘလူတရားလိုမတတ်မတော်ပဲသူ့ရဲ့ရန်သူတရားလိုယူဆပြီးတော့သွေးရီကြွလာတယ်ညို့တေးချမာလိုက်အောင်မယ်နော်ဒီပွဲကလက်ရည်စစ်ပွဲအသေးသေးတိုက်ရမယ်ပွဲမဟုတ်ဘူးဒါကြောင့်ရည်ရဲဆက်ဆက်တွေရောမလုပ်ရဘူးလို့အတော်ကမှကြားလိုက်တယ်ညနေဆောင်တဲ့အခါမှာပင်လေဓမြတင်မွားဓမြတွေအားလုံးတောင်ပြုံရောက်ရှိနေပြီးတော့လဝဲဝဲကြည့်ဖို့စိတ်အားထက်သန်နေကြတယ်အချိန်တန်တဲ့အခါမှာတိုက်ကားနဲ့ပူတီကိုကျိုးဝိုင်းနဲ့ဝင်စေလိုက်တယ်သူတို့နှစ်ယောက်ရှင်တဲ့အခါမှာကိုခန္ဓာချင်းကစင်နဲ့စိတ်လို့ကြွားချပြီးတော့ရှုပ်ရည်မှလည်းတိုက်ကားလူပလူလို့ဖြစ်နေပြီးတော့ပူတီကနှစ်သမီးလေးလိုချောမောလှပါလိုက်တယ်တိုက်ပွဲစတာနဲ့တိုက်ကားရာလက်နှစ်ဖက်ကိုဘေးမှချပြီးတော့ပိုးတီကိုအထင်သေးပုံနဲ့ကြည်နေလေရဲ့ပိုးတီကတိုက်ကားရဲ့ခန္ဓာကိုယ်မှာကြောင့်မို့စမ်းသက်ချင်တာကြောင့်အနားကိုလင်းမြန်စွာတိုးကပ်ပြီးသူ့ရဲ့ဘိုက်ကိုညာခြေနဲ့ကန်လိုက်တယ်ခြေကန်ချက်ကတန်မာရောက်ကြရင်မာလို့ပြင်းထန်တော့သူ့အံ့ဩသွားလေတယ်သူ့ရဲ့ခန္ဓာကိုယ်လည်းနည်းနည်းရိမ့်ရိုင်သွားတယ်ပိုးတီကသူ့မရဲ့ခြေကန်ချက်ကိုတိုက်ကားကြီးမဖြုံမိမဲ့ထိတ်လန့်သွားကြောင်ရှိမိတယ်ထို့နောက်ပိုးတီကခမိုးရှူးထူးတိုက်ခိုက်လာတဲ့တိုက်ကားကိုအေးစိတ်ရှောင်တယ်ရင်တိုက်ကားရဲ့နံရိုးခြေနဲ့လှမ်းကန်လိုက်လေရာအသက်ရှူတော့မှားသွားလေရဲ့ဒီလောက်ပြင်းထန်တဲ့ခြေကန်ချက်ကချောမောလာပိုင်မင်းမလာလေရဲ့ခြေရောမှာဟုတ်ပါရဲ့လားလို့တွေးမိလေရဲ့ပိုးတရားတိုက်ကားရဲ့ခမိုးရှူးထူးလိုက်လံဖန်းစင်းတဲ့အဖြစ်ကိုကြည့်ပြီးတော့ကြောင်ရုံစိဖြစ်ပေါ်လာပြီးတော့ကျိုးဝိုင်းထဲမှာလှဲ့ပက်ပြေးလွှားနေလေရဲ့ပိုးတရားတိုက်ကားကိုရန်သူတို့ရောလို့မထင်မတော့ပဲတရေတစည်းလို့သဘောထားပြီးတော့ပြေးလွှားနေရဖြစ်လေရဲ့ထို့အဖြစ်ကိုအထွားရိပ်မိတော့ပိုးတီရှန်သူရန်သူလို့မြေဆန်။အော်ဟစ်တတိပြီးတော့မှာပဲပြန်တတိရလာပြီးတော့အရှိန်လွန်လာတဲ့ဗလာရဲ့ပေါင်ချောင်းခြေပမှုနဲ့လှမ်းကန်လိုက်ရာလေးကြွားလေးပဲ။ပိုးတီကတိုက်ကားဒူထောက်လေးကြသွားတာကြောင့်ရုပ်တရက်တုတ်ဆန်းသွားပြီးတော့တိုက်ပွဲကိုရက်လိုက်လေ။အတော်ကအော်ဟစ်ပြီးတော့ပိုးတီဆက်တိုက်လေ။တိုက်ကားရမြေပေါ်ရုံးကန်ပြီးတော့ပြန်ထလာတယ်။ထို့အခါမှာပိုးတီတတိပြန်ဝင်လာပြီ။အရှိန်နဲ့ပြေးပြီးတိုက်ကားရဲ့မီးကိုစောင့်ကန်လိုက်တယ်။အတော်ကဆက်လက်တိုက်ခတ်ဖို့အော်ဟစ်တတိပေးလေရဲ့။ပိုးတီတိုက်ကားရဲ့မီးကိုခြေနဲ့တစ်ချက်ပြီးတစ်ချက်ကန်လေရာနောက်ဆုံးမှာတော့တိုက်ကားရပလက်လဲကြလေရဲ့။ထို့အခါမှာပဲပိုးတီလက်တီးလက်မောက်တန်းပြီးတော့ကျွေးကြော်လိုက်လေရော်တယ်။တိုက်ကားရဲ့အပေါက်အသင်းတွေပင်နယ်ဓမြတွေကပိုးတီရဲ့အဆောင်တဘောကြပုံနဲ့လက်ခုပ်လက်ဝါးတီးလေရဲ့။ထိုညနေကတိုက်ကားရဲ့တတိယလာတဲ့အခါမှာအတော်ကသူမကတိအတိုင်းရွှေင်းက25ပြောင်းပေးလိုက်လေရဲ့တိုက်ကားရကျိုးရတက်မှလည်းဒီလောက်ကြောက်စရာကောင်းတဲ့ရန်သူနဲ့မတွေ့ဘူးသေးဘူးကော်မလေးကခွန်အားတန်ပါတယ်ယောက်ျားလေးတယောက်လိုပဲခဏကိုလှုပ်ရမှလည်းတိတ်မြန်လို့နဲ့လောကမှာမိန်းမတယောက်ကဒီလောက်စွန့်နေဆိုတာကိုတွေ့ကြုံလို့သာယုံလိုက်ရတာသူများပြုံယုံမှာမဟုတ်ဘူးဒီမိန်းကလေးကဘာဖြစ်လို့ဒီလောက်အစွမ်းထန်နေရလဲသူမှစွန့်စားသွားလာပြီးတော့တိုက်ခတ်ရမယ်ဘဝရည်မှန်းချက်တွေရှိတယ်အဲဒါကြောင့်သူငါကိုရိုင်းငငယ်ကလေးကလေးကျင့်ပေးခဲ့တာပဲအတော်ရဲ့အသက်က50ကျော်60နေပါဖြစ်ပေမဲ့ပိုးတီကအတော်ကိုနိုင်အောင်မတိုက်ခိုင်းနိုင်အတော်ကပိုးတီကိုကြည့်ပြီးတော့နင်းမှာတိုက်ခိုက်ရည်ပညာတော့ပြည့်စုံပါပြီအတွေ့အကြုံနဲ့တရားတစ်ခုပဲတကယ်တော့နင်းနေရာမှာငါဆိုရင်အတွေ့အကြုံရှိရတယ်ငါ့ကိုအနိုင်တိုက်ခိုင်းနိုင်မှာတည်ကြတယ်စိတ်အားမငယ်နဲ့လေးကျင့်ကံတွေကိုမပြတ်စေနဲ့ကိုယ့်ကိုစမ်းမှကြံ့ခိုင်းအောင်အမြဲလုပ်ပေးရမယ်ထို့နောက်ပိုးတီကိုတနက်ပြင်းနေကိုတင်ကြားပေးလေရဲ့အလိုနဲ့ပိုးတီဟာရက်လာကြရှိရတဲ့အမြတိုက်ခိုက်ရေးပညာမျိုးစုံတက်ကြွန်ခဲ့လေရဲ့။ဒီနေ့အတော်ကဒီနေ့ညစာငါတို့ကောင်းကောင်းချက်စားမယ်။ညစာစားပြီးတော့ညီးပွားနောက်ကြောင်တွေကိုပြုတ်ပြမယ်။အတော်ကဒီနေ့လောတောင်ပြင်မှာထိုင်ပြီးပင်လယ်ပြင်ငေးမောကြည့်လေရဲ့။သူ့မမအတိတ်ဘဝခံစားချက်တွေများစွာရှိပုံရတယ်။ပိုးတီဖွဲ့ရပြင်ဆင်ပေးထားတဲ့အစားအစာတွေစားတော့ပြီးတော့ပိုးတီဟာပျော်ရွှင်နေရဲ့။ညစာစားပြီးတဲ့အခါမှာအတော်ကတောင်ပြုံလမ်းလျှောက်ဖို့ခေါ်သွားလေတယ်ဒီအကြောင်းကိုညီကိုပြောချင်လို့လို့အနည်း20နေပါစောင့်ခဲ့ရတာအခုမှပြောခွင့်ရတယ်အတိတ်ကအရေးတူပြန်ပြီးတော့မမြင်ချင်လို့တကယ်တော့ငါရဲ့အဖေကပင်လယ်ပြင်မှာကြီးစုတဲ့ပင်လယ်ဓမြကြီးပါ
မြမဘင်းယုံနေလက်ထက်ခရေကပင်လယ်ပြင်မှာကြီးစိုးခဲ့တာအဖေငငယ်ကလေးကစုံစားရတာဝါသနာပါလို့ပေါ်တူဂီတယောက်ရဲ့တင်မောမှာတင်မောသားအဖြစ်လိုက်ခဲ့တာတကယ်တော့ပေါ်တူဂီကပင်လယ်ဓမြကြီးပါအဲ့လိုနဲ့အဖေပင်လယ်ဓမြကြီးဖြစ်ခဲ့တယ်ဘင်းမျိုးကန်းနာမှာပလဲပတိလေးတွေရောင်းနေအမေနဲ့မြစ်တာမြပြီးတော့ပေါင်းတင်ခဲ့တာလက်ထက်ပွဲကိုတော့ဖိတ်ကျုံးစုလေးမှကျင်းပခဲ့တာသူရဲ့လက်ထက်ပွဲကိုပင်လယ်ဓမြတွေနဲ့အမေဘက်ကဆွေမျိုးတွေတက်ခဲ့တယ်အမေဟာအဖေကိုငါဖန်တဲ့မောကလူငယ်တယောက်လိုပဲတည်ရပင်လယ်ပြင်မှာကျင်းတဲ့ကျက်စာနေရဲ့ပင်လယ်ဓမြကြီးဆိုတာမရိပ်မိခဲ့ဘူးနောက်ဆုံးအဖေကိုပင်လယ်ဓမြမဲ့တည်သွားတဲ့အချိန်မှာငါ့ကိုမွေးခဲ့ပြီးတော့ငါညမလေးကိုကိုဝင်ဆောင်ထားတဲ့အချိန်ပဲအမေကဝမ်းပက်တဲ့နဲ့ပင်လယ်ဓမြအလုပ်ကိုစွန့်လို့အဖေကိုပြောတယ်အဖေကအမေကိုတိတ်ချစ်တယ်ဒါကြောင့်ဒီနှစ်ကောင်ရဲ့ပင်လယ်ဓမြအလုပ်ကိုစွန့်လို့မယ်သူ့ရဲ့ဆရာပေါ်တူဂီကိုပြောတယ်ပေါ်တူဂီကလည်းခွင့်ပြုတယ်ဖေကပင်လယ်ဓမြအလုပ်ကိုစွန့်လွတ်ဖို့ကြံပြီးတော့မှအမေကညမလေးကိုမွေးရင်မိတွင်းထဲမှာဆုံးပခဲ့တာအမေဆုံးတော့အမေကိုတိတ်ချစ်တဲ့ဖေကအယူတစ်ပိုင်းဖြစ်ခဲ့တာပေါ့ပြီးတော့ပင်လယ်ဓမြအလုပ်ကိုလည်းမစွန့်လွတ်နိုင်တော့ငါတို့ညီမနှစ်ယောက်ကဖေမျိုးကဆင်းရဲတဲ့အထောက်အိမ်မှာပဲကြီးပြင်းခဲ့ရတာအဖေကတော့သမီးနှစ်ယောက်လူချင်းတဲ့အတွက်လူလေးသေးမရှိအောင်တော့ထောက်ပံ့ပါတယ်ငါနဲ့ညမလေးကစိတ်တက်ချင်အတော်ကွာခြားတာညီမလေးကငငယ်ကလေးကနူးညံ့တိမ်မွေတယ်ဘာသာတရားကန့်ရှိုင်တယ်ဖះကြောင့်ကနေမှလည်းနေတိုင်းတန်ရှိလို့ပြီးတော့နေလေးရှိတာညီမလေးနဲ့မယ်ကထေဝီတဲ့ပိုးတီမျက်မှောက်ကျုပ်ပြီးတော့ထေဝီထေဝီဆိုတိတ်လိုက်နေမယ်ပဲနှစ်သမီးလို့ပြောလို့ရတယ်ဟုတ်တယ်ထေဝီကနှစ်သမီးလေးလို့လှတယ်နူးညံ့တိမ်မွေတယ်ငါတို့ငငယ်ကလေးကမိမပေါ့ကြော်မှလို့တင်စားရအောင်ယောက်ျားရဲ့နဲ့ရင်ပေါင်တက်ပြီးတော့ရန်ဖြစ်တယ်ငါဟာအယောရောက်လာတော့ပင်လယ်ပြင်စိတ်ဝင်စားတယ်ပင်လယ်ပြင်မှာအဖေလို့စုံစားသွားလာရတာတိတ်တဘောကြတယ်။ဒါကြောင့်တခါတလေတမီးနှစ်ယောက်ကိုအဖေလာတွေ့အခါပူစားပြီးတော့ကျန်းတဲ့ခက်တဲ့ပင်လယ်ပြင်လိုက်ခွင့်ပြုဖို့တောင်းပန်ခဲ့တယ်။အဖေကပင်လယ်ပြင်ငါစိတ်ဝင်စားတာကိုသူ့ချေရနင်းနိုင်တယ်ဆိုပြီးတော့တိတ်တဘောကြတယ်။ပင်လယ်ပြင်ရောက်တော့ငါစိတ်တွေတိတ်လို့ရှာနေရ။ပင်လယ်ပြင်မှာမုတ်တိုင်းနဲ့ပဲကြုံရမလား။အန်ဒီယန်နဲ့ပဲကြုံရမလားဆိုပြီးတော့ရှင်ခုံတုံးနေမြန်နေမိတယ်။ငါတို့တင်မော့ဘောကပင်လယ်ဓမြရဲ့အားလုံးစုံစမ်းသာနေခြင်းနဲ့မာယူရဲ့တွေပဲသူတို့အားလုံးလူအသက်တချောင်းတန်မိုးထားတဲ့လူတွေမဟုတ်ဘူးဒါမဲ့ငါ့ကိုတော့ချစ်စုပ်ပဲကောင်းတဲ့ကလေးမလေးအနေနဲ့ဓမြတွေအားလုံးကဝိုင်းမြို့ချစ်ကြတယ်ပင်လယ်ပြင်မှာငါပြောအောင်လို့အမျိုးမျိုးချောက်မော်ကြတယ်ငါတော့ပင်လယ်ပြင်ရောက်တဲ့ချမ်းစာပြီးတော့စိတ်လှုပ်ရှားတွက်ကြနေမိတယ်ပျော်လဲပျော်ရွှင်နေရတနေ့တော့ပင်လယ်ပြင်တနေရာမှာတွားလာနေရဲ့သင်္ဘောတဆင်ရောအဖေ့ရဲ့မယ်မယ်လူတွေမှာတွားမြင်တယ်ဒီနေ့မှာအဖေ့ရဲ့ဆုံးဖြတ်ချက်ကအခက်ရပဲလေဖေကတဖက်သင်္ဘောကိုကြည့်ပြီးတော့ဓမြတိုက်ဖို့ဆုံးဖြတ်ချက်ချလိုက်တယ်။ပြီးတော့သူ့ရဲ့ကြွေးကြူကိုမှုတ်ပြီးတော့ခရယာတန်ပေးလိုက်တယ်။ပင်လယ်ဓမြတွေကကြွေးကြူမှုတ်တန်ကြရင်မိုက်သွေးတွေကြွပြီးတော့တကောက်ကြည့်ထုတ်ပြီးတော့ကျွေးကြော်တယ်။သူ့ရဲ့ကျွေးကြော်တန်ကျေလောင်ပြီးတော့စိတ်အားတက်ကြွတယ်။ငါတို့သင်္ဘောကရွှေရော့ဆက်ရော့အသုံးပြုတဲ့သင်္ဘောဖြစ်တယ်။အဲဒါကြောင့်ရှင်သူသင်္ဘောကိုတိုက်ဖို့ကြိုးစားချိန်မှာရော့ကိုရုပ်သိမ်းပြီးတော့စက်အားနဲ့လိုက်ခဲ့တာ။ရှင်သူသင်္ဘောကပင်လယ်ဓမြအလန်တင်လာတဲ့သင်္ဘောလိုက်လာမှန်းသိတော့ထိတ်နဲ့တကြထွက်ပြေးဖို့ကြိုးစားခဲ့တယ်။ဒါမဲ့ငါတို့သင်္ဘောကစအားကောင်းတော့ထွက်ပြေးလို့ပဲရမလဲ။သင်္ဘောချင်းနဲ့ရှင်းပြီးတော့ငါတို့သင်္ဘောပေါ်ကပင်လယ်ဓမြတွေကတစ်ဖက်သင်္ဘောပေါ်ကိုကြောက်မက်ဖွယ်ကျွေးကြော်တဲ့တွေနဲ့ကျွေးကြော်ပြီးတော့ခုန်ကူးသွားကြတာ။သင်္ဘောချင်းကူးတဲ့အခါမှာဒုဘက်ကကျိုးရည်နဲ့ပြစ်ပြီးတော့တစ်ဖက်ကိုလွှဲကူးတဲ့အခါလည်းရှိရဲ့။တစ်ဖက်သင်္ဘောပေါ်ကိုပင်လယ်ဓမြတွေကျိုးနဲ့ပြစ်ပြီးတော့ခုန်ကူးသွားရှုခင်ရောညို့မြေးစေခြင်းနဲ့အန်ဒီယံများပြီးတော့တတော်စွန်စားရတဲ့အလုပ်ငါတို့ပထမအိုးဆုံးဓမြတိုက်တဲ့တင်မောကကုံတင်မောဆိုတော့တိုက်ပွဲကြီးကြီးမားမားမဖြစ်ပဲနဲ့ကုံတယ်ရီအားလုံးအသာတကြီးအငန့်ခံခဲ့တယ်အဲ့တော့ငါအရွယ်ရောက်စားဆိုတော့တရားရမတရားတိုင်းနားမလည်သေးဘူးငါတို့ပင်လယ်ဓမြအဖွဲကတစ်ဖက်တင်မောအနာရလိုက်တာတိတ်တဘောကြတယ်အဲ့လိုနဲ့ငါလည်းမိမပင်လယ်ဓမြဘဝကိုရောက်ခဲ့တယ်ဗောပင်လယ်ဓမြရဲ့မှာထူးဆန်းတဲ့ဂျူးအဖိုးကြီးတယောက်ရှိတယ်သူကတော့တင်မောပေါ်မှာစဖို့မှုတာဝန်နဲ့သူပေါ့ကျူအဖိုးရစဖို့မှုအလုပ်ကိုလုပ်တယ်ဆိုမဲ့တင်မောပေါ်မှာသူကပညာရှိကြီးပဲငါကသူ့အနားမှာနေပြီးတော့ပညာတူတစ်မျိုးပြီးတစ်မျိုးတင်ပြီးပို့ပူစားခဲ့အဲ့လိုနဲ့တဖြည်းဖြည်းအိုခန့်ပညာကြီးတက်လာတယ်တနက်ပြစ်တာလည်းလက်ဖြောင်းလာတယ်အဖေကလည်းငါ့ကိုတက်တမြမတမြတင်ပေးခဲ့တယ်ဒါအပြင်ပင်လယ်ဓမြတွေစီကလည်းအတက်မျိုးစုံတင်ခဲ့တယ်ဒီလိုနဲ့တင်မောပေါ်လိုက်ပြီး၃နှစ်အတွင်းမှာငါဟာအတက်အမျိုးမျိုးတက်ကျွမ်းခဲ့တယ်ကောင်းတဲ့အတက်ရောမကောင်းတဲ့အတက်ရောပေါ့သူမိလဲအဲ့လိုစွန်းစားကန်တွေလှုပ်ချင်လိုက်တာစွန်းစားကန်တွေနဲ့ညီကြုံကိုကြုံရအောင်ပါငါထက်တောင်မှစွန်းစားကန်တွေတွေ့ရင်တွေ့နေမှာ
ငါပင်နဲ့တမရရဥဆောင်ပြီးတော့စွန်စားတိုက်ခိုက်တဲ့အချိန်မှာဖိမကြံငယ်ငါညမလေးထီဝီရဖရားအလုတ်တရားအလုတ်တွေနဲ့ပျော်မွေ့နေရယ်ရှီကြီးရောဝိအတင်မှာပါတယ်ဖရားဝိရဝိစားအလုတ်တွေကိုတဒါထက်တန်စွာလောက်ကင်နေရညီမနှစ်ယောက်ကတော့ပြတားနဲ့တန်လိုပဲကြွားချတယ်တနေ့ရောညမလေးကဖိမျိုးကလူလဲတီဟာဆိုတဲ့လူနဲ့ချစ်သူဖြစ်ခဲ့တယ်တီဟာငါဖက်လေးပါရှင်တရားပဲတားဖြစ်ပေမဲ့အလုတ်ကိုလက်ကြောတင်အောင်မလုပ်ချင်နဲ့လူလဲလူရှုပ်ငါဟာတီဟောင်ညီမလေးနဲ့တဘောမတူပေမဲ့သူတို့နှစ်ယောက်ကမခွဲနိုင်မခွာရဖြစ်နေလို့ပေးစားခဲ့ရတာညီမလေးကိုဝင်ရှိပြီးတော့ဘာမှမကြပါဘူးလူရုံမှာတီဟာညီမလေးကိုပြစ်ပြီးတော့ဘိမျိုးစုံကပလဲပတိလို့တဲ့မိန်းကလေးကိုယူလိုက်တာအဲ့မှာကောင်မလေးရဲ့မောင်နေကမကျေနပ်တာနဲ့တီဟောင်တပ်ပစ်ခဲ့တယ်တီဟာလူလဲလူရှုပ်တို့ရဲ့တွားရလန်တိုင်းတေးလန့်ကိုတွားခဲ့တယ်ညီမလေးကတော့ကိုဝင်အင်းမအင်းနဲ့ချစ်သူရဲ့စွန့်ခွာမှုခံရတော့စိတ်ထိခိုက်ကြီးကွဲခဲ့တာပေါ့အဲ့လိုနဲ့ညီမလေးကချစ်စရာကောင်းတဲ့တမီးလေးကိုမွေးဖွားလာတယ်။တမီးလေးကိုအဖေကိုရန်ချစ်ချာလို့လို့သူမီးလေးရဲ့နာမည်ကိုသူကိုရန်ပေးခဲ့တာ။ကလေးရဲ့နာမည်ကပိုးတီရဲ့။ပိုးတီရင်ထဲမှာတိတ်တိတ်တုံသွားပြီးသူ့ရဲ့ငယ်ဘဝအကြောင်းစတင်သိရှိလိုက်တယ်။ညီအမေကညီကိုမွေးပြီးတော့ဖိမျိုးမှတယောက်ထဲကျင်ရခဲ့တာ။သူကအရင်ကတည်းကဖခင်တယောက်ယုံကြည်တဲ့သူဆိုတော့သူ့ဘဝရဲ့နာကျေးစရာကောင်းတဲ့အဖြစ်ဆိုကြလူပါမှမပြောဘူး။ဒါမဲ့တမီးလေးရလည်းရှိနေရဲဆိုတော့လူပါကိုစွန့်ခွာလို့မရဘူးပေါ့ညီအခါလဲတမီးအရွယ်ရောက်မှာလူပါမှာနေရလုံးဝမပြောဘူးရောလို့ငါ့ကိုပြောတယ်အဲ့ဒီအချိန်မှာအဖေကလည်းလူကြီးရောကနဲ့စုံပသွားပြန်တယ်ဒီခါမှာညီအမေကလောကပို့ပြီးတော့တန်ဝေကရလာတယ်နောက်တော့ညီကိုငါ့လက်ထဲအပ်ပြီးတော့တရားဘာဝနာပွားများခြင်းတယ်လို့ပြောတယ်အဲအကြောင်းညီမလေးကိုဖိတ်ကျုံးစုစရာကျုံးငယ်လေးတစ်ချုံမှာတော့အကြောင်းလေးစောက်ပြီးတော့တရားအားထုတ်စေခဲ့တယ်ถ้าဆိုရင်အမေကတောအကြောင်လေးမှာရှိမှာပေါ့เนาะတမီးကိုလိုက်ပို့ပြီပါအတော်ရယ်အမေနဲ့တွေ့ကျင်လိုက်တာအတော်စကားကိုနားထောင်မအောင်ပို့တည်ရယ်ပို့တည်သုံးနှစ်တမီးအရွယ်ရောက်မှာအတော်ကတမီးကိုတွေ့ကျင်လာလို့ညီမလေးကိုမေးဘူးတယ်အဲ့ရောတမီးအမေကတန်ရောစင်ပြက်ဖြစ်ပြီးတရားဘာဝနာမပွားများနိုင်မှာဆိုလို့မတွေ့ပြရင်ကြည်နဲ့လို့ပြောခဲ့အဲ့လိုနဲ့ပို့တည်၅နှစ်အရွယ်မှာညီမလေးတို့ကအင်မတန်ဆိုးဝါးတဲ့ကံကြမ္မာနဲ့ကြုံတွေ့ခဲ့ရတယ်ညီမလေးတရားကျင့်နေတဲ့ကျွန်းမှာဒေတာထုတ်ကုန်လေးလာဝဲတဲ့ဘာဆန်းဆိုကုန်လေးကညီမလေးကိုကြည်ညိုရဲဆိုပြီးတော့လူအပ်သမျှအများဆုံးလူတန်းခဲ့တာညီမလေးကအတန်တန်ညင်းပေမဲ့ဘာဆန်ကတော့ခဏခဏလာပြီးတော့လူတန်းနေတကယ်တော့ဘာဆန်အကြံသမားညီမလေးရဲ့တောရကြောင်မှာအဖိုးရဲ့ပစ္စည်းတစ်ခုရှိနေရဆိုတာသူကြိုပြီးတော့သိထားတယ်အဲ့ဒီကျွန်းမှာအလွန်ရှေးကြပြီးနှစ်ပေါင်း900လောက်တက်တန်ရှိရဲ့ရွှေခေါင်းလောက်တစ်လုံးရှိရဲ့ဒီရွှေခေါင်းလောက်ကျုံသူကျုံသားတွေရဲ့အကြည့်အကဲကနှစ်စင်ထိမ့်သိမ့်လာခဲ့တာနောက်ဆုံးတော့အဲ့ဒီကျုံရဲ့တကြီးမဲကထိမ့်သိမ့်ခဲ့တယ်တကြီးနဲ့ရွာသားတွေကအကျင့်တီလာတမာရီနဲ့ပြည်စုံတဲ့ညီမလေးကိုအကြည့်ညိုလွန်ခဲ့ပြီးတော့ညီမလေးရဲ့ဖခင်ကြောင့်ဆောင်မှာရွှေခေါင်းလောက်အတင်းလာလူတန်းသွားတာညီမလေးကလောကီကိစ္စတွေဝါသနာမရှိတော့ဘလို့မှတားဆီးလို့လည်းမရခဲ့ဘူးလူရုံးမှာဖားဆန်ကရှေးနှစ်ပေါင်း900လောက်ကရွှေခေါင်းလောက်ဟာအလွန်တန်ဖိုးရှိမှန်းသိတယ်အဲ့ဒါကြောင့်ညီမလေးရဲ့အကြောင်းတစ်စိတ်တစ်ဆောင်အကဲခရင်နဲ့ရွှေခေါင်းလောင်လူရက်ဖို့ကြံစီခဲ့တာဘလောက်တောင်ယုံပါလဲဆိုတော့တောရကြောင်လာရင်ညီမလေးရဲ့ရုပ်အစင်ကိုလည်းလူချင်းတတ်မှတ်ပြီးတော့ရမတ်စိတ်တွေဖြစ်ပေါ်ခဲ့တယ်အဲ့လိုနဲ့တနေ့မှာလူယုံမှာပတ်ဆန်ကရွာသူရသားတွေကိုတောရကြောင်မှာပြစ်စီလူရမ်းမယ်လို့အတိပေးပြီးတော့ညီမလေးစီကိုရောက်လာတယ်ပြီးတော့ညီမလေးကိုရက်ဆက်စွာတပ်ဖြတ်ပြီးတော့ရွှေခေါင်းလောင်လေးကိုယူပြေးခဲ့တယ်ပူတီအလွန်စိတ်ထိခိုက်ကြေကွဲသွားပြီးတော့လူရုပ်မိုင်းတင်းကိုကျမပြန်တက်ရမယ်အဲ့တော့ငါအိမ်မက်ထဲမှာညီမလေးကိုဘာဆန်းဆွတ်ကမတရားကျင့်နေလို့မှတ်တယ်ဒီအိမ်မက်ကိုပဲစက်တိုက်မနေတော့ငါညီမလေးတို့စိုးရိမ်ပြီးတော့သူ့ရွှေ့ကြုံလိုက်လာတယ်ဒါမဲ့ကျုံးပေါ်ရောက်တော့နောက်ကျသွားပြီညီမလေးကိုစော်ကားပြီးဘာဆန်းဆွတ်ကဟာရွှေခေါင်းလောင်ကိုလူရက်သွားတယ်လို့တီးလိုက်ရတယ်ငါဒေါသတကြီးနဲ့ညီမလေးကိုပွေဖက်ပြီးတော့ဖားဆန်ကိုမိုးအစုံမြေအနှံလိုက်ရှာပြီးတော့တပ်ပစ်မယ်လို့ကြုံးသွားခဲ့တယ်။ဒီခါမှညီမလေးကသူ့ရဲ့ရှိဘဝဝတ်ကျူးရှိလို့ခံရတာပါလို့ပြောပြီးတော့ဖားဆန်ကိုလက်စားမချေဘူး။ငါ့ကိုတစ္ဆာဆူခိုင်းတယ်။သူ့ရဲ့နောက်ဆုံးဆန္ဒကိုမငြင်းရတာနဲ့ငါတေးရဲ့အထီးဘယ်ဟုမှမခွာဘူးလို့တစ္ဆာဆူခဲ့တယ်။ညီမလေးကငါစိတ်ကိုတည်တယ်။ဒေါသမန်ကြီးရဲ့ငါသူ့တို့ရာဇဝမှုဖြစ်မယ်ဆိုတာရိပ်မိတယ်။အတော့ကအားလုံးကကန်စင်မြာဖြစ်တဲ့အတွက်သူ့ဘက်သာခံမယ်လို့ပြောတယ်။သူ့သမီးလို့ကောင်းကောင်းပြုစုပြုထောင်ပေးဖို့မှာကြားခဲ့တယ်။
လူရုံးမာယူကျမပြန်ပြီးခလစားချိန်မယ်အမေရခန်းစားချက်တွေအတာဒီလူပြန်ပြီးခန်းစားရမယ်ဒါမှငါတူမှာကွယ်မြို့ငါပြုစုပြုထောင်ချူနှက်ပြီးနင့်အမေတို့ခလစားချိန်ရမယ်စိတ်ချပါအတော်ဘားဆန်ဆွေလူဖေဘောကပဲရောက်နေပါစေသူ့ကိုမရရောက်ပြန်ပြီးခလစားချိန်မယ်ဒါမဲ့ဒီလူနဲ့ပတ်သက်ပြီးတော့ဘလို့တဲလို့စားမှမကြံခဲ့တာခက်တယ်ထူးဆန်းတာတခုပြောရအောင်မယ်ငါညီမလေးဒုက္ခငယ်ခံရစဉ်ရက်တွေမှာ၃ရက်စတိုင်အိမ်မက်မှတ်ခဲ့တယ်။အိမ်မက်ထဲမှာဘာဆန်းဆွေလို့မြင်ပူခဲ့တယ်။အပြင်မှာတော့တခါမှမမြင်မွေးမဲ့အိမ်မက်ထဲမှာမြင်ပူတဲ့ရုပ်ဟာအပြင်ဘဝရုပ်နဲ့တပုံစံနဲ့တူတာတွေ့ခဲ့ရတယ်။ကျွန်းသားရီစီမှာစုံစမ်းကြည့်ရောဘာဆန်းရုပ်ဟာအိမ်မက်ထဲအတိုင်းပဲ။သူ့ရုပ်ကကြမ်းတက်ခတ်ထံပြီးရောရှင်ဘက်မှာပန်ဆွဲကြိုးကြီးတစ်ချောင်းဆွဲထားတယ်။အထင်ရှားဆုံးအမှတ်သားတော့နှစ်ဖူးတက်တဲ့မှာနှစ်လက်မလောက်ရှိအမာရွတ်ကြီးပဲ။ဆိုင်တော့လွယ်ပါတယ်။ကဲညစ်လန်းနေပြီ။ငါတို့ပြန်ကြမယ်။မကြမရပါအတွင်ကျုံးမွားနေထွက်သွားရတော့မယ်။ကျုံးကနေမခေါ်ခါမီမှာညီအမေနဲ့ကျော်သွားကြင်လဲ။သွားကြည့်နိုင်တယ်။သွားကြည့်ကြင်တဲ့အတော့ဒါနဲ့အတော့မှလည်းအမေတပုံမရှိဘူးလား။တပုံမရှိဘူး။ဒါမှညီအမေရဲ့ရုပ်ကိုကြည့်ကြင်တော့အချိန်မျိုးကြည့်လို့ရပါတယ်။တလုံးအိမ်ကိုပြန်ရောက်ရင်မှန်ပေါ်မှာကြည့်လိုက်ပေါ့။ညီရဲ့ရုပ်ကညီအမေနဲ့တပုံစံနဲ့ပဲ။ပူဒီထွေးပိုင်းအတွင်းမှာအတော်ပြောခဲ့တဲ့မိခင်ဘဝနောက်ကြောင်းတွေကိုစဉ်းစားတွေးတောနေလေတယ်အထပ်ပါဖြစ်ပျက်တွေဖြစ်ပွားပြီးတော့နောက်ဆက်ရက်အကြမှာအတော်ကမနှက်ပြတ်ကျွမ်းခွာရတော့မယ်ကြောင်းနေလို့တင်ပေါ်ရောက်လာတော့မယ်ပူဒီရင်ခုန်နှုံးတွေမြန်ဆန်လာတယ်သူမငငယ်ကလေးကကျွမ်းပေါ်မှာနေထိုင်ခဲ့တာကြောင့်မြို့ကြီးပြကြီးကိုမရောက်ဘူးနောက်တနေ့မှာတော့တင်ပေါ်ထွက်ဖို့ပြင်လေရာအိုဒီတေးရဲ့အိတ်တလုံးတိုင်းလွယ်ပြီးတော့တောင်ပြင်ကိုထွက်လာလေတယ်။အတော်ကတောင်ပြင်အထီလိုက်ပြီးတော့ပို့ပေးလေတယ်။တွားပြီးတော့ပူတီမအောင်မြင်ကျုပ်တသက်လုံးပြန်မလာနဲ့။ညီမျက်နှာကမကြည့်ချင်ဘူး။ရှီမဲကျတဲ့အောင်မြင်တော့ငါစီပြန်လာခဲ့။ငါမသေးသေးရင်တော့တွေးကြသေးတာပေါ့။ပူတီတသက်လုံးအတော်နဲ့နေလာပြီးရင်တော့မခွဲစဘူးခွဲရတာကြောင့်ရှင်ထဲမှာစိုးနေနေတယ်လို့ခံစားရတယ်။အတော်ကအူကြောင့်ဒီဘက်ကိုလှည့်ပြီးငါတူမကိုပြင်ဆက်ဖို့ကြုံတာကြုံလို့လိုက်ပို့ပေးလိုက်ပါအဲ့ဒီမှာသူ့မိခေါင်းချထားတဲ့တော့အကြောင်းလေးရှိတယ်ပူဒီတရွရွလောက်ခတ်လာရင်လေပေါ်မှာလိုက်ပါလာရင်ကျွန်းလေးကိုခွဲခွာခဲ့လေညနေစောင်းရောက်တဲ့အခါမှာပြင်ဆက်ဖို့ကြုံကြုံလွန်ခဲ့ပြီးတော့ထိုကျွန်းအနီးရှိကျွန်းလေးစီကိုဥတီခုံမောင်းလာတယ်အူကြောင့်ကကုန်းဘက်ပေါ်မှာတယောက်တည်းရှိနေရဲ့ပူဒီရဲ့အနာကိုရောက်လာပြီးတော့ကျုံးတဲ့ကျုံမလေးကိုလက်ညှိုးချုံပြပြီးခေါရီကျုံးလေးအမြင့်ဆုံးတောင်ကြီးပေါ်မှာပိုးတီအမေကတောရကြောင်လေးဆောက်ပြီးတော့တရားဘာဝနာကျင့်ကြံနေတာပေါ့ပိုးတီအမေရဲ့အုပ်ကူကတောရကြောင်ကတောင်ကုန်းပေါ်မှာရှိရဲ့လေကျုံးပေါ်မှာတငါရော်လေးတွေပါရှိရဲ့ရွာသူရတာအလုံးကယူသားတိမ်မွေကြတယ်သူကပိုးတီရဲ့အမေကိုလည်းတိတ်ပြီးတော့ကြည်ညိုလေးစားကြတာကျုံးပေါ်လေကိုစားကတ်လိုက်တဲ့အခါမှာငါချောက်လည်းနဲ့ဝက်ကတ်တွေပေါ်မှာရွာသူမိမအချို့ရှိနေတယ်။သူကပိုးတီတို့လေလေကိုစူးစမ်းတယ်လို့ကြည်နေကြတယ်။ပိုးတီလေးပွားဆင်းလိုက်ပြီးတော့ကုန်းပေါက်ချီချလိုက်တယ်။ငါချောက်လည်းနဲ့မိမတွေကအထိတ်တလန့်နဲ့တစုံတရာပြောဆိုကြတယ်။သူမတို့ကမိမိကိုမိခင်နဲ့ရုပ်ချင်းတူတာကြောင့်အံ့ဩနေပုံရတယ်။ဦးကြောင့်နေကကျုံးမမတိတ်ဆုံးခဲ့ရတဲ့သူတော်စင်မလေးထေဝရဲ့တမိဖြစ်ကြောင်းမိတ်ဆက်ပြီးတော့တကြီးကဦးကြောင့်နေမိတ်ဆက်ပေးလို့သာရှုံလိုက်ရတယ်။ကျုံးမျက်လုံးနဲ့မှာတော့တည်သွားတဲ့သူတော်စင်မလေးအသက်ပြင်ရှင်လာလို့တော့မှထင်မိတယ်။အဲ့နောက်တကြီးမင်းကပိုးတီရဲ့မိခင်တောရကြောင့်တည်သွားတဲ့မြို့ပြင်တောင်ကုန်းစီကိုခေါ်ဆောင်သွားလေတယ်။တောင်ပေါ်ရောက်တဲ့အခါမှာပိုးတီရှင်ခုံနှုံးတွေမြန်ဆန်လာတယ်။ခေါင်းနေရာလေးမှာကလေးမလေးအမေရဲ့တောရကြောင့်လေးရှိတယ်။ပိုးတီကြောက်ဖြာနေမှာတူတူလေးစိုက်ကြည့်နေရင်လူရုံးမှာဘာဆန်ကလစားချေဖို့စုံပြက်ချက်တွေပို့ပြီးတော့ခိုင်မာလာတယ်။ပူတီရွာလူကြီးကိုခွင့်ပန်ပြီးတော့တံပွားနေပြန်ဆင်းလာတယ်။သူမတို့ကျုံးကပြန်လဲထွက်ခွာလာတဲ့အခါမှာဒီကျုံးလုံးရှိလူတွေကကန်ဆက်ကိုလိုက်ပို့ပြီးတော့နှုတ်ဆက်ကြလေရဲ့။ပင်လယ်ဓမြတင်မောပေါ်ပြန်ရောက်တဲ့အခါမှာဦးကြောင့်နေရပူတီဘဲကိုသွားကျင်လဲဦးလေးလိုက်ပို့ပေးမယ်။ပူတီလောလောဆယ်တော့ပင်လယ်ပြင်မှာပဲနေကျင်နေတယ်။ပင်လယ်ပြင်အတွေ့အကြုံရာဦးလေးတို့နဲ့ပဲနေရုံပဲ။ပိုးတီကဦးလေးလုံးနဲ့လိုက်ပြီးတော့ပင်နဲ့တည်းများလုံးမယ်ပေါ့
ပိုးတီပင်လယ်ဓားမြအလုပ်ကိုတော့မလုပ်ချင်ပါဘူး။ဒါမဲ့ပင်လယ်ပြင်ရဲ့မာယာနဲ့စွန့်စားမှုတွေကိုကြိုက်တယ်။ပိုးတီဘဝမှာစွန့်စားခြင်းအများကြီးရင်ဆိုင်တွေ့ရအောင်ပါပါ။ဦးကျောင်းနေရာသူ့ရဲ့တပည့်တွေကိုဟောရီမင်းကလေးကငါတို့ရဲ့ကျေးဇူးရှင်ရဲ့တမီးလေးပါ။ဒီမင်းကလေးကပင်လယ်ပြင်မှာငါတို့နဲ့အတူတွဲပြီးတော့သွားလာဖို့ဆုံးဖြတ်ထားတယ်။အဲဒါကြောင့်မင်းတို့အားလုံးကတက်နိုင်သမျှ၊ကိုကြီးဆောက်ရှောက်ကြပါ။ကမ်းမမြင်လဲမမြင်တဲ့ပင်လယ်ပြင်မှာမင်းကလေးတယောက်တည်းဆိုပြီးစော်ကားမကြိမ်တော့အဲ့ကောင်တည်ရန်ပြရမှာပဲ။ပင်လယ်ဓားမြတွေကဝမ်းတာအာရနဲ့ပိုးတီကိုညီမလေးတယောက်လိုဆောက်ရှောက်မယ်လို့ခတိပြုကြလေတယ်။ပင်လယ်ဓားမြတွေရဲ့မှာတခါပိုးတီနဲ့ရှင်ပြန်ခဲ့ဖို့တဲ့တိုက်ကားဆိုတဲ့လူတိုင်းလည်းရှိလေရဲ့။တိုက်ကကသူ့ပိုးတီကအနိုင်ရွေးအချိန်ဆပြီးတော့ပိုးတီကိုလေးစားနေလေတယ်။တညာပိုးတီကုန်းဘတ်ပေါ်ထွက်ပြီးတော့ပင်လယ်ပြင်ကြည့်ရှုနေစင်မှာရှည်ရဲမှာအယောင်တဝဲဝဲလက်နေရဲ့အရာတွေတွေ့လိုက်ရတော့အံ့ဩသွားလေရဲ့ဦးကျောင်းညူခေါ်ပြီးတော့ပြတာလေရာရှည်ရဲမှာမိထွန်းတယ်လို့အယောင်ထွက်နေရငါအုပ်စုရွေးရှားသွားလာနေလို့ကွအဲ့ငါတွေမှာဖော့စပိုရက်တက်တူရှိနေလို့အလင်းရောင်တွေထွက်နေရပင်လယ်ပြင်မှာထူးထူးဆန်းဆန်းနဲ့အများကြီးတွေ့ရအောင်မှာကွနောက်တနေ့ဦးကျောင်းညာပင်လယ်ပြင်မှန်ပြောင်းရှင်နေကြည့်ရင်သူရဲ့လက်ပြမှာဆွဲထားတဲ့ကျွဲကျူကိုမှုန့်လိုက်လေ။ကျွဲကျူမှုန့်တဲ့ကြောင့်ပင်လယ်ဓားမြရိုးရိုးတက်တက်ဖြစ်သွားပြီးတော့တကောက်ကြီးကိုကာမီကုန်းဘတ်ပုံစုယုံလာကြတယ်။ပိုးတီပင်လယ်ဓားမြရဲ့တိုက်ပွဲကိုကြည့်ရမယ်လို့တွေးပြီးစိတ်လှုပ်ရှားသွားလေ။ဦးကျောင်းနေဟာပဲ့ကောင်ကိုသင်းမော်ဆက်ခွန်ပွင့်ပြီးမှမို့ညွန်ကြားလိုက်လေ။ပင်လယ်ဓားမြသင်းမော်ကတစ်ဖက်သင်းမော်ကိုအရှိန်ဟုန်ပြင်းစွာနဲ့လိုက်လာလေရာတဖြည်းဖြည်းနီးကပ်လာတယ်။ပင်လယ်ဓားမြတစ်ယောက်ကသင်းမော်ပေါ်မှာပင်လယ်ဓားမြအလံကိုလွှင့်ထူလိုက်လေတယ်တဖက်သင်းမော့ကုံတဲတွေကဦးကျောင်းညိုသင်းမော့ကိုပင်လယ်ဓားမြသင်းမော့မှန်တိလို့ထိတ်လန့်သွားပြီးတော့ထွက်ပြေးဖို့ကြိုးစားတယ်သို့တော့ပင်လယ်ဓားမြသင်းမော့ကစအားကောင်အထူးပြုလုပ်ထားတာကြောင့်ပြေးလို့မလွတ်နိုင်ဦးကျောင်းနေနဲ့ပင်လယ်ဓားမြတွေကကုံတဲတွေနဲ့သင်းမော့သားတွေကိုလက်နက်တွေနဲ့ချိန်ရွယ်ပြီးတော့ကုံပတ်ပေါ်မှာထိုင်ခိုင်းလေတယ်တဖက်သင်းမော့ရဲ့မာလိန်မှုကဦးကျောင်းညိုလက်အုပ်ချိန်ပြီးတော့ပြည့်စည်ဝင်อยู่ပါဆရာရဲ့အတက်ကိုချမ်းသာပေးပါပါဇက်ပိတ်ထားစမ်းငောက်ဆရာမလုံးနဲ့ညင်ငယ်လေးနေတူးထက်တယ်ရယ်မဖြစ်စရာဘူးကုံတရရဲ့မျက်လုံးထဲမှာသူရဲ့ပြည့်စည်အတွက်တော့နှမျောပုံရလေရဲ့သို့တော့အတက်အနေနဲ့ကံကောင်းစွာလုကင်ကြလို့ဝမ်းမြပုံလည်းရလေရဲ့ဦးကျောင်းညီတော်ကတတ်ရပါပြည့်စည်ရောကာလာကတားစိတ်ကံကိုတွားပြီးသူရဲ့အဆက်တွေသူ့အဖိုးကြီးစီမှာရောင်းချလေရဲ့သူအဖိုးရာပစ္စည်းကိုစားရတဲ့မှာဆန်ရင်လုပ်ပြီးတော့ဈေးဖြတ်လိုက်တယ်။သူအဖိုးရာကုန်ပစ္စည်းကိုဈေးစစ်ရင်ပိုးတီကိုမျက်လုံးကျွတ်မတက်ကြည့်ပြီးတော့အင်္ဂလိပ်ဘာသာနဲ့ဒီမိန်းကလေးကတိတ်လာတယ်။ကိုလိုကိုပေါင်လည်းတောက်တယ်။တေဂါနီစင်ခန့်ရအောင်မိန်းကလေးကိုကြုတ်ကြောင်းခဲ့ပါလား။ပိုးတီအင်္ဂလိပ်စကားကိုနားလည်ရကြောင်းစိတ်ဆိုးသွားပြီးအင်္ဂလိပ်ဘာသာနဲ့သူအဖိုးကိုဆေးဆူလိုက်လေရာအဖိုးကြီးမျက်လုံးပြူးသွားလေတယ်။ခဏကြာတော့သူ့အဖိုးရဲ့တပည့်တွေသင်းမော့ပေါ်ရောက်လာပြီးတော့တိုက်ရပါပစ္စည်းတွေကိုလှေနဲ့တည်ဆောင်သွားလေရဲ့ပစ္စည်းတွေရောင်းပြီးအခါမှာရရှိရဲ့ငွေတွေကိုဦးကျောင်းကြီးကပင်လယ်ဓားမြတွေကိုခွဲပေးလေရဲ့အဲဒီနောက်ပင်လယ်ပြင်မှာလှည့်လေသွားလာပြီးတော့ဓားမြတိုက်ဖို့သင်းမော့တွေကိုရှာပွေလေရဲ့ဒုတိယတစ်ကြိမ်ကုံသင်းမော့တစ်စုံရောဓားမြတိုက်ခိုက်လေရဲ့တတိယအကြိမ်မှာတော့ဘိတ်ဘက်ကခေးထွက်လာတဲ့ကုံတင်သင်းမော့တစ်စုံကိုဓားမြတိုက်လေရဲ့ပိုးတီဖိမျိုးရောက်တဲ့အခါမှာမြို့ကြီးပြည့်ကျူပထမအိုးဆုံးရောက်ပေါ်လာကြမြပြလိုက်လူတွေကိုတန်တော်ကြည့်ရှုလေတယ်။သူမမြို့ရဲကိုခြေဥတရာလှဲ့လေကြည့်လေတယ်။အတန်ကြောင်လှဲ့လေကြည့်ရှုပြီးရင်နာဘိုက်ထဲမှာစားလာလာကြထမင်းဆိုင်လေးတွေရှိရာကိုထွက်လာတယ်။ထမင်းဆိုင်ကိုလျှောက်ကြည့်ရင်အတော်အတန်တက်ရစွာပြင်ထားတဲ့ထမင်းဆိုင်ရှိရောက်တဲ့အခါမှာစားတောင့်နေသူတွေမြင်တဲ့အခါမှာစိုင်းနဲ့မဝင်မရေဝင်လာလေတယ်။ခေစံနဲ့အဝိဇ္ဇာရဲ့ဝတ်ထားတဲ့မိမတယောက်ကဘာစားမလဲလို့လေးတံမမနဲ့မေးလိုက်တယ်။ပိုးတီရဲ့စုပ်ချရဲ့အဝိဇ္ဇာကိုကြည့်ပြီးတော့တော်ရတက်လာတဲ့မိန်းကလေးလို့ထင်မြင်ပုံရတယ်။ဝတ်သားဟင်းနဲ့စားမယ်။ခဏကြာတော့ထမင်းဟင်းတွေရောက်လာပြီးတော့စားလိုက်ကြည့်တော့အတော်လက်ရလောက်တော့မကားချောင်တွေ့လိုက်ရတယ်။ပိုးတီထမင်းတပကံကိုကွန်အောင်စားပြီးရင်နာရှင်နွေးချင်းတစ်ခွက်ငှဲ့ပြီးတော့သူမဘဝရှိကိုတွေးတော့လေတယ်။ပထမအိုးဆုံးနေရာတစ်ခုကိုရှာရမယ်ထို့အချိန်မှာထမင်းစာတက်ဖက်ခန့်ရှိပကံစေးရဲ့နေရာမှာပကံတစ်ချက်ကြွက်တဲ့အောင်ကြားလိုက်ရတယ်
အဲ့နာဆိုင်နဲ့ကြောက်တင်ပုံမှာမြည်ပြူခဲနေပကံစီအလုတမတရားအလိုရှိရဲ့လို့ရေးသားထားလိုက်တယ်။ပိုးတီထိုးဆိုင်မှာပကံစီအလုကိုလုံးရင်တော့လောလောဆယ်နေစရာအဆင်ပြေမယ်လို့တွေးလိုက်မိတယ်။ပကံစီအလုလုံးရင်အိတ်ဆရာပြီးမှလား။ဒီဆိုင်မှာအိတ်ရမယ်။ဘာလဲညှိလို့ချင်လို့လား။ငါတို့ဆိုင်ကအစည်းကန်တော့ကြည့်ရနော်။ပကံကွက်ရင်မြင်တယ်မလား။သုံးချက်ပြရနဲ့အလုထုတ်ပြီးမှတ်လိုက်တော့လားစားလည်းမပေးဘူး။ပိုးတီထိုးနေစပြီးတော့ရိုင်းဆိုင်နဲ့မိမတော်ကပဲထမင်းဆိုင်မှာဝင်ရောက်လောက်ကိုင်းလေတယ်။ညီမ၃ယောက်စလုံးကပြူရီဖြစ်ပြီးမိဘတွေမရှိဘဲနဲ့လောက်ကိုင်းစားတောင်းနေရလို့သိရတယ်။ပိုးတီထိုးညာရှင်ခုံဝဲအိမ်မက်ကိုမြင်မှတ်ပြီးတော့ချောမောလာပိုင်နှစ်သားတပါးသူမကိုဥယင်ကြီးတကူခေါ်ဆောင်သွားပြီးတော့ပန်းကင်းတွေထဲမှာသူမနဲ့အတူမောနိုင်မပန်းနိုင်ကခုံနေမိရဲ့။နောက်ဆုံးသူမမောပန့်လွန်လာကြနှစ်သားရင်ဝင်တွေကိုတိုးဝင်လိုက်တယ်။ထိုကနှစ်သားကသူမပွေ့ချီသွားပြီးရေတကွင်းပေါ်ကနေအောက်ကိုပြစ်ချလိုက်တယ်။ထူးဆန်းတဲ့အိမ်မကသူမလန့်လို့လာတဲ့အခါမှာအာယုံတက်ချိန်တော့ရောက်လေပြီ။ပိုးတီဆိုင်ရောက်ပြီးနှစ်ရက်ကြာမှစပွဲထိုးမိမပြူတယောက်ကပိုးတီရေချိုးနေစမှာအနားကိုရောက်လာပြီးတော့ဟဲအမကိုလုံးကလှလိုက်တာအမကိုလုံးကမိမတော်တော်များလို့အစီများပြီးပွားတတ်တာကြီးမဟုတ်ဘူး။လမောင်းကလည်းယောက်ျားတယောက်လို့ကျစ်လင်နေရပဲအမတော့မှနေပြီးတော့အလုံးကျန်းလို့ရတော့ကိုလုံးကိုပေါ့ကျစ်လက်တံမှနေရပေါ့အမမျက်နှာအတန့်ရှင်းပြီးတော့ချစ်ဖို့အလုံးခောင်းနေအမစပင်ကိုခစ်ဆောင်ပြုတ်ပြင်လိုက်ပါလားအမစပင်ကတော်ရီရတက်လာတဲ့သူလိုပဲပိုးတီလည်းတခါမှအလှပြင်တော့မလုပ်ဘူးတော့စိတ်ဝင်စားသွားလေရဲ့သူဖိမျိုးစုဆေးဝက်ထွက်တဲ့အခါတိုင်းခစ်ဆန်တဲ့မိမတွေရဲ့ဝတ်စားစင်ပေါ့တိတ်တကိုးကြည့်ပြီးတော့နှစ်တန်နေမိရဲ့မိမိရမျိုးနေမင်းကလေးနဲ့ရှင်တော့ရိုင်းဆိုင်တဲ့မိမကြံလို့ထင်မြင်ရတယ်။အဲ့လိုတွေးတော့ပြီးတော့မိမတပါပါလှကျင်စိတ်တွေဝင်ရောက်လာတယ်။ဒါကြောင့်မိမပြည့်ရဲ့စကားကိုလက်ခံပြီးအလှပြင်မှုဆုံးဖြတ်လိုက်တယ်။နောက်တနေ့မှစပွဲတော်မင်းကလေးကနေ့လေကင်လူရှင်းချိန်မှာဘိမျိုးစုရှိအငြိမ်းမင်းသမီးဟောင်းနေအိမ်ကိုခေါ်ဆောင်သွားလေရဲ့။အငြိမ်းမင်းသမီးကကုံတဲတယောက်ရဲ့မယဲငယ်အဖြစ်နေထိုင်ရင်မျိုးပေါ်ရှိလှကျင်ပါခြင်းနဲ့မိမပြူတွေကိုခစ်ဆန်တဲ့စပယ်ညှက်ပေးခြင်းအလှပြခြင်းတွေကိုပြုလုပ်ပြီးတော့အပေါ်ဝင်ဝေရှာရလေတယ်။အငြိမ်မင်းသမီးကပိုးတီရဲ့ရုပ်ရုံမြင်တာနဲ့တန်တော့ဖြစ်ပြီးတော့ချီးမွမ်းလေတယ်။ထိုနေ့ကပိုးတီကိုသူမနဲ့လိုက်ဖက်တဲ့စပယ်ညှက်ပေးလိုက်လေရ။ပိုးတီမျိုးသူလိုပဲခစ်ဆန်သွားလေရဲ့။ထိုနောက်ပေါင်နာမုတ်တွေနဲ့ပုတ်ပြီးတော့အပေါ်စားနှုတ်ခမ်းနဲ့အနီရဲရဲကိုစိုးပေးလိုက်တယ်။ပိုးတီမှန်နဲ့မှမြင်ရတဲ့သူမရုပ်ရည်ကိုကြည့်မဝနိုင်အောင်ဖြစ်မိရဲ့။သူမရုပ်ရည်ကခစ်ဆန်တဲ့မြို့သူတွေထက်များစွာတာတယ်လို့ထင်မြင်နေရတယ်။အိမ်နောက်အငြိမ်မင်းသမီးနှုတ်ဆက်ပြီးတော့စာရုပ်ပြန်လာလေတယ်။သမင်းဆိုင်ရောက်တဲ့အခါမှာဆန်ရှင်အမျိုးသမီး၃ယောက်ဟာချောမောလာပါပြီးခစ်ဆန်တဲ့ပိုးတီကိုကြည့်ပြီးတော့ဟဲ့တောသူမနင်းနဲ့တန်ရတန်ရလို့ဆန်မှာမတန်မြန်လျှောက်လို့နေသူများအလောင်းခက်ရအောင်မယ်။အေးလေစပင်တွေဖြတ်ပြီးတော့မျက်နှာမှာလဲပေါင်နာနှုတ်ခမ်းနေနေတော်တော်အရှက်မရှိရဲ့မိမိပါပဲအဲ့လိုပြောဆိုလေရာပိုးတီလည်းမခံကြည်သေးကြအောင်မျက်နှာရဲကနေဖြစ်သွားပြီးညီမတော်ရောင်ရိုက်နှက်ချင်စိတ်တွေရောင်ဖြစ်ပေါ်လာတယ်သူတီးခန့်စိတ်ကိုမွေးရမယ်လို့အတော်အမှားကြားပူလာချစိတ်လျှော့ပြီးတော့ဟုတ်ကဲ့ကျွန်မပေါင်နာမလိမ့်ပါအောင်နှုတ်ခမ်းနေလည်းမစိုးပါအောင်ကိုအစင်ကိုတီမတန်မြန်လိုက်လောင်ရင်မိုးကျပစ်တတ်တယ်ဟုတ်ကမရလဲတောသူမှမြှောက်မပေးကြနဲ့တခါရလင်းလို့ခြင်းမီလင်းနောက်လိုက်သွားရင်ညီတို့တောင်းဝင်မယ်လို့ကျိမ်းမောက်လိုက်လေထုံင်းညာရောက်တဲ့အခါမှာစပွဲထူးမိမ့်မပြူ၃ယောက်ကဒီမိမ့်မရစိတ်တဘောထားတက်ယုံမာတာစောင်းလာစရောက်ကြတော့သူတို့ပဲမျိုးဆွေးနေတာအမကသူတို့ထက်လာတော့ဆိုင်မှာပို့ပြီးထင်ရှားတော့မှမနာလို့လေအေးဒါဆိုရင်ဒီလောက်အကျဉ်းထုတ်တဲ့မိမာတွေကိုငါအလှနဲ့ရှင်ပြန်ရတာပေါ့မနှက်ပြန်စပြီးတော့အဝတ်အစားတွေဝယ်ဝတ်မယ်အဲ့လိုဝတ်ဖို့အတွက်ညီမလေးကိုကူညီပေးကြပါအဝတ်အစားတွေဝယ်မယ်ဆိုရင်ပတ်စံကုန်မှာပေါ့အမရဲ့အမမှာပတ်စံအပူရှိလို့လားပတ်စံမရှိတော့ဘူးဒါမဲ့တောမှနေတော့အဖွားရဲ့အမွေပလဲလုံးလေးတွေရောရှိရဲ့ဒီပလဲလုံးလေးရောင်းလာရင်တော့ပတ်စံဘယ်လောက်ရမလဲမသိဘူးဒါမဲ့အဝတ်အစားကောင်းကောင်းတော့ဝယ်လို့ရမှတည်ကြပါရယ်။မနှက်ပြန်နေလေပိုင်မှာဖိမျိုးတွေကပလဲကောက်တဲ့လူစီမှာတွားရောက်မယ်။နောက်တနေ့မှာပိုးတီနဲ့မင်းမပြူကဈေးဝယ်ရင်မြို့တနေရာရှိပလဲကောက်တဲ့လူစီကိုတွားပြီးတော့ပ
ပလဲလုံးလေးကိုပြလေရယ်လူရငွေ30ထုတ်ပေးလိုက်လေရာပို့တီပျော်ရွှင်သွားလေတယ်အမှန်စစ်စစ်ထုတ်ပလဲလုံးဟာတရားတန်နေရာပို့တီကိုမသိရှာပို့တီနဲ့မိမပြောဟာနောက်နေရာစပြီးတော့မြွေမြူစီရဲမှာအဝတ်အစားတွေဝယ်ယူလေရယ်ပို့တီအဝတ်အစားရတဲ့အခါမှာစာရရွေးယူပြီးတော့ဝတ်ဆင်ကြည့်အခါမှာစပွဲထုံးမိမပြောတွေကဝမ်းသာအားရနဲ့ချီးမွမ်းကြလေရယ်သူမငယ်စဉ်ဘဝတခြားလို့အတော်ရဲ့တင်ပြမှုချက်မိမကျန်တဲ့အရလို့နေထိုင်လာရတော့အခုလိုမိမသားတယောက်ရဲ့ຫນွေနှောင်းလှပမှုအလိုရှိနေမိတယ်။မိမိကိုမိမိမှန်းနေကြည့်ပြီးတော့ပျော်ရွှင်ကြည်နူးတယ်လို့ဖြစ်မိရဲ့။ထိုနေ့ကဆာရှင်မိမတော်ယောက်ကပိုးတူကိုမြင်တော့မနာလိုစိတ်တွေဝင်လာပြီးအမအကြီးဆုံးကဟဲ့ကောင်မတောသူကတောသူလိုပဲနေနော်။ထပြီးတော့ရွမမကျန်နဲ့။ညီကဒီအိုးတူဝေးရဘယ်အလိုသွားမလို့တော့။အမလက်ကလည်းမျက်နှာကိုမဲ့ပြီးအင်းလေညီဒီအိုစားဝယ်ဖို့ဖះပတ်စံရတယ်။စံရပတ်စံတွေခိုးရတာမဟုတ်ပါဘူးနော်။မဟုတ်ပါဘူးအမရဲ့ပိုးတီရွာမှနေရောကဆူထားခဲ့တာပါ။ဒီမှာပိုးတီကိုနဲ့တန်ရတန်ရနေငါတို့နဲ့ခြေရတိုင်းမှုမကြိုးစားနဲ့။ဟိုကောင်မလည်းကြက်ကြက်တည်းတာတောသူဝိုင်းမျိုးမြှောက်ပေးကြတယ်။ကူတော့တောသူကလှကျင်ပချင်စေဖြစ်နေပြီ။နောက်တော့လင်းလိုချင်ပြီးတော့ရှားတဲ့သူနောက်ကောက်ကောက်ပေါင်လိုက်သွားရင်ငါတို့ဆိုင်နဲ့မဲ့ပြက်မယ်။ပိုးတီဆာရှင်မိမာရဲ့စိတ်တဘောထားညံ့ပြင်းပေါ်ကိုယ်တိုင်ကြုံတွေ့ရတော့ကျုံးမမာနေထိုင်တော့တင်ပြပေးရဲ့အတော်ရဲ့လူတဘာဝအကြောင်းပို့ပြီးတော့သဘောပေါက်လာတယ်။သမဲဆောင်လာပြီးစားတော့တဲ့ယောက်ျားတွေကပိုးတီချုံမော့ပေါ်မြင်တော့မျက်လုံးတွတ်မတ်တက်ကြည့်လေရဲ့။တချို့ရဲတင်းတဲ့ယောက်ျားတွေကဆာရှင်မိမာတို့ရောက်ခေါ်ပြီးတော့ပိုးတီအကြောင်းမေးလေရဲ့။အရှက်ကင်းမဲ့ယောက်ျားတွေကတော့ပိုးတီလိုမိမချော်လို့ပကံစေးခိုင်းမှုမသိတော့ချာစပွဲတို့အလုပ်ကိုခိုင်းရင်ဆိုင်မလူတွေပို့ပြီးတော့စီကားမှာဖြစ်ကြတိုက်တွန်းကြလေ။အဲလိုနဲ့ပို့တီမိမသားတဘာဝအလှကျပခြင်းစေချာဆာရှင်မိမမကြည့်ပြရကြသူမရဲ့နုနယ်ပြုတ်မြင့်တဲ့အလှပတွေကိုရှောက်ကြတဲ့မြောင်ပြသခဲ့လေ။ကာလကြာရှည်အခါမှာတစ်ချိန်လုံးအလှပြင်ဆင်ပြီးရှောက်ကြတဲ့နှစ်သက်အောင်နေရတာကိုယူဤလာတယ်။သူမငငယ်ကလေးကအတော်စီရလေးနဲ့တဲ့အတွေးခေါ်ရုံတင်ယူပြီးတော့မိမိကိုမိမိပြန်လဲသုံးသက်တယ်။ဘဝဟူသည်လေးနဲ့ပြီးတော့အထိပ္ပယ်ရပြေပါတယ်။မိမသားဘဝရဲ့အမြင့်ဆုံးပန်းနိုင်ရဖေးအရာဖြစ်တယ်လေ။စမ်းကြည့်ပဲယောက်ျားတွေနှစ်သက်အောင်အစွမ်းကုန်အလှပြင်ပြုံနဲ့ပြေးဝတဲ့မိမဘဝမရရှိနိုင်။မိမရဲ့ဘဝကယောက်ျားတွေစွဲမအောင်အလှပြင်ုံနဲ့ဆိုရင်ဘလောက်အထိပ္ပယ်ကင်းမဲ့သွားမလဲမသိ။ပိုးတီထို့အတွေးတွေတွေးတော့မရဲ့အချမ်းစားပြီးတော့အလှပြင်စင်ခြင်းညှိဝေသွားပြီးတော့မိမိကိုမိမိလူမြင်ကောင်းရုံနဲ့ပြင်ဆင်နေတော့တယ်။ပိုးတီထမင်းစားမှာအလုပ်ဝင်ခဲ့တာ6လနေပါရှိခဲ့ပြီ6လကာလအတွင်းမြို့နေလူတို့ရဲ့သဘောမနှုတ်ကောင်းကောင်းသိနာလဲခဲ့တယ်သူရဲ့ရန်သူတော်ကြီးဖားဆောင်ရှာပြီးတော့မိခင်အတော်လက်စားချေရမယ်မကြမိအချိန်မှာထမင်းစားထွက်ခွာဖို့ဆုံးဖြတ်လိုက်တယ်တနေ့ပိုးတီကညီမတော်ကခိုင်းတာကြောင့်ဘိမြို့တနေရာရှိစီဆောင်သွားပြီးတော့စီပုံးကိုတည်ယူလေရဲ့အရင်ဆိုညီမတွေကစီပုံးကိုကုလီနဲ့ထမ်းမြော့တည်ခိုင်းတယ်အခုပိုးတီရဲ့အိမ်တွေတိတ်ခါပြက်ပြစေဖို့စီပုံးကိုတမင်ပိုးခိုင်းတာပိုးတီစီရီထည့်ထားတဲ့ပုံးကိုထမ်းပို့ပြီးတော့အိမ်ကိုပြန်လာတယ်။လန်တော့လန်လာအချို့လဲချုံမောလာပိုင်မင်းမသားတတ်မဲ့စီပုံးကိုထမ်းပို့သွားတာကြောင့်ခယူနာတပ်ပုံးနဲ့ကြည့်ရှုလေရဲ့ပိုးတီစီပုံးထမ်းရင်ဖိမျိုးစိတ်ကန္နာရောက်တော့ကုံလောင်ရုံတွေအနားရှိရေဦးစင်မှာခဏနားလိုက်တယ်။ရေတော်ခောက်ကိုတောက်လိုက်တယ်။ထို့အချိန်မှာလူတစ်ယောက်ကကုံလောင်ယုံတွေဘက်ကိုပြေးလာတယ်။သူ့ကိုမြင်ဘူးတလို့ရှိလို့ကြည်နေစင်ပါထိုသူရဲ့နောက်ကပလိတ်တွေလိုက်လာတယ်။ထိုသူကကုံလောင်နှစ်ယောက်ကြားရှိတက်တာရင်နာမှာဝင်ပုံနေတယ်။ပိုးတီသူ့ရဲ့မျက်နှာအသေးချကြည့်လိုက်တော့လွန်ခဲ့တဲ့နှစ်ကဦးကြောင့်တွေကိုဖွင့်နေလိုက်ပါပြီးတော့ဓမြတိုက်ခိုက်စဉ်သူ့မောင်ဖမ်းဆီးပြီးတစားကန်ပြုတ်လုပြီးဦးကြောင့်တွေကိုလက်နဲ့ချခိုင်းသူဖြစ်လေတယ်။ထိုသူကပလိတ်တွေလက်ကအပြေးလွှားပုံအောင်နေပုံထောက်ရင်တော့ရှာဇွေသားတယောက်ဖြစ်လိမ့်မယ်။ပလိတ်တွေဟာကုံလောင်ရှိရာလမ်းကြောင်းထဲကိုရောက်လာပြီးတော့ထိုသူပုံအောင်နေတဲ့တစ်တိုင်နာတဖြည်းဖြည်းရောက်ရှိလာတယ်။ပလိတ်တယောက်ကငါတို့အုပ်စုနှစ်ခုခွဲမယ်။မင်းတို့ဟိုဘက်ကိုသွားရှာကြ။ပလိတ်တယောက်ကအမိမသိလူပုံအောင်နေတဲ့တစ်တိုင်အရှိကိုရောက်လာတယ်။ပိုးတီပလိတ်တွေလက်မှာထိုသူအဖမ်းခံရတော့မယ်လို့တွေးပြီးစီပုံးကိုမြေပေါ်မှာချပြီးပခုံးပေါ်မှာတင်လာတဲ့ပစိုးစိုးကြီးကိုမျက်နှာမှာပတ်ပြီးတော့ရုပ်ဖြတ်လိုက်တယ်။ပြီးတော့ပိုးတီကပလိတ်တွေတိုက်ခိုက်လိုက်လေ။ပြီးတော့မျက်နှာပေါ်မှာအုပ်ပြီးတော့ရှုပ်ဖြတ်ထားတဲ့ပစိုးဖွင့်လိုက်လေရာတစ်တားရီမှာပုံးနေသူက
ဟင်ခမညာရှင်ဘာမှပြောမနေနဲ့အချိန်မရှိရောပင်မောပမာတော့ဟာပင်နဲ့တမယရရှိမှာရှင်ကိုတိုက်ခတ်ခဲ့တဲ့အကျွေးရှိရဲ့အဲဒါကြောင့်ပလေးတွေလကကဲပြီးတော့အကျွေးပြန်ဆက်ခဲ့တာပါဒါမဲ့ရှင်အပေါ်မှာရှိရဲ့ကျမရဲ့အကျွေးကြည့်ပြီးရှင်လူစိုးလားလူကောင်းလားဆိုတော့ကျမမသိဘူးကျိုးလူကောင်းမှာမင်းကိုကျေးဇူးတင်ပါတယ်ကျိုးပြေးပြီးပြောလို့ပြောပြီးတော့တက်တာကြီးကခမန်းကနန်းပြေးထွက်သွားလေရဲ့ပိုးဒီထိုးသွင်းနောက်ကျော်ကြည့်ပြီးတော့တပြင်းချလိုက်မိရဲ့ထိုအချိန်မှာအနောက်ပလေးတွေရောက်လာပြီးတော့လဲနေသူတွေကိုမြင်ပြီးရိုးရိုးတတဲဖြစ်သွားတယ်။ဒီမှာမင်းကလေးဒီလူတွေကိုဘသူတိုက်ခိုက်သွားတာလဲ။ပိုးတရကုံလောင်ရဘက်ကိုလညိုးညွှန်ပြပြီးတော့လူတယောက်တိုက်ခတ်ပြီးတော့မျိုးပြုံထွက်ပြေးသွားပါတယ်။ထို့နောက်ပလေးတွေလည်းမျိုးပြုံပြေးလိုက်သွားလေရဲ့။ပိုးတရပလေးတွေကိုလမ်းလွှဲပေးလိုက်တာဖြစ်လေရဲ့။သူမထိုးသူအပေါ်တင်နေတဲ့အကျွေးကြည့်သွားတာကြောင့်ရှင်ထဲမှာပေါ်ပါသွားတဲ့အောင်ခန်းစားလိုက်ရတယ်အထပ်ပါအဖြစ်အပျက်တွေဖြစ်ပေါ်ပြီးတပတ်ခန့်အကြာမှာသမင်းစာကိုသမင်းလာစားသူတယောက်ကိုကြည့်ပြီးတော့ပူတီအံ့ဩသွားလေရဲ့ထို့သူမှာပလေးတွေလကသူမကဲခဲ့ဘူးသူဖြစ်လေတယ်ရှင်ဘာကဲစားလိုက်လားလဲမင်းကလေးကိုကျုပ်အခုညတခုလောက်တောင်းချင်လို့ပါကျုပ်ကမျိုးချစ်ဒေါ်လာရင်တမပါအိန္ဒိယနေရေကြောင်းလဲအတိုင်းဖိတ်ကိုဝင်နေတာပါဒါမဲ့ပလေးတွေကကျိုးရတဲ့တွေကိုကျိုးရပါပြီးတော့ညီလည်းရှာနေတာပလေးတွေလက်ကိုကျုပ်ဖမ်းမိသွားရင်ကျုပ်လက်ထဲမှာရှိစာဝဲစာရွက်တွေရောခမည်းစီမှာခဏလောက်အပ်ထားခြင်းပါတယ်အကယ်လို့ပလေးလက်ထဲကျုပ်ရောက်သွားရင်ဟောရီစာကိုမော်လမင်မှာရှိတဲ့ဥပဒုဆိုတဲ့စေတနာကုန်တဲ့လက်ကိုအပ်ပေးပါကျမတင်ထားတာအပန်းမကြည့်ပါဘူးမျိုးချစ်တော်လည်းတမဆိုရင်အကူညီပေးမှာပါဒါမဲ့ရှင်ဒီတိုင်းရှောက်ပြင်းနေရင်မိမတည်ကြတယ်ဟုတ်ပါတယ်ဒါကြောင့်ရေကြောင်းလည်းပဲပြန်ပြေးပြီးတော့ဖိတ်ကျုံးစုတွေကကျွန်းတကျွန်းမှာခိုးဖို့စိတ်ကူမိပါတယ်ကျုပ်အပ်ထားတဲ့စားဝတ်လေးကိုဒါတိတ်ထားသိမ့်ပေးပါဗျာကျုပ်နာမည်ရဲကောင်လို့ခေါ်ပါတယ်ကျုပ်သွားတော့မယ်ထို့နောက်မျိုးချစ်တော်လည်းတမရဲကောင်ကစိုက်အနောက်ကနေပြန်လဲထွက်ခွာသွားလေတယ်ပိုးဒီပကံစေးနေရာနေရပ်ပြီးတော့စားအုပ်ကလေးကိုလုံကျုံတဲ့နေရာမှာတင်ထားလိုက်တယ်ပိုးဒီညီအစ်မတော်ရဲ့ထမင်းဆန်မှာလောက်ကနေစင်ပါတရေတာမြင့်ဦးပါသူမအယူအမှုပူပန့်လေတော့တယ်ညီအမတော့ရောက်ရဲ့မနာလို့စိတ်ရအထူးဆန့်လာတယ်ပိုးတီကိုမြင့်ဦးကောင်းမော်စွာဆက်ဆန့်စိတ်လိုပဲမဲ့ပိုးတီနဲ့မြင့်ဦးအဆင်ပြေသွားမှစိုးရိမ်နေဒါကြောင့်မြင့်ဦးရဲ့ခွေရမှာတထေးသားရဲ့မကောင်းချောင်းတွေကိုပြောလေရဲ့တနေ့တထေးသားမြင့်ဦးရဲ့မိဘတွေကသူရဲ့ခြံရဲ့မှာဖျားကိုစုလူပွဲကြီးကျင်ပလေတယ်အလူပွဲကိုဖိမိရဲ့လူကုန်တဲ့မျက်နှာကြီးတွေကိုထိတ်ကြဖို့စီစဉ်လာတယ်။ချမ်းရဲမှာမော်လမြိုင်မြို့ကထံပေါက်ချက်တဲ့ကလာကိုခေါ်ပြီးတော့ထံပေါက်ထမင်းချက်စီတယ်။ပြီးတော့မန့်ငွေမြိုင်အငင်းအဖွဲကိုလည်းငှားရထားလေတယ်။ထမင်းဆိုင်ရှင်ညီမတောင်ရောင်ကတထေးသားမြို့ရဲ့မိဘတွေကိုမျက်နှာလှုပ်ဖို့အလူပွဲပြုလုပ်တဲ့နေမှာထမင်းဆောင်ပိတ်ပြီးပိုးတည်တဲ့မိန်းကလေးတောင်ရောင်ကိုအလူမှာဝိုင်းမြို့လောက်ကန်ပေးစီတယ်။တထေးသားအခံပေါ်တစ်ချောင်းလောလှူရှားသွားလာနေရဲ့ပိုးတီရဲ့ကိုဟန်ကိုမြင့်တောင်မခတ်တန်လိုက်ကြည့်ပြီးတော့စိတ်မိုက်ဆိတ်ရိုင်းနဲ့ဝင်ရောက်လာပြီးတော့ညီမတောင်ရောက်စပွဲဝါသွားပြီးတစုံတရာကိုတီးတူပြောလေတယ်အတန်းကြောင့်ပြောပြရနာညီမတောင်ရောက်အနဲ့အကြီးဆုံးမိမပိုးတီကိုခေါ်ပြီးအိမ်ပြန်မှုခွင့်ပြုလိုက်လေတယ်ပိုးတီတထေးသားမြို့ရဲ့ရိုင်းဆိုင်တဲ့အကြည့်ကိုယုံရှာနေရကြစိတ်လက်ပေါ်ပါစွာနဲ့ဆိုင်ကိုပြန်လာတယ်သူမအလှူမှာလုတ်ကန်ရတာကြောင့်ပင်ပန်းတလို့ရှိပြီးတော့ခဏကြာတော့မိခနဲ့အိပ်ပျော်သွားလေရဲ့အိပ်ပျော်ပြီးခဏကြာတော့အိမ်မက်မက်လေရဲ့တထေးသားမြင့်ဟွာသူမမတော်မတရားပြုခြင်းမှုစူးစမ်းနေရဲ့ပိုးဒီလန့်တို့လာပြီးသူမမတရားပြုခြင်းသူတရားကိုတွေ့လိုက်တော့စောက်တုံလိုက်လေရာထို့သူကတထေးသားမြင့်ကိုဖြစ်လေရဲ့ပိုးဒီရပြည်တိမောက်ကိုဝုန်းကနဲ့ဖွင့်လိုက်လေရာအခန်းထဲကိုအလင်းရောင်ဝင်လာတယ်ပိုးဒီတနာယူမြင့်ဦးကိုမတက်မိဖို့စိတ်ကိုထိန်းချုပ်ပြီးတော့မြင့်ဦးရဲ့ပေါင်ကြောင်ဒူးနဲ့တိုက်လိုက်လေရာမြင့်ဦးမိမျောသွားလေရဲ့ပိုးဒီမိမိကိုအပြိုရပြတ်အောင်မိမချင်းမစမနာပဲရရက်ဆက်ဆက်လှုပ်ကြံတဲ့ညီမတောင်ရောက်ထောတပုံထားပါပြီသူမရဲ့တပတ်နွယ်လွယ်အိတ်ကိုဆလွေတိုင်းမင်းတထေးသားမြင့်ဦးရဲ့ခြံယူထွက်လေရဲ့အဲခံပွဲကျင်ပရာခြံယူရောက်တဲ့အခါမှာလူကုန်တန်းမျက်နှာကြီးရဲ့အလယ်မှာပြုံပန့်တဝဝနဲ့ရှိနေတဲ့ညီအမတောင်ရောက်ကိုတွေ့ရတယ်အကြီးဆုံးမိမဟဲ့ပိုးတီဘလို့လို့ပြီးတော့ရောက်လာလဲရှင်တို့တော်တော်ယုံပါဗျာအောက်တန်းကြတာပဲရှင်တို့လိုမိမရုပ်တွေရော
ျမလက်နဲ့ရိုက်ဖို့မတန်အောင်ဖနက်နဲ့ပဲတန်တယ်ချိန်မှာဝတ်ထားတဲ့ဖနက်ကိုချုပ်ပြီးညီမတော်အောင်ရဲ့ပါးကိုရိုက်ချလိုက်လေရာအဲ့ကံမတစ်ခုလုံးရွှေရွတ်တဲဖြစ်သွားလေရယ်ညီမတော်ယောက်ကသူ့ရဲ့အရွက်ကိုခွဲတယ်လို့တွေးပြီးမိပုံရန်ကြဖြစ်သွားပြီးတော့ပိုးတူတက်ခိုက်ဖို့ပြေးလာကြတယ်ဦးဒီရတက်ခိုက်ပညာရှင်ဖြစ်တာကြောင့်ညီမတော်ရရဲ့တွန်းထိုးရိုက်ပုံမျိုးတွေကိုအသာတကြီးရှောင်ပြီလက်ထက်ဖနက်နဲ့မိမတွေရဲ့ပါကိုရိုက်လေရညီမတော်ရရဲ့အလှပြင်တာမျက်နှာပေါ်မှာဖနက်ရာတွေပြည့်နှက်သွားလေရတယ်နောက်ဆုံးညီမတော်ရကအရှက်ရပြီးတော့ပိုးတီကိုဆဲဆို့ပြီးအင်းကိုပြန်ပြေးလေရတယ်ထို့အခါမှပိုးတီကအဲ့ကံပွဲကကုံတရီရှိလူကြီးလူကောင်းတွေကိုဥညွတ်မီဒီမိမတော့ရပါတိတ်ရုံမလုံးလို့ကျမရိုက်မိရပါအဲ့ခံပွဲကိုရုပ်တည်းဖြစ်သွားစေရတဲ့အားလုံးတောင်းပန်ပါတယ်လို့ပြောပြီးချင်ဝင်းရံနေရှင်ကိုကော့ပြီးတော့ထွက်လာတယ်။ပိုးတူမိမချန်တရားလို့ယူဆပြီးတော့ဘသူမှမတားရဲပဲဘတ်စကာဂိတ်ကိုရောက်လာတယ်။ကားဂိတ်ရောက်တဲ့အခါမှာရီးမျိုးရောက်နိုင်တဲ့ဘတ်စကာကိုဆေးပြီးတော့ဘိမျိုးကနေအပိအပိုင်ထွက်ခဲလေတယ်။အဲ့လိုနဲ့ဘတ်စကာရာတအီအီခီးဆက်လာရာထဝယ်မျိုးမရောက်မီချောင်းဝပြင်းနဲ့တည့်ရချောင်းကြမှာတနှစ်တန်ကြာရပြီးတော့ကားလန့်ပေါ်လူတချို့ဆင်းလာလေရာဒရိုက်ဘာဓမြတိုက်ပြီလို့အော်ဟစ်လိုက်တယ်ခရီးသည်တွေလည်းဓမြတွေကိုကြောက်ရွံ့လာကြအထိတ်တလန့်အော်ဟစ်ကြလေပိုးတရာတော့ဓမြတွေကိုမကြောက်ပဲနဲ့အေးစိတ်ကြည့်ရှုလိုက်တယ်ခရီးသည်တွေကားအောက်ရောက်တဲ့အခါမှာဓမြတောင်ယောက်ကလမ်းဘေးမှာစုပြုံထိုင်ခိုင်းပြီးကြံဓမြနှစ်ယောက်ကကားပေါ်တက်ပြီးတော့ရှာလေတယ်ပိုးတရာဓမြနှစ်ယောက်ကားပေါ်မှာအာယုံဆိုင်ပြီးရှာနေစင်ပါပဲသူတို့တနတ်တွေနဲ့ချင်းရွေထားတဲ့ဓမြတွေကိုတိုက်ခိုက်ဖို့ပြင်ဆင်လိုက်တယ်ဟိုကောင်မဘာဖြစ်လို့မတက်ရတာလဲပြန်ထိုင်စမ်းကျမဖိုင်းလာလာလို့ပါရှင်ကဲခြုံထဲမှာပဲကိစ္စရှင်းခန့်လိုက်ပြီးတော့လမ်းအောက်ကိုဆင်းပြီးတော့ခြုံတော့နောက်ခေါ်ထားလေရယ်ပိုးတရာခြုံထဲကိုကမန်းကတဲ့ဝင်လိုက်လေရာဓမြတယောက်ကစောင့်မျိုးချင်းရိတ်ခဲ့လေရယ်ပိုးတီခြုံထဲရောက်တဲ့အခါမှာခြုံတစ်ဘက်ကပြန်ထွက်ပြီးတော့သူမကိုစောင့်ကြည့်နေတဲ့ဓမြအနောက်ကိုရောက်သွားတယ်။ပိုးတီထိုဓမြပခုံးလက်နဲ့အနောက်ကနေအသာပုတ်လိုက်တယ်။ဓမြလှည့်ကြည့်ပြီးတော့တန်တော့ဖြစ်နေစင်မှာသူ့ရဲ့မေးစီကိုလက်သေးနဲ့ထိုးလိုက်လေရာဓမြလန်ကျသွားလေရယ်။ပိုးတီကဓမြလဲကျသွားတဲ့အခါမှာလမ်းပေါ်အေးစေးပြန်လျှောက်လာတယ်။လမ်းပေါ်ရောက်တဲ့အခါမှာခီးတဲ့နဲ့ဓမြနှစ်ယောက်ကသူမကိုလှည့်ကြည့်ပြီးတော့ခိုးတကောင်ပမာကျန်ခဲ့လေ။သူလည်းဖိုင်းလာလို့ဆိုပြီးတော့ခြုံထဲဝင်သွားပါတယ်။ပိုးတီသူမရဲ့လွယ်အိတ်ကိုဓမြစီကိုကမ်းပေးပြီးလွယ်အိတ်ထဲမှာတော့အဖိုးတန်တာဘာမှမပါပါဘူးရှင်။ဓမြနှစ်ယောက်လည်းလွယ်အိတ်ကိုအာရုံစိုက်ပြီးတော့ရှာဖွေလိုက်တယ်။အဲ့အချိန်မှာဓမြတယောက်ရဲ့ပေါင်ကြောင်ဒူးနဲ့တိုက်လိုက်လေရာဓမြလဲကြသွားလေရယ်။ကျန်ဓမြရဲ့မေးကိုတတောင်နဲ့တွတ်လိုက်လေရာမိမျောသွားပြန်တယ်။အဲ့နောက်ပိုးတရကားနောက်လှည့်မြန်စွာပြေးပြီးတော့ခီးတဲ့ရဲ့အိတ်တွေကိုရှာနေတဲ့ဓမြကိုတော့အသင့်တွေကဝက်စိမ်းတို့ကြည့်နေရှိုက်လိုက်လေရဓမြရဲ့အားလုံးမြေပေါ်လဲကျသွားတယ်ခီးတဲ့ရဲ့ပိုးတရပြည့်ရဲ့တုံမြော်ဓမြကိုတိုက်ခိုက်ပေါ်အံ့ဩသွားလေဒရိုက်ဘာမင်းကလေးကတကယ်တတိခဲပဲဒါဆိုရင်သူ့တို့ဓမြလက်ကလွတ်ပြီပေါ့လို့ဝန်တာအာရအော်ဟစ်လိုက်တယ်ထိုအချိန်မှာသူတို့နဲ့မလက်မကန်ကမလွတ်နိုင်တဲ့ကိုလိုတော့ဓမြတွေကညံ့ပေမဲ့သူတို့ခေါင်းဆောင်ကအရေးအချင်းရှိရဲ့တကိုင်းတစ်ခုပေါ်မှာအေးစေးထိုင်ပြီးသူတို့တနက်နဲ့ချိန်လာတဲ့လူလက်ပိုင်းအရွယ်လူတယောက်ကိုတွေ့လာရတယ်။သူကကောင်းပွန့်ဆိုင်ဆိုင်အဝတ်အစားတွေဝတ်ထားပြီးတော့ညာဘက်လက်မှာချောင်းလုံးပြုတ်ကန်ပြီးတော့ဖဲဘက်လက်မှာဆောက်အုပ်ကင်လာလေ။ကောင်းမွန်ဆက်ဆက်လို့ကတကိုင်းပေါ်ခုံစင်ပြီးပိုးတီကိုရှိရအေးစိတ်လျှောက်လာပြီးတော့အတော်အယုံလဲကြနေဓမြတွေကိုကြည့်ပြီးမင်းကဘယ်ဆိုးလို့လဲဓမြအဖွဲကိုတတ်ခိုက်သွားပေါ့တေးတက်လိုက်တာကဲဓမြအဖွဲနဲ့ခမရရဲ့အာဆန်ပွဲမှာဓမြရဲ့အတော့မကြတော့အားလုံးအိပ်ပျော်ခုံပြီအဲ့ဒါကြောင့်အခွင့်အရေးပေးအနေနဲ့ခမရတို့ကတော့တောင်းခွင့်ပြုလိုက်တယ်ဒါပေမဲ့ဟောကလူစွမ်းကောင်းမှလေတော့ကျုပ်တို့နဲ့အတူနေခဲ့ရမယ်ရှင်တို့လက်ဦးသွားတဲ့အတွက်ရှင်တို့ကြိုက်တယ်လို့လုပ်နိုင်တယ်။ရှုံးမှဘူးကြိုးစားရင်တော့သူ့တေကိုတည်းအသက်ချင်းလဲသွားမယ်။ဘာမှက်လဲ။ဒရိုက်ဘာကားစံတော်ကြီးထွက်သွားတဲ့အခါမှာပိုးတီနဲ့ဓမြခေါင်းဆောင်နှစ်ယောက်ပဲချန်ရိတ်ခဲ့လေ။ကဲကျုပ်တို့တောရရတာတဲ့ဆန်ချောင်းမှာသွားထိုင်ရအောင်။
ပိုးတီလည်းထူးဆန်းတဲ့ဓမြခေါ်တဲ့နောက်ကိုလိုက်လာတယ်။တောရဲ့တ냐ရောက်တဲ့အခါမှာတသွင်တွင်စီးစစ်နေတဲ့စမ်းချောင်းလေးကိုမြင်လိုက်ရတယ်။ပိုးတီစမ်းချောင်းလေးကိုမြင်တဲ့အခါမှာအေးမြလန်းဆန်းသွားလေရဲ့။စမ်းချောင်းလေးရဲ့အသေးအေးမြတယ်။အဲ့မှာမင်းရဲ့ကိုလက်တို့တန့်စင်လာရင်လန်းဆန်းသွားလိမ့်မယ်။ဓမြကောင်းဆောင်ကအဲ့လိုပြောပြီးစမ်းချောင်းအနည်းရှိလွန်စွာကြီးမားလာတဲ့ကြောက်ဖြာရှိရာကိုကြောက်ခိုင်းထွက်ခွာသွားလေရဲ့။ပိုးတီခန္ဓာကိုယ်တန့်စင်ပြီးတဲ့အခါမှာကြောက်ဖြာရဲ့ဘက်ကိုရှောက်သွားလေရာကြောက်ဖြာနဲ့မလန်းမကန်မှာရှင်ရွှေအိုးစုနေရာကိုတွေ့လိုက်ရတယ်။ကြောက်ဖြာပေါ်တက်လိုက်ပါမယ်ခလေးကြောက်ဖြာဘဝကနေစမ်းချောင်းလေးရှုခင်ကိုကြည့်ပြီးတော့ရှင်ရွှေကြံ့တော့ပါစသားကြောက်စားပါတကယ်တော့တဘာဝလောကရာနေတတ်မယ်ဆိုရင်တာယာကျင်းနူးဖို့ကောင်းပါတယ်လူရရင်ထဲမှာရှိအမျောလင်းချက်တွေစန္နာတွေကြောင့်ပူလောင်နေရတာပူလောင်နေရတဲ့အမြအရာရာဟာတာယာကျင်းနူးစရာမရှိတော့ဘူးအေးဂျမ်ဘူကတော့ကိုကိုကိုရေးစည်းရမှာမျောလိုက်ဖို့လိုတယ်။ကိုရဲ့စိတ်ကလေးကတိတ်လို့လွင့်ပြီးစမ်းရည်မှာမျောပါနေဖို့လိုတယ်။ရှင်ဟာလေဓမြမလုပ်ပဲနဲ့တရားဟောဓမ္မကတိကလုပ်ဖို့ကောင်းတယ်။အပေါ်ရန်ကိုကြည့်မပြောပါနဲ့မိန်းကလေးရဲ့ဓမြတယောက်ရင်ထဲမှာလဲဖြူစင်းတဲ့ပန်းလေးတစ်ပွင့်ဖူးပွင့်နိုင်ပါတယ်။တကယ်တော့ဖြူစင်းတဲ့ပန်းလေးကဘာလို့မှစုတ်ကန်မထားတဲ့တွင်ညချင်းကင်းတဲ့လူတွေစီမှာပွင့်တတ်တယ်။တကယ်တော့လောကမှာအရေးအကြီးဆုံးကလဲတွင်နေခြင်းကနဲ့ဓမ္မနယ်ပဲတကူရောက်ဖို့ပဲမလားထိုအချိန်မှာတောရဲကိုဓမ္မတွေပြေးဝင်လာပြီးတော့ဟင်ဆရာဒီကောင်မောင်အသေးတက်ရမယ်လေကျုပ်တို့တိုက်ခိုက်သွားတာသေလူမျိုးပါကိုခံလိုက်ရတာထိုအခါဓမ္မကောင်ဆောင်ကငါတို့နှစ်ယောက်ငြင်းချင်အေးညတဲ့စကားပြောနေချိန်မှာဘာဖြစ်လို့ပူလာမှုယူတာလဲဓမ္မစိတ်ကိုဓမ္မတိုက်ရဲ့အချိန်မှာပဲထားစမ်းပါဝဲကြုံကြည့်ပါဦးတူတင်တင်စီးစင်းနေစမ်းကြောင်းနေမှာတောပန်းလေးတွေမျောပါနေတာအဝေးကိုမျောပါပါတဲ့ရှောင်းဆောင်တောပန်းလေးတွေကကြည့်ရတာအလွန်အရသာရှိရမယ်။ဒီလိုရှုခဲ့မျိုးကဗျာဆက်တဲ့ပုံကူတယောက်ဖြစ်ရင်ရာသမြောက်တဲ့ကဗျာတဘူဖြစ်မှာ။အဲအကြောင်းမင်းတို့စိတ်မိုက်စိတ်ရညောခဏလောက်မေ့ထားလိုက်စမ်း။ဓမြရီထွက်သွားတဲ့အခါမှာပိုးတီကဓမြကောင်းဆောင်ကိုကြည့်ပြီး။ရှင်ကတော်တော်ထူးဆန်းနေလို့ပဲစိတ်တွေလည်းညံ့ဖြစ်မမရဘူး။ထို့နောက်မှာပိုးတီနဲ့ကောင်းမွန်စတဲ့လူကနှစ်ယောက်တည်းကားလမ်းပေါ်ရှောက်ပြီးတော့လော်ရီကိုင်းတစ်စုကိုတားပြီးတော့ခီးဆက်ခဲလေရယ်။လမ်းမှာကောင်းပွဲဆက်ဆက်လို့ကပိုးတီရဲ့ဘဝနောက်ကြောင်းမေးမြန်းလေရယ်။ပိုးတီလည်းကောင်းပွဲဆက်ဆက်လို့ခင်မင်နေရကြ။သူမဘဝကိုစီကာပတ်ကုံပြုတ်ပြလေရယ်။မင်းဘဝရွေးချက်ကတော့အတော်စွန်စားလျှောက်ပြရမယ်တဘောပဲ။ကျုပ်ရဲ့ရွေးချက်နဲ့လည်းအတော်လေးစင်နေတယ်။ကျုပ်ကလည်းမင်းကလေးတယောက်ကိုလိုက်ရှာနေရ။သူ့ကိုတွေ့ဖို့အတွက်မြမပြီးအနှံ့ပဲအရက်ကိုပဲရောက်ရောက်မင်းရရောက်ရှာပွေမယ်လို့ဆုံးဖြတ်ထားတယ်။ကျောင်းမော်လမြိုင်မြို့ရောက်တော့ကတက်သားရုပ်လေးကိုပပူးထုတ်ပြီးခလေးကိုအလကားလိုက်ပေးနေတဲ့အဖွားကြီးတယောက်ကိုတွေ့ဘူးတယ်။အဖွားကြီးကတွေ့ရတက်တူတစ္ဆာလေးတွေနဲ့တထွားလောက်ရှိတဲ့နှစ်သမီးရုပ်လေးကိုထုတ်တယ်။ပြီးရင်မြို့ထဲကိုသွားပြီးတော့တွေ့ရခလေးကိုနှစ်သမီးရုပ်လေးလက်ဆောင်ပေးတော့တာပဲ။ဒါမဲ့အလကားတော့မပေးဘူး။ခလေးကိုနှစ်သမီးရုပ်လေးပေးတဲ့အတွက်အဖွားရဲ့နှစ်သမီးရုပ်လေးကိုမတမာတွေ့လက်ကပြန်ရပါစေ။ရှားအောင်ယူပေးနိုင်တဲ့သူရဲ့ကားတော့ပေါ်ပေါက်လာစေလို့ဆုတောင်းခိုင်းတယ်။ကလေးရီကအဖွားကြီးဆူတောင်းတဲ့အတိုင်းဆူတောင်းပြီးနှစ်သမီးရုပ်ကလေးကိုပေးလိုက်တာပါပဲ။ကျုပ်ဟာအဖွားရဲ့ဘဝကိုခယူးနာတတ်တဲ့အတွက်မင်းမြန်ကြည့်တဲ့အခါမှာသူ့ရဲ့အတိတ်ဆက်ကြောင်သိခဲ့ရတယ်။အဖွားရဲ့နာမည်ကဒေါ်ကြီးမုံနဲ့ဒေါ်ကြီးမုံရဲ့အဖိုးဘွားရဲ့လက်ထက်ကလေးကတော်ရဲတောင်းဖို့တူးရင်နှစ်သမီးရုပ်ကိုမမျှော်လင့်မဲရခဲ့တယ်။ပြီးတော့သူ့တို့အဖွားဘွားတွေကိုနှစ်သမီးရုပ်ကအိမ်မက်ပေးခဲ့တယ်။ထူးထူးခြားခြားပါပဲ။သူကကုန်းမောင်ခေတ်လောက်တော့ကမထင်ရှားတဲ့မင်းသမီးတစ်ပါးဖြစ်ခဲ့ကြ။သူ့မလိုလားတဲ့လူတယောက်ကပညာနဲ့ပြုစားလို့တေးဆုံးခဲ့ရချာအိမ်မက်ပြရသူ့ရိုးရိုးတည်တည်နဲ့ဆောင်ထားလို့ရှိရင်စီးပွားဥစ္စာတွေတိုးတက်နိုင်ချာအဲအကြောင်သူတို့မျိုးရိုးစင်ဆက်ကနှစ်သမီးရုပ်လေးကိုရိုးတည်ဆောင်ထားတဲ့အတွက်စီးပွားတိုးတက်ပြီးတော့တားစင်မြေဆက်ကောင်းကောင်းမွန်မွန်နေခဲ့ရတယ်။သူတို့မျိုးရိုးတွေကနှစ်သမီးလေးရဲ့အကြောင်မတမာသူတွေသိရင်လောဘတက်မှဆိုးလို့လိုဝတ်ထားခဲ့တယ်။ဒါမဲ့ဒေါ်ကြီးမော်ရဲ့လက်ထံမှာနှစ်သမီးရုပ်လေးကိုခိုးခံလိုက်ရတယ်။ဒေါ်ကြီးမော်ကပပူးစီယာရဲ့ဇနီးတယောက်ပဲ။တို့ဒီမောင်ကလည်းဘဘူးပညာဝါဒနာပါတော့တက်ညီလည်းညီဘဘူးထုတ်ပြီးတော့စီးပွားရေးပြေလည်ခဲ့တယ်။အဲ့လိုနဲ့သူတို့ဇနီးမောင်နဲ့မှာတာသမီလည်းမရှိဘူး။ဘဘူးစရာကြီးဆုံးတဲ့အချိန်မှာတို့ဒီမောင်တယောက်တည်းအဖော်မဲ့နေခဲ့ရတယ်။ဒီနေ့မှာတို့ဒီမောင်စီကိုအင်္ဂလိပ်အရေးပိုင်းတယောက်ရောက်လာပြီးတော့ဘဘူးရုပ်တူရှောက်ကြည့်တယ်။ဒီလိုနဲ့ဘဘူးပညာရှင်တို့ဒီမောင်နဲ့အင်္ဂလိပ်အရေးပိုင်းကမိတ်ဆွေရင်းချတယ်လို့ခင်မင်သွားခဲ့တယ်။အင်္ဂလိပ်အရေးပိုင်းကိုသူတို့မျိုးရိုးစင်စဲထိမ့်သိမ့်လာတဲ့နှစ်သမီးရုပ်ကလေးကိုပြတယ်။နှစ်သမီးရုပ်လေးရဲ့ပပုလက်ရာကိုကြည့်ပြီးတော့အင်္ဂလိပ်အရေးပိုင်းရာရှင်သက်ရှူမောဖြစ်သွားတယ်။ပြီးတော့သူ့ကိုလည်းဒီပပုရုပ်လေးနဲ့ပုံတူထုပေးဖို့တောင်းမှန်တယ်။
တော်ကျင်းမော်ကလည်းထုတ်ပေးခဲ့တယ်။အဲလိုနဲ့ရွေးပါရင်အင်္ဂလန်ပြန်သွားပြီးတော့နှစ်သမီးယုတ်ကလေးကိုပြတိုက်မှာပြတဲ့အခါမှာအားလုံးကသဘောကျခဲ့ကြတယ်။နှစ်သမီးယုတ်လေးနောက်ကျောင်းရဆောင်ဝင်ကိုမေးမြန်းကြတယ်။အဲလိုနဲ့နှစ်သမီးယုတ်ကလေးတတင်းကမြမပြရဲ့ရှေးဟောင်းပစ္စည်းဝါသနာအိုရီယန်နာကိုပေါက်ကြသွားခဲ့တယ်။တနေ့တော်ကျင်းမော်ရဲ့ခြံရှိမှာခိုကိုရမမင်းကလေးကမူးလဲကြပါတယ်။ခယူနာတတနဲ့အိမ်ထဲကိုခေါ်ပြီးတော့ကြွေးမွေးပြုစုခဲ့တယ်။ဒီလိုနဲ့ဒေါ်ကျင်းမော်ရဲ့အိမ်မှာမင်းကလေးကတောင့်တင်နေရပေါ့မင်းကလေးနာမည်ကမနှင်းမိုးတဲ့မိဘတွေဆုံးပါသွားလို့တောတက်ပြီးတော့အလုရှာရနေမော်လမြန်မျိုးရောက်လာတာပဲဒေါ်ကျင်းမော်ကမင်းကလေးကိုတာသမီအရင်လိုအိမ်မှာနေစေခဲ့တယ်အဲ့လိုနဲ့တစ်နှစ်လောက်ကြာတဲ့အခါမှာဒေါ်ကျင်းမော်ကသူ့လိုမျိုးရိုးစစ်ဆက်ထိမ့်သိမ့်လာခဲ့တဲ့နှစ်သမီးယုတ်ကလေးအကြောင်းပြောပြတယ်မနှင်းမိုးကကြည်ကျင်တယ်ဆိုတော့ဖခင်ကနေခေါ်သွားပြီးတော့ထုတ်ပြခဲ့တယ်တကယ်တော့မနှင်းမိုးကရှေးဟောင်းပစ္စည်းကိုနိပရိရဲ့မျိုးစုံနဲ့လိုက်ရှာပြီးတော့နိုင်ငံသားတိုင်းပြည်ကိုဈေးကောင်းကောင်းနဲ့ရောင်းစားရတူပဲသူကနှစ်သမီးယုတ်ထုကဒေါ်ကျင်းမော်မှာရှိကြောင်းတင်ရလို့နိပရိရဲ့တုံမျိုးဝင်ရောက်လာခဲ့တာမနှင်းမိုးကဒေါ်ကျင်းမော်အလစ်ကိုစောင့်ပြီးတော့နှစ်သမီးယုတ်ကလေးကိုခိုးပြေးခဲ့တာဒေါ်ကျင်းမော်လည်းပျောက်ဆုံးသွားကြောင်းသိတဲ့အခါမှာမျိုးရိုးစစ်ဆက်ထိမ့်သိမ့်လာတဲ့နှစ်သမီးယုတ်လေးဟာသူ့လက်ထက်ရောက်မှပျောက်ရတယ်ဆိုပြီးတော့မစားနိုင်မအိတ်နိုင်ဖြစ်ခဲ့ရတယ်ကံကောင်းလို့ထော်ကျင်းမော်ကမတည်နိုင်ခဲ့ပေမဲ့အနူစားစိတ်ဝေဒနာတစ်မျိုးခံစားရတာပဲသူ့ရဲ့ဝေဒနာပိုဆိုးတဲ့အကြောင်းကတော့အိမ်မထက်ကိုနှစ်သမီးယုတ်ထဲကမင်းသမီးရောက်လာပြီးတော့သူ့ကိုလုံခြုံအောင်မထိန်းသိမ်းနိုင်လို့ဆိုပြီးတော့ထော်ကျင်းမော်အပြစ်တင်ခဲ့တာသူ့ရဲ့ကိုပါအယုတ်ကခိုးယူသွားတဲ့မနှင်းမွေးရဲ့လက်ထဲမှာရှိသေးကြနေထိုင်ရစိတ်မချမ်းသာကြောင်ပြောရင်ထော်ကျင်းမော်အပြစ်တင်လို့ရှိရဲ့အဲအကြောင်းထော်ကျင်းမော်အဖြစ်ကိုခယူနာတက်ပြီးတော့မနှင်းမိုးရှာပေးပြီးနှစ်သမီးယုတ်ကလေးကိုပြန်ယူပေးပါမယ်လို့ကတိပေးခဲ့တာပဲရှင်ရဟာအနတ်သမီးယုတ်ကိုရှာပေးမဲ့သူရဲ့ကောင်မရှင်ရှားမဲ့မိမနဲ့ပတ်သက်ပြီးတော့မနှင်းမိုးဆိုနေမဲ့ပဲတည်ပြီးတော့လိုက်ရှာလို့လွဲပါမလားသူကရုပ်ရည်ချော့မော့ပြီးတော့နှက်ခမ်းမှစပယ်တင်မဲ့လေးရှိရဲကျုပ်လိုပဲကပြလင်္ကာရဝါဒနာပါတယ်စောင်းတီးပြီးတချင်းဆိုရင်အလွန်နားထောင်လို့ကောင်းတယ်လို့တော့အကြမ်းပြင်းသိရတယ်အဲ့တော့ကျုပ်တို့နဲ့ရောက်ပေါင်းပြီးတော့တယောက်ကိစ္စတယောက်ကူညီပေးအကျိုးရှိမယ်လို့ထင်တယ်မင်းဘလို့သဘောရလဲရှင်အကြံတော့မစိုးပါဘူးဒါမဲ့ကျမမိမသားဖြစ်တဲ့အတွက်ယောက်ျားတယောက်နဲ့အတူခိသွားဖို့တော့တော်တော်စဉ်းစားရမယ်ဒီတော်တော်စိတ်ချပါဗျာကျိုးကကိုမချစ်တဲ့မိမတယောက်ဘယ်တော့မှစိတ်မကူမှာမဟုတ်ဘူးဒါဆိုရင်ရှင်နဲ့ပူပေါင်းဖို့အတွက်တော့ယာယီသဘောတူလိုက်ပြီဒါနဲ့ရှင်ရဲ့နာမည်ကဘယ်လိုခေါ်လဲကျုံနာမည်ကမိုးပြန်းလို့ခေါ်တယ်မင်းရဲ့နာမည်ကိုလည်းပြောပါဦးပူတီကသူမရဲ့နာမည်ကိုပြောလိုက်လေယာနာမည်လေးကပူတီတယ်လားလာလိုက်တဲ့နာမည်လေးပဲရိုးတလူလူနဲ့စမ်းတယ်ထို့နောက်ပိုးတီကသူမစီကိုမမျော်လင့်မဲရောက်လာတဲ့မျိုးချစ်တော်လည်းဒီမှာရဲခေါရဲ့အညူရောင်စာအုပ်ပါလေးအကြောင်းပြောပြလိုက်တယ်မိုးပြန်ကသူ့ကနိုင်ငံရေးဝါဒနာမပါဘူးဒါမဲ့လူတွေအားလုံးရဲ့ဆင်းရဲဒုက္ခကင်းဝေးအားကိုယ်စွမ်းညံစွမ်းရှိသည်မြတ်ဦးညီပေးမယ်လို့ဆုံးဖြတ်ထားတယ်အဲဒါကြောင့်သူတို့ညမော်လမြန်မျိုးတွားပြီးတော့ဥပဒုဆိုရေဒနာကုန်တဲ့ယူရှာပြီးတော့စာအုပ်ကလေးကိုပေးကြပါစို့ထုံနာမော်လမြန်ရောက်တဲ့အခါမှာဥပဒုရဲ့အိမ်ကိုစုံစမ်းလေရာမြို့လေကောင်ရှိနှစ်ထပ်ပြင်တော်အိမ်မှာနေကြောင်းသိလာရတယ်ဥပဒုအိမ်ရောက်တဲ့အခါမှာဥပဒုမရှိဥပဒုကတော်ပဲရှိတဲ့အတွက်ကြောင့်မလို့ပြန်ပြီးထွက်လာတယ်ရှင်ပြောပြောစားတော့ဆိုင်ကိုလိုက်လာလေရာရှင်ပြောပြောစားတော့ဆိုင်ကမြို့စုံရှိချင်းဝင်းရဲ့မှာရှိတဲ့တုံးတက်တာကြီးဖြစ်လေရဲ့မိုးပြန်ကပိုးတီကိုဥဆောင်ပြီးတော့ဆိုင်ကြီးရဲ့ဝင်လေရာအပေါဝါရှိအဆောင်တွေကလက်ကာပြီးဒီပွဲကိုဖိတ်စာရှိမှတက်လို့ရပါတယ်အဲဒီဖိတ်စာပါရင်တော့ဝင်ခွင့်ပြုမယ်မဟုတ်လားပိုးတီကအဆောင်တွေနောက်တိုးကပ်ပြီးလွယ်အထက်ပတ်စံတစ်ချောင်းကွယ်ဖွက်ပေးပြီးမေးမြန်းလေရာအဆောင်တွေကသဘောကျပုံနဲ့အမားလေးကထုံးမဝေးကိုနားလည်မှုသိရှိရပဲလို့ချီးမွမ်းလေရယ်ထို့နောက်မှာတော့ခမ်းမကျဲရဲ့ဝင်သွားလေရယ်အငိမ့်ပြန်ပွဲရတော့အပေါ်ဆုံးတက်မှာကျင်းပနေပါတယ်ခမညာအငိမ့်ပြန်ပွဲလို့တာဘယ်နှရက်လောက်ရှိပြီလဲဒီနေ့နဲ့ဆိုရင်တော့၃ရက်ရှိပါပြီဒီနေ့ကနောက်ဆုံးနေ့ပါအငိမ့်ပြန်ပွဲတာမကဘူးရုပ်ရည်ချုံမလှပမှုအရှိဆုံးမင်းသမီးကိုလည်းရွေးချယ်အောင်ပါအမတော်ဝင်ပြရင်တော့လေမင်းသမီးအားလုံးရှုံးမှတေးကြတယ်ပိုးဒီမုတ်စားပြရင်တော့မိုးပြန်တဲ့အတူစားတော့ဆိုင်ရဲ့ဒုတိယတက်ကိုတက်လာတယ်စားတော့ဆိုင်ရဲ့ခန်းနာရီလေးကရှိမှာအငိမ့်ပြန်ပွဲနဲ့လှရင်ကြည့်မယ်ပြန်ပွဲဆိုတော့ကတိပါဆိုင်ပုတ်ကြီးချိတ်ဆွဲထားလေပိုးတီကိုအပေါ်တက်ရောက်တဲ့အခါမှာလှပတဲ့အငိမ့်စင်ကိုတွေ့လာရပြီးတော့စူပါ၍တန်းစီချထားလေ
ဒီလိုမျိုးအားလုံးတင်းကျပ်ကုန်မြေဆောင်ထိုးနေပြီတနာကြောင့်ထားကျင်နေပါပဲဖြစ်ဖြစ်ကျမတို့တောင်းရင်တော့ကျမတို့ရမှာပဲ ပိုးတီရှေ့ကဥဆောင်ထွက်သွားပြီးတော့လူအုပ်ကြတဲ့တိုးဝင်နေရယ်ရှေ့ဆုံးတောင်တဖြည်းဖြည်းနှိမ့်လိုက်အခါမှာပိုးတီကလူကြီးတက်ကိုကြည့်ပြီးဦးလေးရေဒနာကုန်တဲ့ဥပဒုဆိုတာသိပါသလားရှင်လူကြီးကသူ့ရဲ့အာယုံပြတ်သွားတာကြောင့်ပိုးတီကိုမကြည့်မနဲ့ကြည့်ပြီးတော့အော်ဥပဒုရှာနေရလားရှေ့ဆုံးနဲ့အနည်းစင်နဲ့အနည်းဆုံးမှာမျက်တောင်မခတ်တတ်ကြည့်နေရရေဒနာကုန်တဲ့ဥပဒုပဲ ဥပဒုနဲ့အနည်းဆုံးရောက်တဲ့အခါမှာသူ့ကိုလှမ်းခေါ်လိုက်တယ်။"ကျမကဥပဒုနဲ့စကားနည်းနည်းလောက်ပြောချင်လို့ပါ။ကျမပြောမယ့်စကားလူသားတူကြရင်မှပြောလို့ကောင်းတာတော့မဟုတ်ဘူး။"ကျမမှာတိတ်အေးကြီးတောင်းဝင်ပါလာတယ်။အဲ့တောင်းဝင်ကတော့ဥပဒုကိုမျိုးချစ်တော်လဲရဲကောင်ကတေရီဖုံးဆောင်အုပ်ပေးခိုင်းလို့ပါ။""မင်းကလေးဘာတွေပြောနေရလဲ။ကြုံပါမှမသိဘူး။ပေါက်ခဲ့ရစကားတွေနဲ့ကြုံရဲ့အချင်တို
နေရလဲ။အိုးကျုံမသေးဘူးမဟုတ်တာလည်းမပြောနဲ့။ပိုးတွေဥပဒ်တို့ရဲ့အကြောက်တလဲညင်းဆန်မှုကြောင့်တို့ရခဏနေစင်မှာမိုးပြန်ရောက်လာပြီ။မင်းရဲ့အကြံဉာဏ်မအောင်မြင်နေတူတယ်။ဥပဒ်တို့ကညင်းဆန်နေပြီ။ကျုပ်အထင်တော့တကူကိုမာရွံ့နေပြီ။ကျုပ်တို့မှလည်းအန်ဒီရီရှိနေပြီ။တတိထားပိုးတီထိုးနာမိုးပြန်တဲ့ပိုးတီကအငင်းပွဲကနေထွက်ပြေးလာပြီးတော့ရထားနဲ့ခီးဆက်လာလေရဲ့ရှေးမြို့ဘူတာကိုစိုက်တဲ့အခါမှာပိုးတီပြတိမောက်ကခေါင်းထွက်ကြည့်ပြီးတော့ပလိတ်တွေဘူတာမှာရောက်နေရဲ့မိုးပြန်ကကျုပ်တို့ရှာနေတာတေးကြလောက်တယ်ကျုပ်တို့မမြင်ခင်လူအုပ်ထဲမှာရောနေမှဖြစ်မယ်ပိုးတီတို့ကအဖွားကြီးအုပ်စုနဲ့ရောပြီးတော့ထွက်သွားတဲ့အခါမှာဘူတာမြောက်တဲ့အခါမှာအဖွားကြီးကိုအထုပ်ပိုးတွေပြန်ပေးပြီးတော့ကမန်းကရန်ထွက်လာလေရဲ့ရှေးမြူကန်းနားရောက်တဲ့အခါမှာပိုတီဆေးလေးရဲ့လှည့်လေကြည့်ရင်ဟင်းသင်းရွက်တွေဝဲယူနေတဲ့ဥကြောင့်နေနဲ့မျောလင့်ပဲတွေ့လာရတယ်။ကျမတို့နောက်မှပဲမေးတော့ဦးလေးရေနောက်မှပြဿနာကြီးပါလာလို့ဦးလေးတို့တင်မော့ပေါ့အမြန်ဆုံးလိုက်ပြရစီ။ထို့နောက်မှာဥကြောင့်နေတဲ့တင်မော့ကူးတက်မိရဲ့နာအကြောင်းစုံကိုပြောပြလေတယ်။ဒါဆိုရင်ကျုပ်တို့နဲ့ပင်လယ်မှာတုံးလိလနေလိုက်ပါလား။နောက်မှကုန်းပေါ်ပြန်တက်ပေါ့။အဲ့လိုနဲ့ပိုတီနဲ့မိုးပြန်ကဥကြောင့်ရဲ့ဖိတ်ခေါ်မှုလက်ခံပြီးတော့တင်မော့ပေါ်မှာ3လအချိန်ကုန်ခဲ့လေရယ်ပိုတီကပြီးနောက်အခေါက်ခေါက်ခါခါရောက်ခဲ့လေရယ်ပိုတီတင်မော့မှာနေထိုင်စဉ်မြို့ချစ်တော်လည်းတမရဲခေါင်ရဲ့တေဖုံးစာအုပ်လေးကိုဖတ်ရှုလေရာအိန္ဒိယကိုရောက်ရှိနေတဲ့မြို့ချစ်တော်လည်းတမတွေကမြန်မာပြည်ဝင်ရှိတော်လည်းတမအဖွဲ့အစည်းတွေကိုညွန်ကြားစာပေးပို့ထားကြောင်းတွေ့ရတယ်မိုးပြန်ကစာအုပ်ထဲရှိအချက်လက်တွေကိုဖတ်ရှုပြီးတော့ဒီစာအုပ်ကတော်တော်အရေးပါတဲ့စာအုပ်ပဲကျုပ်တို့မော်လမြောင်နောက်တစ်ကြိမ်သွားလို့တော့မဖြစ်နိုင်တော့ဦးကြောင့်နေတော့အကူညီတောင်းရအစင်ပြေနိုင်တယ်ဦးကြောင့်နေကမော်လမြန်ရောက်တဲ့အခါမှာရှင်သနာကုံတဲကြီးစီကိုပို့ဆောင်ပေးမယ်ဖြစ်ကြောင်းကတိပြုလိတယ်မိုးပြန်ကတက်ပြင်းချပြီးရတိပြက်ပြောလို့မရဘူးရှင်သနာကုံတဲကြီးကကျုံနဲ့ပိုးတည့်ရပြောခါကြောင်ဗီတိရှောက်အစိုးရဖန်စီကြုံတော့မှခံရနိုင်တယ်မတက်တာဘူးလေသူ့ကံပေါ့အဲ့လိုနဲ့ပိုးတည့်ရကပင်လဲမှာ3လဆိုပေမဲ့6လနေပါကြာညောင်းခဲ့လေရဲ့ပူတီရောကကော်တောင်းမြူရင်ရှိထမင်းဆိုင်မှာစားတော့ရင်ညအိပ်ဖို့ပြောဆိုရတယ်ညရောက်တဲ့အခါမှာမိုးပြန်ကမြူထဲရှောက်ကြည့်ရအောင်လို့ပြောတော့နှစ်ယောက်သားမြူထဲမှာလှည့်လေကြည့်ရှုကြတယ်မြို့လေကောင်ရှိစားတော့စားတစားရှိရောက်တော့စိုင်းတံပုံတံတွေကြားလိုက်ရတော့စိုင်းထဲကိုဝင်လာလေတယ်တချင်းတီစုသူမှာစေကျော်တဲ့အွယ်မိမပြူတယောက်ဖြစ်ပြီးတော့စီးနဲ့ဝါကိုကမ်းပြီးချူတာတဲ့အတန်နဲ့တီစုနေလေတယ်ပူတီကမိမပြူတီဆိုတဲ့ချင်းတွေကိုအာယုံဆိုင်နာထောင်ရင်ကျင်းနဲ့နေလေရဲ့အတန်ကြတဲ့အခါမှာတချင်းဆိုတာဆုံးတက်လေရဲ့ပိုးတီကိုလည်းစားတော့စားနေရနေထွက်လာတယ်မြို့ရဲ့တနေရာရောက်တဲ့အခါမှာလူ၃ယောက်ကရထားလုံးတစ်စုတားပြီးမိမပြူတယောက်ကိုဆွဲချနေကြောင်တွေ့လာရတယ်ရထားလုံးမောင်းတဲ့ကလာထုံမြင့်ကိုကြည့်ပြီးတော့ထိတ်လန့်ပြီးရထားလုံးမောင်းပြေတော့တယ်လူ၃ယောက်ကအမိမပြူညှင်းဆန်နေကြတယ်ပစက်ပိတ်ပြီးတော့အိမ်တလုံးနဲ့ခေါ်ဆောင်သွားလေရယ်ပိုးတီနဲ့မိုးပြန်ကလူရဲကားတွေဝင်သွားတဲ့ခြံတကောက်တုံးဖွင့်ပြီးတော့အိမ်နောက်ကိုတိုးကပ်လာတယ်။ပြင်းမောင်နောက်ကိုတိုးကပ်ပြီးတော့အိမ်ထဲအမြင်ကိုကြည့်လိုက်တော့မျက်လုံးပြူသွားတယ်။ဒီကောင်တွေတိတ်ယုံပါတယ်။ကျမတို့ကဲမှဖြစ်မယ်။
အဲ့အကနဲ့မှာမိမပြူလူရန်ကား၃ယောက်ကအတ္တမပြုခြင်းကိုစူးစမ်းနေလေရအောင်မြင်လူနေနေဖြစ်လေပိုးတရားအိမ်တကားကိုဆွဲဖွင့်ပြီးတော့ရှေးရဦးဆောင်ဝင်သွားလေရလူရန်ကားတွေဟာအထိတ်တလန့်နဲ့မင်းဘာတူလဲပိုးတရားမဖြေပဲလူရန်ကားတယောက်ရဲ့အင်ချစ်ကော်လန်ကိုစောက်ဆွဲပြီးတော့ဒူးနဲ့စောက်တားလိုက်တယ်မေးမျောသွားလေပိုးတရားလည်းထိုအခါမှပဲမိမပြူကစားတော့ဆိုင်မှာတချင်းစုခဲ့တဲ့မိမပြူမှရိတ်မိသွားတယ်မိမပြောကရှာကြည့်တဲ့ငင်ကိုပဲကျေးဇူးတင်ကြောင်းပြောလေတယ်။ပိုးတရားသူမရဲ့နေရာကိုမေးမြန်းလေရာမျိုးစုံကတဲအိမ်လေးမှာအတော်နဲ့အတူနေကြောင်းပြောလေရာပိုးတရားကမိမပြောအိမ်ကိုလိုက်ပို့ပေးလေရယ်။မိမပြောကအမှုပညာမျိုးရရှိပုံရတယ်။ပိုးတရားလည်းမိမပြောနှုတ်ဆက်ပြီးတော့ပြန်ခဲ့လေရော်တယ်။နောက်တနေ့မှာမိုးပြန်ကစိတ်ကန်းအနည်းရှိချစ်တီထမင်းစာမှာထမင်းစားပြီးရင်တော့စိတ်ကန်းဘက်ကိုလမ်းလျှောက်ထွက်လေရယ်။စိတ်ကန်းမှာကုံတင်းမော်ဒဇင်းစိုက်ကတ်ထားပြီးတင်မဘကွန်ပျူစီရီကိုကုလီရထမ်းချပေးလေရယ်ကုလီနဲ့အတူငွေရဲလူငယ်တယောက်ပါဝင်ပြီးကုံလွေထမ်းနေကြအောင်တွေ့လာရတယ်ဒီကောင်လေးဟာရှိလိုက်အသက်10နှစ်လောက်ပဲပေါ့သူနဲ့မနိုင်တဲ့ကုံလိုထမ်းနေရတာတနာဖို့ကောင်းလိုက်တာထိုချိန်မှာလူငယ်လေးကဆန်အိတ်ကြီးကိုထမ်းနေရတယ်ခြေချော်ပြီးတော့ရေရဲပြုတ်ကြလေရယ်လူငယ်ကဆန်အိတ်နဲ့တူရေရဲကျသွားပြီးတော့ရေကူးတက်ပုံမရပိုးတည်လူငယ်ကိုကယ်ဖို့ရေရဲခုန်ဆင်းဖို့ပြင်လိုက်တယ်ထိုအချိန်မှာသူမရဲ့ပခုံးမိုးပြန်ဆွဲပြီးတော့ရေရဲခုံချပါလေရယ်လူငယ်လေးကိုကမ်းပေါ်ဆွဲတင်ကြတယ်အလူသမားတယောက်ကခယူနာတပ်ပုံနဲ့ကြည့်ပြီးကောင်းလေးကိုကြုတ်တူပြောပါတယ်ဗျကောင်းလေးကသူ့အတော်နေမကောင်းလို့စေကူဖို့ပတ်စံလို့ရဲဆိုပြီးတော့အတင်းဝင်ထိုင်တာပါပိုးဒီလူငယ်လေးရဲ့ဘဝကိုစာနာပြီးတော့ပို့ပြီးတော့ခယူနာတက်လေရယ်ထိုနောက်ပိုးဒီတော့ကောင်းလေးအိမ်ကိုမေးပြီးတော့မျိုးစုံကိုထွက်လာတယ်တဲအိမ်လေးရှိရောက်တဲ့အခါမှာလူငယ်လေးကဒါကျွန်တော်အိမ်မယ်အကိုတဲအိမ်လူကြည့်ပြီးတော့မျိုးလုံးပြူသွားတယ်ထိုတဲအိမ်လေးကညတချင်းဆွေမင်းကလေးကိုပြန်ပို့ပေးရဲ့အိမ်လေးပဲဖြစ်လေပိုးဒီနဲ့မူပြန်ကအိမ်လေးရဲ့ရောက်တဲ့အခါမှာအဲ့ရပေါ်မှာလဲလျောက်နေရဲ့လူတယောက်ရဲ့နာမှာရှာကြည့်တငယ်ငုံနေရဲ့မိမပြူတွေ့လိုက်ရတယ်အတော်ဆုံးသွားပြီမောင်လေးရဲ့မမနဲ့မောင်လေးကိုအတော်ထားခဲ့ရပြီမောင်နှမနှစ်ယောက်ကိုခယူးနာတက်ပြီးတော့အမျိုးမျိုးနှစ်သိမ့်နေရတယ်မူပြန်နဲ့ပိုးဒီတို့လည်းသူရဲ့အတော်ရဲ့အလောင်းမြေကြားအထိကူညီပေးခဲ့လေရဲလက်ဆုံးကြည့်ပြီးအခါမှာမင်းကလေးကတကယ်တော့ကျမရဲ့အတော်ဟာထူးဆန်းတဲ့မိန်းမတစ်ယောက်ပါသူကယောက်ျားမယူပဲမြမပြည့်အနဲ့လဲ့လေသွားလာနေရတာများပါတယ်ကျမအသက်ရှင်နေအရွယ်မှာမိဘတွေတိမ်မော့မောက်လို့ဆုံးသွားခဲ့တာဒီချင်းစားပြီးတော့အတော်ကမြမပြည့်အနဲ့ခီးထွက်နေရနေရက်ပြီးတော့ကျမတို့နဲ့အတူတူနေခဲ့တာဒီနေ့အထိပါပဲမြမလေးရဲ့အတော်ဟာဘာဖြစ်လို့မြမပြည့်အနဲ့ရှောက်သွားနေရလဲအတော်ရဝဒနာထူးဆန်းတယ်ငငယ်ကလေးကစာပေနဲ့အမှုပညာဝါဒနာပါတယ်နောက်တော့ကျမအမေနဲ့အတော်ရဲ့မိဘတွေကသူတို့ငင်စင်ကလေးကဆုံးပါသွားလို့တကွဲတပြားစီနေထိုင်ခဲ့ရတယ်အမေကတော့ဒီမျိုးကဆင်းရဲတဲ့လင်မယားနှစ်ယောက်ကမွေးစားခဲ့တာအတော်ကတော့အမျိုးကလူတစ်ယောက်ကမွေးစားခဲ့တာအတော်ကမွေးစားဖခင်နဲ့ပတ်သက်ပြီးတော့ရှင်ရောင်ပစ္စည်းကိုဝါဒနာပါခဲ့တယ်သူဖခင်နဲ့လိုက်ပြီးတော့မြမပြည့်အနှံ့ကရှင်ရောင်ပစ္စည်းကိုရှာဖွေခဲ့တယ်အဲ့လိုနဲ့ကျမရဲ့မိဘနှစ်ပါးပင်လယ်မှာတင်းမောမောက်ပြီးတော့တည်ဆုံးခဲ့တယ်။ဆွေမျိုးမရှိတဲ့ကျမတို့မောင်နှမခုခုရမယ်ဖြစ်ခဲ့ရတယ်။အိမ်ရောင်ဟာမောင်လေးအသက်ကငယ်သေးတော့ကျမမျိုးရဲဆန်တွေမှာတောက်တုံမရလုပ်ပြီးတော့တနှစ်လောက်တော့စစေးရဲနေထိုင်ခဲ့ရတယ်။နောက်တော့အတော်ပြောင်းလာပြီးတော့ကျမတို့မောင်နှမအဖြစ်မြင်သွားတယ်။ပြီးတော့ငါတူနဲ့ငါတူမကိုဒီနေ့ဆက်ပြီးတော့အတော်လောက်ကကြည့်မှုမယ်လို့ပြောခဲ့တယ်။အတော်ကအဲ့ဒီအချမ်းဆက်ပြီးတော့သူ့ရဲ့ဝါဒနာကိုစွန့်လွတ်ပြီးတော့ကျမတို့မောင်နှမကိုရှင်အုံးမကွာလောက်ကကျူးမွေခဲ့တယ်။အတော်ကမကြာခဏခေါင်းကိုက်လိရှိရဲ့။အတော်ခေါင်းကိုက်တဲ့အခါမှာအလွန်တနာဖို့ကောင်းတာပဲ။နှာကျင်လုံးလို့မျက်ရည်ပူပူပပောက်ကိုကြာတာ။ဘေးစည်းစရာနဲ့မှလည်းကုလို့မရဘူး။တနည်းတော့အတော်ကကျမတို့မောင်နှမကိုသူ့ရဲ့လိုဝတ်ချက်တစ်ခုကိုပြောပါတယ်။အဲ့လိုဝတ်ချက်ကအတော်ရဲ့ခေါင်းကိုက်ဝေဒနာနဲ့ဆက်ဆက်နေတယ်လို့သိခွင့်ရတယ်။အတော်ကရှင်ရောင်ပစ္စည်းတွေကိုဝါဒနာကြီးကြီးနဲ့လိုက်နေတော့ဟာတရားသည်ဖြစ်စေမတရားသည်ဖြစ်စေပစ္စည်းရဖို့ပဲစိတ်ဝင်စားလေးရှိတာအဲ့ဒါနဲ့မကောင်းမှုတစ်ခုကျူးလွန်ခဲ့တယ်အတော်နှစ်ပေါင်းများစွာတက်တန်းရှိရဲ့ရှင်ရောက်ပစ္စည်းတစ်ခုအတွက်အသက်ရွယ်ကြီးရွယ်နဲ့အဖွားတယောက်စီမှာအယုံတွင်းပြီးတော့ခိုးယူပြေးခဲ့မှုတယ်အဲ့ဒီပစ္စည်းလေးကဘာအပစ္စည်းမျိုးလဲမိုးပြန်အလောတကြီးမေးလိုက်တဲ့အခါမှာရှေးဟောင်းနဲ့သမီးယုတ်လေးလို့ပြောပါတယ်အတော်ကနဲ့သမီးယုတ်လို့မတရားတွေအတွက်ညပတ်နဲ့သမီးယုတ်လေးနဲ့ပတ်သက်ပြီးတော့အိမ်မဆုပ်ရင်မတ်ပြီးတော့နောက်တနေ့ဆိုရင်တော့မခံမြန်နေအောင်ခေါင်းကိုက်ခဲ့တာအဲ့ဒီအတွက်ကြောင့်မို့လို့နတ်သမီးယုတ်လေးကို
မူလပန်းရှင်ပြန်ပေးဖို့ကြိုးစားခဲ့သေးတယ်။ဒါမဲ့မူလပန်းရှင်အဖွားအရာသူ့ရဲ့အိမ်ကိုရောင်းပြီးတော့ပျောက်ဆုံးသွားပြီလို့သိရတယ်။အဲ့လိုနဲ့အတော်လဲခေါင်းကွက်ဝေဒနာကိုခံစားရပြီးတော့ဝေဒနာတစ်ဖြည်းဖြည်းတဲတဲလာတယ်။အဲ့ရတဲ့မလဲမိအချိန်တွေကျမတို့မောင်နှမကိုလောက်ကန်ကျူးမိပါတယ်။အတော်အဲ့ရရဲ့လဲတာ6လလောက်ရှိပါပြီ။ကျမတို့အတော်ကိုမကယ်နိုင်ခဲ့ပါဘူး။တေးတာတေးသွားခဲ့တယ်။သူစိတ်မဖြောင့်ရှားဘူး။ရှေးရောက်တဲ့တမိယုတ်လေးကိုမူလပန်းရှင်လက်ကိုပြန်မအပ်နိုင်တဲ့အတွက်သူ့မှာအပြစ်ရှိတယ်လို့ခံစားနေရတာရှေးရောက်တဲ့တမိယုတ်လေးကဘာမှလဲခေါင်းရည်ကတန်တစ်တာလေးထဲမှာကတိပါအိတ်လေးနဲ့ထိတ်ထားပါတယ်မိုးပြင်းတဲ့ပိုးတရားဝမ်းတအားရကြည့်ပြီးတော့ကျုပ်တို့ရှာနေတဲ့တမိယုတ်လေးတွေ့ပြီဟင်အကိုတို့ကလည်းတမိယုတ်လေးရှာနေရဟုတ်လားမိုးပြင်းကအဖွားအိုထုတ်ကြည့်မုံနဲ့တွေးဆောင်ခဲ့ပုံပြပြလိုက်တယ်ဥစ္စာရှင်ပဲလို့ပြန်တွေ့ရလို့ပဲသဘောထားပါတယ်အကိုတို့ပြန်ယူသွားပါမိုးပြန်တော့ကအနန်တွဲသူပပူရုပ်ကိုအားရအောင်ကြည့်ပြီးကတိပါအိတ်ထဲကိုပြန်လဲသိမ်းစီလိုက်တယ်ပူတီယာမိုးပြန်ကိုကြည့်ပြီးရှင်နဲ့ကျမရည်မှန်းချက်နှစ်ခုရှိတဲ့အနေနဲ့ရှင်ရဲ့ရွေးချက်ကတော့အကောင့်ထဲပေါ်ပြီးကျမရည်မှန်းချက်ပဲကျန်တော့တယ်နတ်သမီးနဲ့ရွှေခေါင်းလောက်ရှာပွေးရမယ်အထင်မှာနတ်သမီးကိုတော့တွေ့ပြီးရွှေခေါင်းလောက်ပဲကျန်တော့တယ်ကျမရဲ့ရန်သူတော်ကြီးဥပဆောင်ရှာပြီးတော့ကလစားချရမယ်တောင်းဝင်လည်းရှိသေးတယ်။ဘာပဲဖြစ်ဖြစ်ဥပဆောင်တွေ့ရင်တော့ရွှေခေါင်းလောင်းကိုလည်းပြန်တွေ့နိုင်ပါတယ်။ပိုးတီနောက်တနေ့ရောက်တဲ့အခါမှာသူမလက်ထဲရှိပလဲလုံးအချို့ရောင်းချပြီးတော့ရရှိတဲ့ငွေတွေကိုမိမပြုံတဲ့လူငယ်လေးကိုရှင်းနီးစားတော့ဖို့ပေးကမ်းခဲ့လေတယ်။ထို့နောက်ကော်တောင်းမြောက်ထွက်ခွာဖို့ကန်နာဘက်ကိုထွက်ပြီးတော့တိုင်ပင်ဆွေးနွေးကြတယ်။ပိုးတီကမောင်နှမနှောင်းနဲ့အတူနေပြီးတော့သူတို့မောင်နှမရောင်းဖို့ကုန်းစုံစားလေးကိုကုညီတိဆောက်ပေးလေရဲ့မိုးပြန်ကတော့ကန်းနာတစ်လျှောက်ရှိသင်္ဘောသားတွေစုဝေးတက်တဲ့အရက်ဆိုင်တွေစားတောက်ဆိုင်တွေမှာဥပဆိုင်ရဲ့တည်ထောင်စုံစမ်းလေရဲ့တ냐ကပုတ်ပြင်းမျိုးရှိအရက်ဆိုင်နဲ့တရုတ်အစားစားတွဲရောက်တဲ့ဆိုင်လေးကိုရောက်လာတယ်။ည၈နာရီရှိရာကျစီကားနေလေရဲ့မိုးပြန်တစ်ဆိုင်လုံးမှာလူတွေပြည့်စုံနေရကြငွေသိန်းစပွဲရှိအောင်ရှောက်သွားလေရာတရုတ်ကြီးကဘာတောက်မလဲစရာကြီးနောက်မှစားတာပေါ့ဗျအခုတော့နည်းနည်းစုံစမ်းချင်လို့ပါဒီဆိုင်မှာသင်္ဘောသားတွေရှိမရှိမေးမြန်းလေရာတရုတ်ကြီးကခေါင်းခါလေတယ်မိုးပြန်တရုတ်ကြီးစီကသူသိလို့အဖြေမရတာကြောင့်တရုတ်စာတွေမှာပြီးတော့စားတောက်လေတယ်အစားအစာတွေကုန်ကနေရဲ့ခါမှာစပွဲတို့လေးကအနားရောက်လာပြီးတော့လက်တော့ပေါ်အောင်ချပင်းရင်အခုလက်တော့ပေါ်အောင်မှာစားပါတယ်မိုးမြန်အံ့ဩသွားပြီးတော့လက်တော့ပေါ်အောင်ဖယ်ပြီးစားရွက်ခေါက်လေးကိုဖွင့်ဖက်လိုက်တော့ရှင်တွေ့ကျင်တယ်လို့ကျမကောင်းကောင်းသိပါတယ်ဒီအကြောင်းကိုသိကျင်တယ်ဆိုရင်တော့ထောင်ကိစုသွားပြီးနှစ်သမီးနဲ့တွေ့ကျင်တယ်လို့ပြောလိုက်ပါဒါဆိုရင်သူဟာဆိုင်အပေါ်တက်ကိုလွတ်ပေးလိမ့်မယ်မိုးပြန်လဲထူးဆန်းတဲ့စာကိုဖတ်ပြီးတော့ဆန်းရှင်လူဝိုင်းနောက်သွားပြီးနှစ်သမီးနဲ့တွေ့ကျင်တယ်လို့ပြောလိုက်တယ်အော်နှစ်သမီးနဲ့တွေ့ကျင်လို့လားပတ်စံ30ပေးပါဘာလို့ဖို့လဲနှစ်သမီးနဲ့တွေ့ဖို့ပေါ့ပတ်စံ30မပေးဘဲနဲ့ဘဲကောင်အိမ်ပေါ်တက်ကိုတက်လို့ရလို့လဲမိုးပြန်နဲ့သမီးဆိုသူကမကောင်းတဲ့မိန်းမမယ်ရှိမိသွားတယ်။အဲဒါကြောင့်အိတ်ထဲငွေ30ထုတ်ပေးလိုက်လေရ။အပေါ်တဲ့လေကနေတက်လာလေရ။မိုးပြန်ရဲ့ခြေတံကြတဲ့အခါမှာထုံမင်းမအနောက်ကိုလှည့်ထန်လိုက်လေရ။အမြင်နဲ့လိုက်အောင်ချောမော့ချောင်တွေ့လိုက်ရတယ်။ကျမတို့အရင်ပြောကြမလား။ပြီးတော့မှစကားပြောမလား။ကျုပ်ပြောဖို့လာတာမဟုတ်ဘူး။ဥပဇံအကြောင်းသိချင်လို့လာတာ။ရှင်တွေ့ကျင်တဲ့ဥပဇံကကော်တောင်းနဲ့ရင်နောင်းကြမှာရှိရဲ့။နေဆက်ရွာကြီးမှာနေတာ။သူကအဲ့ရွာကြီးမှာတကူအထွားဆုံးပဲ။လောင်ကစားလုပ်ငန်းကိုဦးစီးပြီးတော့အကြီးကျယ်ဖို့လုပ်နေတာ။လောင်ကစားလုပ်ငန်းနဲ့အတူမင်းခိုင်ကြီးလည်းရှိတယ်။ကျမငငယ်တုန်းကသူ့ရဲ့ရွှေခေါင်းလောင်းအိမ်မှာအလုပ်လုပ်ခဲ့ပူတယ်။ဒီလူနာမည်ကဥပဇံနဲ့သူ့ရဲ့ခန္ဓာကိုယ်မှာအလွန်လှပတဲ့တန်ချင်းကျိုးကြီးတကုံဆွဲထားတယ်။အေးချင်းကျိုးမှာလက်ရမြောက်တဲ့ငကားရုပ်ဆွဲပြရှိသေးတယ်။ကျမနဲ့သူပျော်ပါဖို့တော့သူ့ရဲ့ငကားရုပ်ကိုကျမသိနေတာ။သူကမင်းကလေးတွေအများရှိတယ်မှာကျမစီကိုအမြင်လာလေးရှိတာမင်းကလေးတွေအားလုံးကျမတို့ရုပ်မချော်ဘူးလေရောက်တော့ရောက်ခါကျမနဲ့အေးစင်နေသွားပါကုလို့ပြပြတဲ့အတွက်ကျေးဇူးတင်ပါတယ်ကျိုးကိုတောင်းခွင့်ပြုပါလို့ပြောပြီးအပေါ်တက်ကနေဆင်းလာတယ်ထို့နောက်မိုးပြန်ကဥပစံနဲ့ပတ်သက်တဲ့တဲလုံစာကိုပိုးတီကိုပြပြလိုက်တော့ပိုးတီစိတ်အားတက်ကြွားပါတယ်ထို့နောက်ပိုးတီနဲ့မိုးပြန်ကမောင်နှမနှစ်ယောက်ကိုနှုတ်ဆက်ပြီးတော့ကောတောင်းတဲ့ရန်အောင်ကြရှိကုံတရီစုဝေရရွာရောနွားလဲနဲ့ခီးဆက်ခဲ့လေတယ်ပူတီကျိုးရဲ့နဲ့သမီးကိုရှာတဲ့ကိစ္စပြီးသွားပြီပ
ုတ်တရရန်သူခလစားချိန်ပြီးရောရွှေခေါင်းလောက်ပြန်ရခဲ့ရင်ကျုပ်တို့ဘယ်လိုလုပ်ကြမလဲ။နှစ်သမီးနဲ့ရွှေခေါင်းလောက်ပြန်ရပြီဆိုမှတော့ကျမတို့ယူချက်တွေအကောင့်ထဲပေါ်ပြီလေ။ကျမကျုံးကိုပြန်ပြီးတော့အတော်နဲ့အတူပြန်နေမယ်။ကျုပ်ကရောပမာဏနေရမှာလဲ။ရှင်းနေရကိုရှင်းပြန်ပေါ့။ကျုပ်ပြန်နေကြမရှိဘူး။ဆွေမျိုးအပေါင်းဖော်လည်းမရှိဘူး။ခုကိုရမယ်ဖြစ်နေပြီ။ဒါဆိုရင်တော့ကျမတို့ကျုံးပေါ်ကိုလိုက်ခဲ့လေ။ကောင်းတယ်အဲ့ဒီအိမ်မှာပိုးတည်နေကြအတူနေရပေါ့။အိုးဘာဆိုင်လို့အတူနေရမှာလဲ။ကျမအထုံနဲ့ပဲနေမှာ။ပိုးတည်ကိုကျုံမခွဲနိုင်တော့ဘူး။ပိုးတည်မရှိရင်ကျုပ်ဘဝအထိပဲရှိရမှာမဟုတ်ဘူး။ရှင်ရက်နဲ့တေးရတဲ့ဘဝလိုဖြစ်မှာပဲ။အမှန်တော့ပိုးတည်ကိုယ်တိုင်လည်းမိုးပြန်လို့ခံစားနေရတယ်မဟုတ်ပါလား။ပိုးတည်ကနေဆက်ရွာလေးတွေတရွာပြီးတရွာကြော့ဖြတ်ပြီးအခါမှာဥပဆန်ရဲ့ရွှေခေါင်းလောင်းလောင်ကစားအိမ်ရှိရာရွာကိုရောက်လာတယ်။ဥပစံအိမ်ရာရွာပြပတ်စမ်းကြောင်းနာမှာတိဆောက်ထားတဲ့ကျုံးအိမ်မဲကြီးဖြစ်လေရဲ့အိမ်ကြီးကိုကြီးမားရဲ့အုတ်တတိုင်နဲ့ကာရထားပြီးခြံတကားတစ်ချက်ကိုဖွင့်ထားလေတယ်ခြံတကားနာမှာတကားဆောင်တဲ့အိမ်ငယ်လေးရှိတယ်အိမ်ငယ်လေးရဲ့မှာစပင်တွေပခုံးထိရှေလျားစွာရှိတဲ့တကားဆောင်လူယူမြင်လာရတယ်တကားဆောင်ကဖိန်းစားကြီးပဲမိုးပြန်တို့ခြံထဲရောက်တဲ့အခါမှာအိမ်ကြီးရဲ့တစ်ဖက်ရှိမြင်းဆောင်ထဲမှာမြင်းအချို့အစာကျွေးနေတဲ့မြင်းထိန်လူငယ်တွေကိုတွေ့လိုက်ရတယ်။အိမ်ကြီးကဝင်သွားတဲ့အခါမှာလူတွေနဲ့ပြည့်ကျက်ပြီးတော့စပွဲအသည့်တိမှာလောင်းကစားသူတွေနဲ့ပြည့်နှက်နေတယ်။မိုးပြန်ကလောင်းကစားဝိုင်းရှုံးနေပြီးမှိုင်းနေတဲ့လူတယောက်ရဲ့နားကိုသွားပြီးရွှေခေါင်းလောက်ပိုင်ရှင်ဥပစံအကြောင်းမေးလေရ။ထို့သူကဥပစံအကြောင်းမရှိဘဲနဲ့လောင်းကစားဝိုင်းတို့အစင်းလာလိမ့်မရှိဘူး။အိမ်ကြီးကအနောက်ကလေကတဆင်မဲ့ပြင်ထွက်လိမ့်ရှိရ။အင်ဂျီအပေါ်တမှာတော့စိမ်မယ်ရရှိတယ်။လောင်ကစားဝိုင်းမှာအနံ့ရပြီးငွေရှင်တဲ့သူတွေကတော့အင်ဂျီအပေါ်တော်ကိုတက်လိရှိရဲ့ပြုတ်ကြည့်ရတော့မသိဘူး။မိုးပြင်းနဲ့ပိုးတည်လည်းအတန်ကြာအင်ရဲ့မှာလဲ့လေကြည့်ပြီးရင်တော့ပြန်လဲထွက်ခွာလာတယ်။ထို့နောက်ရွာရဲရှိအင်တိန်မှာတဲကိုဝင်တောင်းပြီးတော့တဲခိုလေရဲ့ပိုးတည်ကိုနောက်တနေ့မှာရွှေခေါင်းလောက်အင်ကိုသွားပြီးတကားဆောင်ဘိန်းဆိုင်နဲ့တွေ့ပြီးတော့ပိုးတည်ကကျမတို့ဥပဆန်နဲ့တွေ့ချင်လို့ပါကူညီပေးပါအောင်ဥပစံနဲ့လူတိုင်းတွေ့ခွင့်မရအောင်မင်းကလေးဘာကိစ္စလဲကျမကဥပစံနဲ့အလုပ်တွေလုပ်ချင်လို့ပါလောကကြီးမှာလုပ်စရာတွေအများကြီးရှိတဲ့အထက်မှာဒီအလုပ်ကိုမှဘာဖြစ်လို့ရွေးလုပ်ချင်ရလဲအင်းလေလူတိုင်းမှာကိုယ်အကြောင်းနဲ့ကိုယ်ရှိနေရပဲဒီအကြောင်းမသိချင်တော့ပါဘူးကျုံနဲ့လိုက်ခဲ့ပါမင်းကလေးအင်ဂျီရဲ့အပေါ်တက်တစ်ထပ်လောမွေးပေါက်ကော်စော်ခင်းတာပြီးအောက်ထပ်ထပ်အပေါ်တက်ကပိုးရော့ခံတာလေးတယ်တကားဆောင်ရာဥပစံကြည့်ပြီးလုံးလုံးချင်းတဲ့မိန်ကလေးတယောက်ကိုကြုတ်ခေါ်လာပါတယ်။ဥပစံပိုးတီကိုမော့ကြည့်ပြီးတော့တော်တော်ဆွဲဆောင်အောင်ကောင်းတာပဲ။ထိုင်ပါမိန်ကလေး။ဟိုးအရင်ကအတွေ့အကြုံတော့ရှိခဲ့မှာပေါ့။မန္တလေးကလူကုန်တဲ့အတန်းဝိုင်းရတော့ကျမကိုလက်မလွတ်ကြပါဘူး။ဒါမဲ့မြို့ပေါ်မှာနေရညင်းငွေလာလို့နေဆက်ဘက်ကိုအတွေ့အကြုံရအောင်လို့ထွက်လာတာ။ဟုတ်တာပေါ့။လူစော်တခါတည်းရံမှာအပြောင်းလဲကြိုက်တတ်ပါတယ်။မင်းကလေးခီးပန့်လာရတဲ့ထင်တယ်အလုံးမလုံးပါနဲ့ရောတပတ်လောက်တော့အနာယူပါအောင်မင်းကလေးတော့အခန်းစီစဉ်ပေးပါမယ်အဲ့ဒါနဲ့မတွေ့ခင်မှာစုံနဲ့တွေ့ဖို့ရှိပါသေးတယ်ကျမလည်းဥပစံလို့အတွေ့အကြုံများတဲ့သူနဲ့စုံချင်ပါသေးတယ်တရနေ့အတွင်းကျုပ်လာခဲ့ပါမယ်မြို့ကလာတဲ့သူဆိုတော့အတွေ့အကြုံတော်များပြီပေါ့ခဏကြာတော့ပိုးတီကသူမနေထိုင်မို့အင်ဂျီရဲ့အနောက်ဘက်ခံမှာနေရာချပေးလေတယ်ပိုးတီအခန်းထဲရောက်တဲ့အခါမှာစိတ်လှုပ်ရှားနေမိတယ်လူယုံမာရသူမအနာကိုရောက်လာမှသိကြတယ်။ထို့အခါသူ့ရဲ့မိုက်ပစ်တွေကိုပြန်လဲဖော်ထုတ်ပြီးတော့ကလစားချေရမယ်။မိခင်ရဲ့အကြောင်းတွေးတော်ရင်လည်းသူ့ရဲ့ပွပွက်ဆူလာတယ်။လူယုံမာရဲ့ဥပစံကိုရပ်ပိုင်းအတွင်တပ်ဖြတ်ရတော့မယ်။မိုးပြန်ထို့အချိန်တွင်းမှာအောက်ထပ်လောင်ကစားဝိုင်းမှာအချိန်ဖြုံးပြီးတော့သူမကိုစောက်ကြုံနေလိမ့်မယ်။ပိုးတီတွေးတော်ရင်မိခင်နဲ့အိပ်ပျော်သွားတယ်။ပိုးတီအိပ်ရနေတဲ့အခါမှာညနေဆောင်တော့ရောက်နေပြီ။ခဏကြာတော့တကားခောက်တန်ကြလို့ဖွင့်စီလိုက်ရအစာအတောက်တွေလာပို့ပေးရဲ့မင်းကလေးတယောက်ကိုမြင်လာရတယ်။ညစာစားပြည့်အခါမှာကရင်ပေါ်လှဲပြီးမဂဇင်းတစ်စာကိုဖတ်ရှုနေလေရဲ့။ထို့အချိန်မှာတကားခောက်တန်မကြားရပဲသူမရဲ့ကရင်ချင်းရောဥပစံရောက်လာတယ်။မင်းကလေးလန့်သွားလားဒီအိမ်မရှိတဲ့အခန်းထဲဝင်နိုင်တဲ့တော့ရီကအကျုပ်စီမှာရှိရဲ့လေ။မင်းကလေးနဲ့တွေ့ဖို့စိတ်ဆော်နေလို့ဒီနေ့ညပဲရောက်လာခဲ့တာ။ဒီနေ့ညတော့တီးခတ်မှရှင်ကျမပင်ပန်းပြီးတော့ခေါင်းတွေကိုင်နေလို့ပါဒါဆိုလည်းကောင်းပြီလေမနေ့ပြန်ညမှာပဲတွေ့ရပါဘူးဥပစံအခန်းထဲကနေထွက်ခွာသွားလေ
ပိုးတီနောက်တစ်နှစ်ရောက်တဲ့အခါမှာလူသူအရေးချုပ်ကြည့်ပြီးလောင်ကစားအိမ်ရဲ့အောက်ထပ်ကိုစိမ့်မှုပြင်းနေစင်မှာသူမရဲ့နာမှာတကားဆောင်ယူတွေ့လိုက်ရတယ်။ပိုးတီကသူ့နှုတ်မဆက်တော့ပဲအောက်ထပ်ကိုစင်းလာတယ်။ပိုးတီလူအုပ်ထဲကိုမသိမသာတိုးကပ်ပြီးမိုးပြင်းရဲ့လက်ထဲကိုစားကောက်တစ်ခုထိုးထည့်လိုက်တယ်။ဒီနေ့ညကတနာယူဥပစံနဲ့တွေ့မဲ့အကြာမိုးပြင်းအသိပေးလိုက်တာဖြစ်လေ။ညရောက်တဲ့အခါမှာပိုးတီတမျောက်တစ်ချောင်းခါကြထိုးပြီးလူရုံမာယူစောင့်မျှော်နေလေ။ပိုးတီအဖျော်ဝှက်ဆောင်ဝှက်ဆင်ပြီးသူမရဲ့တကောလောလှပအောင်ပြင်ထားလေ။ညာဆိုင်နိုင်ကြောတဲ့အခါမှာအတန်ကြားလို့ဖွင့်ကြည့်လိုက်လေရာဥပစံကိုတွေ့လိုက်ရတယ်။မင်းသိမ့်လာနေပါလား။ကျုံနဲ့တွေ့မဲ့ညမှာအလားဆုံးပြင်လာတဲ့အတွက်ကျေးဇူးတင်ပါတယ်။ရှင်ခဏနေဒီထက်ပို့ပြီးတော့ခန်းစားရမှာပါ။ဒီမှာကြည်စမ်းမင်းကလေးကျုံနဲ့တွေ့ဝင်မိမှပဲအားလုံးကကျုံခန္ဓာကိုယ်ကအတန်ချင်းကျိုးယူမြင်ပြီးတော့အန်အော်ဒဂျီနဲ့ဆွဲမှတ်သွားလေရှိရာ။ပိုးဒီဥပစံရင်ဘက်ကိုကြည့်ပြီးသူပြပွက်ဆူလာတယ်လို့ခန်းစားရပြီးတော့မီးဝင်းဝင်းတောက်လာတယ်လို့ခန်းစားရတယ်။မင်းဘလို့ဖြစ်သွားလဲ။ကျုပ်ကိုကြည့်နေမျက်လုံးကကြောက်စရာပါလား။ပိုးတီထိုင်ရနေလင်းမြစွာထပြီးဥပစာမျက်နှချင်းဆိုင်ပြီးတော့ကျမရဲ့မျက်လုံးတွေကကြောက်စရာကောင်းပါပေါ့။ရှင်းကိုမုန်းနဲ့မုန်းစေကြောင့်မျက်လုံးထဲမှာရက်ဆက်ကြံ့ကြုတ်တဲ့စိတ်တွေပေါ်နေပြီလေ။ကျမဥပစာနဲ့တွေ့ဖို့အတွက်နှစ်ပေါင်းများစွာလိုက်ရှာခဲ့ရတာ။ဒါပေမဲ့ဥပစာအပေါင်းကောင်းတော့လွယ်လွယ်မတွေ့ခင်အောင်တွေ့မတွေ့ရောလဲအခန်းတခန်းထဲမှာလာတွေ့နေရ။ကျမဥပစာမမြင်ဘူးခဲ့လို့ဥပစန်းဆွေနေမယ်ရှင်ဘက်မှာတန်ချင်းကျို့တဲလုံစားကောက်ပြီးတော့ရှောက်ဖွေခဲ့ရတာ။အခုကျမနဲ့တွေ့ပြီဆိုတော့ရှင်ရဲ့သေးနေစိတ်ပြီပေါ့။မင်းဘာတွေပြောနေရလဲ။ငါနားမလဲ။ရှင်ရဲ့ရုံမာတဲ့သူဆိုတော့မိနေပြီပေါ့။လွန်ခဲ့တဲ့အနှစ်20လောက်ကဖိတ်ကျုံးစုတွေကအလွန်သေးငယ်တဲ့တန်ငါရွာလေးတွေ့ရအောင်ရှင်မမိမှာပေါ့။တငါရွာတောင်ကုန်းကြီးပေါ်မှာအလွန်လှပတဲ့သူတော်စင်မင်းကလေးတယောက်ရှိတယ်။သူတော်စင်မလေးကအကျင့်တီလာကောင်းလုံးလို့တငါရွာတရော်လုံးကလေးစားကြတာ။အဲ့လောက်ဖြူစင်ပြီးတရားရင်မှာခိုးလုံးနေသူတော်စင်မလေးကိုရှင်သက်ပြီးတငါရွာလူတွေအစင်အဆက်ထိမ့်သိမ့်လာတဲ့ရွှေခေါင်းလောက်ခိုးယူရလေမမိလား။ကျိုးဘာမှမသိဘူးမင်းကလေးလူမားနေပြီထင်တယ်။ဥပါစံရှင်ယောက်ျားမဟုတ်လား။တတိနေလိုက်လား။ကျုံသူကျုံသားတွေထိမ့်သိမ့်လာတဲ့ရွှေခေါင်းလောက်ပြန်ပေး။ဘာခေါင်းလောက်လဲငါဘာမှမသိဘူး။ရှင်းလူလူမျိုးကကျမလက်နဲ့တတ်ဖို့တော့မသိတော့ဘူး။ဘမလည်းရွှေခေါင်းလား။ငါမသိဘူးနော်မင်းလူမနေပြီ။မင်းပြောတဲ့ဘာစံငါလုံးဝမဟုတ်ဘူး။အရှက်မရှိရဲ့လူကြီးတွေပြေရောလို့ကြုံပါပဲ။သူမရဲ့ဓမြောင်နဲ့ထိုးလေတယ်။ဥပစံကရှောင်းတိန်လေရလွမြောက်သွားလေတယ်။ဥပစံကိုခန့်ပညာကောင်းကောက်တက်ကြွမုံရတယ်။ဥပစံကတချက်ပြီးတချက်ရှောင်တင်းနေရယ်ဥပစာအသက်ပြရလောက်ရှောင်တင်းနေရပြီနောက်ဆုံးမှာတော့ပြေးမလွတ်နိုင်တော့ပဲနဲ့ချောင်းပိတ်မိသွားလေတယ်မင်းကလေးငါပြောတာနားထောင်ပါအောင်မင်းငေါ့တဲ့ရင်တရခန့်အစ်စ်ကိုတတလုံးလက်စားချိန်လို့ရမှာမဟုတ်ဘူးနော်လူရုံးမိုင်းရှင်သေးကနီးအောင်မှလိန်ကျင်သေးလို့လားဒီမှာကြုတ်ပြောတာနားထောင်ပါပြီးတော့မှမင်းလုတ်ချင်အောင်လို့တကယ်တော့ကဘာပေါ်မှာဥပစံဆိုတာနှစ်ယောက်ရှိတယ်။ရှင်ဘက်မှာတန်ချင်းကျိုးဆွဲထားတူလည်းနှစ်ယောက်ရှိတယ်။အဲ့ဒီလူတယောက်ကဒီအိမ်မှာပဲရှိတယ်။ဘာ?ကျန်တဲ့တယောက်ကပမာလဲ။လွန်ခဲ့တဲ့အနှစ်20လောက်ကကျုပ်ကရွှေခေါင်းလောင်းဆွဲအိမ်ရောမပိုင်သေးဘူး။ဒီအိမ်ကိုတစ်ဖက်နိုင်ငံကတထိပ်တယောက်ပိုင်ဆိုင်တာ။ကျုပ်ရဲ့လောင်းကစားလုပ်ငန်းကတဖြည်းဖြည်းအောင်မြင်လာလို့ကျုပ်ကဒီအိမ်ကိုဝယ်ဖို့စံစီနေတဲ့အချိန်ပေါ့။ကျုပ်အမဲလိုက်တာဝါဒနာပါလို့တောလေထွက်ခဲ့တယ်။အဲ့ဒီလူနဲ့တနေ့ကျောင်းနဲ့တက်ခါရင်တိတ်လို့မျိုးမှာဖြစ်တဲ့အချိန်မှာကျိုးအသက်ကိုလူတယောက်ကယ်တင်ခဲ့တယ်။သူရဲ့ကျေးဇူးရှောင်မဲ့အသက်ရှင်ခဲ့ရတယ်။အသက်တကယ်ကျေးဇူးရှင်နာမည်ကိုမေးတော့ဘာဆန်းလို့တည်ရတော့ကျိုးရဲ့နာမည်နဲ့တတ်တတ်ဆိုင်တူနေတယ်။အဲ့လိုနဲ့ပဲသူ့ကျေးဇူးရှင်ဆိုပြီးတော့ကျိုးစီမှာနေထိုင်ဖို့ဖိတ်ခေါ်ခဲ့တာ။နောက်တော့ကျိုးဒီအိမ်ကိုဝယ်လိုက်တယ်။အဲ့ဒီအခါမှာသူ့ကျေးဇူးရှင်အနေနဲ့လောင်ကစားအိမ်ကိုကြီးကျက်စေခဲ့တယ်။တနေ့တော့သူ့ရဲ့ကိုမရှိရဲ့တန်ချင်းကျိုးနဲ့ငကားရုပ်ကိုကျုံမြင်ပြီးတော့သဘောကျတာနဲ့ကျုပ်လည်းတန်ချင်းကျုပ်လုပ်ပြီးတော့စွဲခဲ့တာတကယ်တော့ကျုပ်ရဲ့ကျေးဇူးရှင်ကအရေးအချင်းမရှိပါဘူးကျုပ်ကတော့သူ့အသက်သခင်ကျေးဇူးရှင်အနေနဲ့နေရာပေးခဲ့တယ်ကျုပ်ရဲ့လောင်းကစားအိမ်ရောမှာသူ့အလိုကျရွှေခေါင်းလောင်းလို့အမည်ပေးခဲ့တာသူကရွှေခေါင်းလောင်းအိမ်ကိုကြီးကျက်တဲ့အချင်းဆက်ပြီးတော့နေတိုင်းတောက်စားမှုရတူရမင်းကလေးနဲ့အမြဲတမ်းပေါ်ပါနေရနောက်တော့သူ့အိမ်ရမောင်းထုတ်ပြဖို့မင်းကလေးကတောင်းဆိုလာတယ်သူကရုံမာတဲ့အချင်းနဲ့မင်းကလေးကိုအနိုင်ကျင့်တယ်နောက်ဆုံးတော့အရက်အပြင်ဖိမှဆွဲပြီးတော့စိုက်မှအကြီးကဲမလုံနိုင်တော့ဘူးသူနဲ့ကန့်ညက်အလုပ်တွေတစ်ခုပြီးတစ်ခုပြောင်းခိုင်းနေတယ်ပဲနောက်ဆုံးတော့သူရဲ့ကန့်ညီဆုံးအလုပ်ကိုတွေ့ခဲ့တယ်အ
အဲ့ဒါတော့ရွှေခေါင်းလောင်းအိမ်ရဲ့တကားဆောက်တာဝင်မယ်ပိုးတီရှည်လေးရဲ့စပင်ကိုစေးနောင်လာတဲ့တကားဆောက်ကိုမြင်ရောက်လာတယ်ရှင်းစကားရအမှန်ပဲလားဒါဆိုတကားဆောက်ကကျမရန်သူပေါ့သူ့ကျမသွားတက်မယ်မိန်ကလေးသူ့ဖမ်းဖို့တော့မလွယ်တော့ခုလောက်ဆိုရင်တော့မိန်ကလေးပြောတာကိုကြားပြီးတော့ထွက်ပြေးလောက်ပြီသူ့မှာမကောင်းတဲ့ဝါဒနာရှိရဲ့အဲ့ဒါတော့သူတပားစကားပြောရင်ချောင်းနာထောင်နေတဲ့အချက်ပဲ။သူကဒီအိမ်ရအခန်းတွေအားလုံးမှာအပေါက်ဖောက်ပြီးလူလေးလစ်တယ်လို့ချောင်းကြည့်လို့ရှိတာ။သူ့ရဲ့အချင်းကအလွန်ဆိုးရပါမယ်။သူ့ရဲ့အသက်တကင်ဖြစ်နေရောတားလို့မရအောင်။သူကမင်းကလေးရှိတဲ့အခန်းကိုလည်းလှိုးအပ်ပေါက်လေးဖောက်ပြီးတော့ချောင်းလေးရှိတာ။အဲ့ဒါကြောင့်ကျုပ်တို့ပြောတာကြားပြီးတော့ထွက်ပြေးနေလောက်ပြီ။မင်းကလေးတို့ရှာနေတဲ့ခေါင်းလောင်းကခြံစောက်အိမ်မှာချိတ်ဆွဲထားတဲ့ကြေးခေါင်းလောင်းဖြစ်မယ်။အခုမှကြေးခေါင်းလောင်းကရွှေမန်းတည်ရတယ်။သူကတကားဝမှာဧည့်သည်လာရင်ခေါင်းလောင်းတီးပြီးတော့အချက်ပြလေးရှိတာပိုးတီစိတ်လှုပ်ရှားစွာနဲ့အခန်းထဲကနေပြေးထွက်သွားတယ်လေကားထိပ်မှအသင်ဆောင်နေရဲ့မိုးပြန်ကိုကြည့်ပြီးတကားကောက်စုအမြန်ဆုံးသွားမယ်ဒီလူရလူတက်တရခန့်အစ်စ်ပဲနေုံပိုးတီတကားဆောင်မရှိဘူးဒီလူရဆော့ဆော့ရပဲပက်လက်မြင်ရထားနဲ့ခြံမြေဘက်ကိုထွက်သွားတာမြင်လိုက်တယ်ပိုးတီလည်းတောက်ခေါက်ပြီးတော့ခြံထဲကမြင်းတကောင်ပေါ်လွားကနေခုန်တက်ပြီးတော့ဒုံးဆိုင်ထွက်လာတယ်မိုးပြန်တဲ့အနောက်ကနေလိုက်ပါလာတယ်မြင်းရထာခြောက်ကမ်းမိုက်တစ်ခုကြော်ဖြတ်တဲ့လက္ခဏာကိုတွေ့လိုက်ရတယ်မိုးပြန်ရထာလုံးလမ်းကြောင်းကြည့်ပြီးတော့ဒီလူကြီးကန်ဆိုးပြီးထင်တယ်မြင်းကိုအရှိကဒုံးဆိုင်စီးသွားလေခြောက်ကမ်းမောက်ကိုယ့်ဘက်ဖောက်ထားတဲ့လမ်းကြောင်းအတိုင်းလိုက်ကြည့်ရတဲ့အခါမှာရထာလုံးရဲ့ဘင်ရည်ကိုမတွေ့ရတော့ဘူးကျုပ်ထင်တဲ့အတိုင်းဖြစ်သွားပြီဗျဒီလူကြီးခြောက်ထဲကိုကျသွားပြီကျမမတက်ရမယ်နဲ့မသေးရအောင်သူကမြင်းဘွားဆင်ပြီးသောကမအကုံငုတ်ကြည့်လိုက်တော့တစားစီပြုတ်ထွက်နေတဲ့ပက်လက်ရထားနဲ့တကားဆောက်လူရဲ့ခန္ဓာကိုကြောက်ဆောင်တစ်ခုပေါ်မှာတွေ့လိုက်ရတယ်။ကန်ဆိုးရှာတဲ့မြင်းတစ်ကောင်မှာသောကမရဲ့အောက်ဆုံးအထိကျသွားပုံရတယ်။ဒီလူရကျွန်မလက်နဲ့မတက်လိုက်ရတာသိနေတယ်။ကျွန်မမိခင်ကိုတတ်သွားတဲ့တရားခန့်အစ်စ်ကသူပဲ။ကိုယ်တိုင်လက်စားမချေလိုက်ရပေမဲ့ဒီလူကြီးကအတူမပြည့်သူပြန်သိမ့်သွားတာပါပဲ။ပိုးတီရဲ့လက်တွေတွေးမစွန့်တော့ဘူးပေါ့။ပိုးတီတောင်းဝင်ကြည့်ပါတယ်။ကျမမှာတော့သူ့ကိုလက်စားချင်တယ်မငငယ်ကလေးကပင်ပန်းလေးချင်ကြရတာအခုတော့ကျမလက်နဲ့တက်ခွင့်မရလိုက်တော့ပိုးတီရှက်ကြီးတငယ်ငိုလေတယ်ပိုးတီအားရငိုပြီးရင်တော့ရှင်ထဲမှာပေါ့ပါသွားတယ်လို့ဖြစ်တယ်မိခင်ကိုရက်ဆက်စွာပြုတ်ချင်ခဲ့တဲ့လူယုံမာကြီးကအမိုက်ဆက်သိမ်သွားပြီလူယုံမာကြီးကိုယ်တိုင်လက်စားချင်ခွင့်မရပါနဲ့ဒီလူလူလောကမှာမရှိရတာကြောင့်ကျိနေတယ်လို့ဖြစ်သွားပြီထိုကမှပဲမိုးပြန်ကပိုးတီရဲ့အလုံးပြီးဆုံးသွားပါပြီရှေ့ဆက်ပြီးတော့အထူးပေါ်ပါမှာဘာပူပင်တော့ကားမှမရှိတော့ရွှေခေါင်းလောင်းကိုလည်းပြန်တွေ့ပြီရွှေခေါင်းလောင်းကတကားဆောင်အိမ်ထဲမှာတီးရခေါင်းလောင်းပဲနှစ်သမီးနဲ့ရွှေခေါင်းလောင်းကိုလည်းပြန်တွေ့ပြီကျုပ်တို့ဘဝမှာဘာလို့တည်လို့လဲစိတ်ကိုလျှော့လိုက်ပါတော့ပူတီမိုးပြန်စကားတိုင်းသူမရဲ့ပြင်ပြရဲ့စိတ်ဆန္ဒကိုလျှော့ချလိုက်လေရာသူမရဲ့ခန္ဓာကိုယ်ကအားအိမ်မရှိတော့တယ်လို့ပြောခွေသွားပြီးမိုးပြန်ရဲ့ရင်ခွန်းနဲ့မိခိုးလိုက်ရတယ်မိုးပြန်သူမရဲ့ခန္ဓာကိုယ်လို့ပွေဖက်ရင်ထိမ့်ကင်ပေးလိုက်တယ်။ထိုကနမှာပူတီရဲ့ရင်ထဲမှာနာကြီးစိတ်တွေအာဃာတတွေလုံးဝပြတ်ကွယ်သွားပြီးငြိမ်းချမ်းအေးမြသွားတဲ့အောင်ခံစားရလေ။အရာအားလုံးပြီးဆုံးသွားလိမ့်မည်။ဒီနေ့မှတင်ဆက်ပေးသွားတဲ့နှစ်သမီးနဲ့ရွှေခေါင်းလောင်းဆွေဆလန်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။